ကျွန်တော်လောက်သားများပေါ့လေညီမသာဌာနများတွင်၂၀၂၀အဖြစ်အမှုတန်းငယ်သူဖြစ်ပါတယ်ပထမဆုံးရေးသားတဲ့တော့စာမှာတရားထောင်ဖောက်ခဲ့ခြင်းကဟူသောကိုရေးဖြစ်ရသောမှာဖြစ်ပထမ၉၅၉မေလ၊ရောက်ရီမဂ္ဂဇင်းတွင်ဖော်ပြခဲ့ပါတယ်၂၀၀၉ကျောက်သက်သုံးခုတွင်ကံကောင်းမြိုင်စာတမ်းများတွင်ယတ္တစာတမ်းငယ်၃ပုဒ်ကိုရေးခဲ့ရာကျိုးတစ်ခုနှင့်ဂုံကြီးမတူရွှေရုံနှင့်ရွှေကြားဟူသောစာတမ်
စာပေသဘောတရားစာပေဝေဖန်ရေးဆောင်မများကိုရေးခဲ့ပါတယ်။သဘင်မဂ္ဂဇင်းတွင်ကျွန်တော်အကြိုက်ဆုံးဝတ္ထုတို့ကိုရေးခြင်းအဖြစ်ဝတ္ထုတို့ပြည်သက်စိတ်ဝင်စားအောင်ကြိုးပမ်းခဲ့ပါတယ်။1988တွင်စာပေရေးအဆောင်မများစာအုပ်ကိုထုတ်ဝေခဲ့ပါတယ်။ယခု1994တွင်မျိုးဆက်တိတိုးတက်ရေးဖို့ဝတ္ထုရေးရာဆောင်မများဂျီမန်းရင်းနှီးတက်တနာအထွေတွင်စာအုပ်များကိုထုတ်ဝေခဲ့သူလည်းဖြစ်ပါတယ်။မမောရင်လည်းအမတ်တရားဟောပြောဆွေးနွေးဝဲဖြစ်သည့်အမွေကိုလည်းမကြမီထုတ်ရန်စီစဉ်ရဖြစ်ပါတယ်။ယခုဆရာဦးအောင်တင်ဟောပြောမဲ့ခေါင်းစဉ်မှာပညာဖြစ်ပါခင်ဗျာ။ဆရာဦးအောင်တင်ခင်ဗျာဟောပြောပေးပါရန်လေးစားတော်ပန်ကြားပါရခင်ဗျာ။အခုဟောပြောမဲ့ခေါင်းစဉ်ကပညာနော်။မင်းတို့ရဲ့အနေနဲ့ကျေးဇူးတင်ဖို့ကောင်းတာကမင်းတို့မုံညာဇာတိသင်္ဘောစာရီကျုပ်ကိုတမောင်သားသူစီစဉ်လာသူကသင်္ဘောမဂ္ဂဇင်းကိုမင်းတို့တွေးမိလိမ့်မယ်တခြားမဂ္ဂဇင်းတွေနဲ့မတူအောင်ဖောက်ပြီးထွက်လာတယ်မဂ္ဂဇင်းအဲ့လိုဖောက်ပြီးထွက်လာတဲ့ခါကျသူကအကြောင်းအရာခေါင်းစဉ်တစ်ခုကိုပေါ်တယ်ရင်းနှဖုံးအကြောင်းအရာဖြစ်နေထားပြီးတော့မှတကယ်ကိုလူငယ်တွေစာဖတ်ပရိသတ်ကိုတကယ်ကျိုးကျေစုဖြစ်လိမ့်မယ်လို့ထင်တဲ့ခေါင်းစဉ်တွေကိုသူကသက်ဆိုင်ရာပညာရှင်နဲ့တွေ့ပြီးတော့သူကသင်လေးရှိတယ်။ဆိုတာစာကောင်းအောင်လုပ်တယ်။ရောင်းကောင်းအောင်လုပ်တာမျိုးမဟုတ်ဘူး။လူငယ်ကြိုက်အောင်လုပ်တာမဟုတ်ဘူး။ကြိုက်တဲ့ပစ္စည်းကိုလူငယ်ကိုပို့ပေးတာ။လူငယ်ကြိုက်အောင်ဆိုလို့ရှိရင်မင်းတို့သိတဲ့အတိုင်းပဲဖယ်ရှင်တို့ဘားတို့ညာတို့မင်းသမီးမင်းသားပုံတွေဘယ်မင်းမဘယ်တော့ကအိမ်တော်ကြတယ်ဘယ်လိုဖြစ်တော့ခလေးပဲမြောက်ရနဲ့ဘယ်မင်းလဲဟုတ်လားဘယ်မင်းသမီးကတော့ဘာလို့ဖြစ်ပါလဲဟုတ်လားဘယ်မင်းသမီးကတော့မဟုတ်ရင်လားကြိုက်တယ်မကြိုက်တော့တယ်အဲ့ဒါမျိုးတွေထည့်တယ်လူသားမျိုးမဟုတ်ဘူး။ဆိုတော့နော်အဲ့တော့အပြင်းကြီးစာဖို့အဲ့ဒါမျိုးထဲဒီမောင်တန်းကသူ့မျိုးဖြစ်တဲ့ဒီမျိုးမှာပေါ့အပြင်းမာရောကောလိပ်မာရောဒီလိုပွဲမျိုးဖြစ်အောင်ကြိုးပမ်းတဲ့သဘောမျိုးလို့တကယ်မင်းတို့ယေရှုတင်တာစတင်တင်တာဒီမောင်တန်းနောက်တစ်ခါခဏကပြောလို့ဘယ်เจ้าမှမဆိုเจ้าအုပ်ကြီးတွေဟာသူတို့เจ้าအုပ်ချောင်းထဲမှာတခုเจ้าကအစုဝေးလူတွေကနေတခုဖြစ်သွားမှာကိုကျက်သိတစ်ဖက်ဖက်ထားပြီးစောင့်နေကြတာသူတို့ဟုတ်တယ်မတော်စားဖြစ်သွားလို့ရှိရင်မလုံလုံပို့လို့ဘာမှမဖြစ်ဘူးလုံလိုက်လို့တခုဖြစ်သွားတော့ဒုက္ခအဲ့တော့ကျောင်းဆရာကြီးဆိုတာလေသူ့တာဝန်ရှိတဲ့ခါကျသူလည်းဆိုးအိမ်မှာပဲနော်ဒါကြောင့်အဲ့ဒီဥစ္စာကိုခွင့်ပြုတဲ့ဆရာကြီးကလည်းကျေးဇူးတင်နေတယ်နောက်တစ်ခုကခဏဆရာကိုရဲမောင်ဟုတ်လားအဲ့မင်းတို့ဆရာပေါ့ပြောလိုက်တယ်ကငါရင်ထဲနဲ့ထိလိုက်သွားတာတခုရှိနော်ထိလိုက်သွားတာဘာဖြစ်တော့သူ့ထောက်ရဆုံးသွားတယ်ဒီနေ့ရက်လေတဲ့နေ့ပဲအဲ့ဒါမင်းတို့တခုငါပြောမယ်လူကြီးလှုပ်လာလို့ရှိရင်တော့ကော့ကိုကြီးကပျောက်သွားတာမှတ်တာအဲ့ဒါမှလူကြီးခေါ်တယ်အသက်ကြီးတိုင်းလူကြီးမဟုတ်ဘူးအသက်ကဒီတိုင်းနေကြီးသွားတာဘာမှလှုပ်နေဖို့မလိုဘူးတားလို့လည်းမပြောဒီတိုင်းကြီးသွားတာအဲ့တော့ကိုလူကြီးဖြစ်သွားပြီဆိုလို့ရှိရင်ကော့ကိုကြီးကပျောက်ပြီးတော့ကိုတာဝန်ယူထားတဲ့ဥစ္စာကိုညှို့ပြောင်းထမ်းဆောင်ရတယ်အဲ့ဒါမျိုးမှကြီးညိုစရာကောင်းတဲ့လူကြီးလို့ခေါ်တာအဲ့တော့သူတို့လည်းယေရှုတင်နေတယ်။ဇနေဥစ္စာကတော့ထားပါတော့မင်းတို့ကတော့ဝေလို့ပါတော့ကမ္မထာလုပ်ပြီးထည့်ပေးတဲ့ကလေးနာမည်တော့အမှတ်မိလိုက်ပါဦးခဏပြောလိုက်တော့တော်တော်ကြည်နူးကြီးဖြစ်မှာပါလေ။အားလည်းသိမယ်။အော်ဒီကလေးတွေပါဖြစ်ဖြစ်လို့ပညာဆိုလိုက်တဲ့ဥစ္စာတွေကိုဒီကောင်းစဉ်နဲ့ဟောမယ်ဆိုတော့သူတန်ဖိုးထားရှာလို့တော့ဒီလူလုပ်ထားပဲဆိုပညာတန်ဖိုးထားတဲ့လူတွေများလာမှတိုက်ပြရရှိပါမှာ။ပညာကိုတန်ဖိုးမထားရင်ပညာတက်တဲ့လူကိုတန်ဖိုးမထားရင်အဲ့ဒီတိုင်းဘယ်တော့မှမတက်ဘူး။နားလား။အဲ့တော့ကဘာလုံးမှကြည်စမ်းကြည့်ပညာတက်တဲ့လူတွေကဥဆောင်သွားတာဒုက္ခမကြီးဘာဖြစ်လို့ကြုံဖြစ်ခဲ့ရတာပညာမတက်လို့ရုပ်ရည်ပြောလိုက်လို့ရှင်တော့ဟုတ်လားပထမစစ်ပွဲမှာမြန်မာအင်္ဂလိပ်မြန်မာစစ်ပွဲမှာဘန္ဓုလာကြာဆုံးသွားလို့အာညာပေါ့ပြောလို့ရတာဒါမှမဟုတ်ဟုတ်လား
အဲ့ဒါကြာဆုံးသွားတာဘာလို့ကြာဆုံးတာလဲဟောကနှစ်ဆင့်ကွဲတဲ့ဘုံနဲ့ပြီးပြီစိန်ညောင်းလို့ဟာတော့ထုံးဆိုသေရောဟုတ်လားဘာလို့လာတယ်ဘသူကမျိုးချင်းစိတ်ရှိဆုံးပါလဲဘာလို့လာတယ်ဘသူကတတိကောင်းပါလဲမျိုးချင်းစိတ်နဲ့တတိတခုနဲ့လောက်နေလို့ရတာမဟုတ်ဘူးဟာတိုင်းကြီးကိုကာဝယ်တယ်ဆိုတော့ပညာနဲ့ကာဝယ်ရတာဟိုကထုံးဆိုဟိုကပြန်မထုံးလာတော့ဒီတိုင်းပဲရေးတဲ့အခါမှာတော့သမိုင်းမှာရေးတော့ဒီလိုရေးတော့ရထုံးတဲ့ကားကမြန်မာတပ်တော်စီနေကြီးကြည့်ကြမှုကိုရုပ်ချင်းချင်းတက်ဆော့ဆာမြချူကတုံးလာမှာတော့လေလက်နေချင်းမညှတော့ကြောင်းအများခံရရလိမ့်မယ်ဟုတ်ဟုတ်ဟိုကကကိုရေးတော့အဲ့လိုညာညာတာရေးတာအမအတက်ထွက်လဲဟုတ်လားအတက်ထွက်လဲလို့ချင်းမြန်မာတို့စီပြင်းရမတက်တော့ကြောင်းတွဲလေကြီးဒါပဲပြန်ပြောမယ်ခလားအဲ့တော့တိုင်းပြည်ကိုကာကွယ်ခြင်းလားပညာတိုးတက်စေခြင်းလားပညာဟုတ်လားဟုတ်ရင်တော့ဆိုလို့ရှိရင်တရုတ်ပြည်ကင်းစေယူကနေခဏခဏဟောရဲကာမောင်တစ်ထောင်ရှိတဲ့တရုတ်ပြည်သူလူထုကြီးဟာကာမောင်900ရှိတဲ့နားကိုကြီးနေဟောတာနောက်ပိုင်းကျမအော်တော့ဘာကြောင့်လဲဆိုတော့ဟောတဲ့ရှင်ကြီးကတမောင်ဘယ်လောက်သိခြင်းလုံးမရှိပါဘူးကျွန်တော်ခလုတ်နှိမ့်လိုက်ပါမယ်သူပြီးနေပြင်သိကနေပြီးတော့ဟုတ်လားကတော်တော့ကစမ်းလိုက်တယ်တဲ့ဟုတ်လားတာတာဝဲပြည့်ဒီညုကရစိတ်ဖို့6ခုပါတဲ့တော့ထွက်နေပြီအောင်မြင်ပါပြီအဲ့ဒီညုကရစိတ်ဖို့တစ်ခုတစ်ခုရဲ့ပောက်ကွဲမှုစမ်းအားကဖီလိုရှိမှမှချတဲ့အလုံးမျိုးပုံနဲ့အစပြားပြင်းတယ်ကဲတစ်ခုတစ်ခုကိုပြောတာနော်6ခုမဟုတ်ဘူးအဲ့ဒီ6ခုလို့ဟာလို့ဗမာပြည်ကိုသိလိုက်လို့ရှိရင်သုတ်တုတ်ပေးမယ်ဘုန်းကြီးတော်မကြမ်းဘူးဆရာအဲ့ကြောင်ဟုတ်လားပညာကိုတံမိုးထားရလားမကောင်းပြီဘုရားပညာပနာမရှိသေးမလားလေဟောတော့ဝဲပနာမနောက်ပိုင်းမှာလာတော့မယ်အခုမှသူကြီးကူမှစပြီးဟောတော့မှာဘုဒ္ဓဒီနေ့ကလေးကိုပြောချင်လာတာငါဒီလိုကမင်းတို့တွေနဲ့လူအများကြီးပေါ့လေဆရာတပည့်များရင်းနှီးပြီးနေတယ်တဲ့လူမှလည်းဆရာလည်းငါ့ဘုမှာတတလုံးဆရာလည်းကျောင်းဆရာလည်းကတလုံးကြောင်းဆရာပဲလို့ရခဲ့တာကိုစာရေးဆရာကနောက်မှမတော်ဆဖြစ်သွားတာဖြစ်သွားပြီးတော့မှဖြစ်သွားပြီးတော့မှသူတို့လည်းပေါင်းပြီးဒီမောင်နှမ်းတွေလည်းပေါင်းပြီးဘူးတောင်းသွားပြီးတော့မြောက်သွားပြီးတော့ရှောက်ပြောတာအခုတော့ငါဓမ္မကတိရတပိုင်းဖြစ်နေအဲ့တော့ကြောင်းဆရာဆိုတဲ့ခါကျတော့တကယ်လို့ကလည်းကြောင်းဆရာကလေးနဲ့နေလာခဲ့တာသူတို့ရဲ့ဘုရားသူတို့ခံစားချက်ကငါခံစားချက်ဖြစ်ဟုတ်လားမင်းတို့ကပန်းစင်းလာကြပါတက္ကသိုလ်မှာပထမနှစ်ဆိုတဲ့ကလေးဟာပထမနှစ်ကလေးကတက္ကသိုလ်ကျောင်းသားလေးကြီးလိုက်ရှင်မင်းတို့ရဲ့ကြီးငါပြီးတော့ဝါခန့်နေတာပထမနှစ်ဆိုလို့ရှိရင်တခါတည်းရောက်လာဘယ်လိုဘယ်ဆရာကမှမပါတယ်ဒီလိုလေးပါအဲ့မှာဖြစ်လာတယ်ဖြစ်လာတော့ဟိုအိမ်လာဘယ်နှမသွားမှမသိဘူးဟုတ်လားအဲ့ဒီကြီးကဆရာကြီးသက်ထားတာကမှဒါမှဆရာဝန်ကတော့ချပြီးမင်္ဂလာပါလို့ပါမှာလို့ပါဟုတ်လားအဲ့တော့ဒီသိပြမှာလည်းဆရာကြီးဝါတော့အဲ့တော့တို့ရင်ဘယ်လိုဖြစ်နေတာနော်အဲ့ဒီပထမနှစ်မှာဦးကျောင်းကျောင်းပဲအဲ့ဒီစကင်းကြီးရကြတဲ့ခါကျတော့မဖြစ်လာလဲဆိုရင်ငါကျတော့ရောက်လာမယ်။ခေါလိုက်တော့ငါယောက်ျောက်ယောက်ျောက်ဖြစ်လာ။အဲ့တော့မော်တော်ကားပထမလူစရတဲ့အကောင်လို့ပေါ့။လူရှိရှိမရှိဟွန်တီး။အဲ့တော့စကင်းကြီးရရောက်လာလိုက်ပြီဆိုရင်သူကလည်းတော့ကိုယ့်အောင်မှာတရားရှိတာ။တရားရှိတော့သူကနောက်တက်နောက်တက်လာတဲ့เจ้าหนูซีปาชินเนี่ยเจ้าหนูซีไม่จีบูเจ้าหนูซีซีอ่ะไอ้มาจะหาดีนามเลยอ่ะซะยกก็ไม่รู้ดีมั้ยไม่รู้ว่าคือมาตั้วจิรมาห่มมาล้านนี่แหละไม่ได้เออ second year ไอ้นี่มาถ้าจะไม่รู้ college เจ้ามาอะทิ้งไม่อ่ะอะแค่ซ้อมอ่ะ second year อะลงแท้อ่ะแค่ได้กองไอ้บรอกาตะซีพูดได้กองไอ้กองนี่อะลงแท้อ่ะแค่ได้ second year ตัดเนี่ยหึจาอ่ะเปลี่ยนไปแล้วเนเนเลยยิงตัวဒီဒီပါတယ်ဘယ်လိုသွားမယ်ဘယ်လိုရောမယ်ကိုစားတယ်ဘယ်လိုကြိုးစားမယ်စားကြီးတိုက်ဘယ်လိုသွားမယ်ဆရာဆရာမလေးဘယ်လိုချင်းကားမယ်မသိတဲ့ဥစ္စာဘယ်လိုနေရမယ်အကုန်လုံးအထုံးခေါ်တာပေါ့အเจ้าနဲ့အသားကြပါတက်တော့ကနေရောက်တော့နည်းနည်းလေးမျက်နှာညှိုးလာတယ်ဘာကြောင့်လဲဆိုတော့အเจ้าကထွက်ရင်အလုတ်ကဘယ်လိုလုပ်မလဲအဲ့ဒါလည်းတစ်ခုပေါ့အเจ้าကဆက်လို့ရှိရင်သူနဲ့ခွဲရတော့ဘယ်ရဆိုင်အဲ့ဒါလည်းရတယ်ဘာကြီးပေါ့ပြောရင်လားအဲ့တော့တို့ရဲ့ဘဝတွေထဲမှာဘာပါလာလဲဆိုအခုကျတော့အရင်တော့ကနောက်ဆုံးနှစ်ကျမှအဲ့ဒါစဉ်းစားတာဖြစ်တော့လဲပဲအခုကျတော့ကျောင်းသားတွေကပထမနှစ်ကိုမတက်မိရကောအလုပ်ပဲလို့လဲဆိုစဉ်းစားရတယ်။ဘာကြောင့်လဲလို့ဆိုတော့ငါကောလိပ်ကျောင်းကိုသွားတက်နေအချိန်ကုန်သွားမှလား။ဒါနဲ့လည်းပြီးသွားမှလား။ပြီးတော့ကျဘယ်လောက်ရမှလဲ။ဒီပြဿနာတွေကိုဖြစ်လာ
တော့ဟုတ်လားတကယ်ကိုဖြစ်နေတဲ့အချိန်တွေကြီးရတယ်အဲ့ဒီလိုပဲဥပမာဆိုတော့ပညာတတ်တော့ဘာဖြစ်လို့ဆိုဘာဖြစ်လို့ဆိုပြောလို့မရတော့ဘူးဘာလို့ဘာမှဖြစ်ချင်မှဖြစ်တော့တာဟုတ်လားမဖြစ်ကြော်ရဖြစ်နေတာဖြစ်နေတဲ့ခါကျတော့ဒါဟာအချိန်ကုန်နေတာလားအဲ့လိုစဉ်းစားတာဒါအတိမဟုတ်ဘူးတို့မှလည်းဒီလိုစဉ်းစားမှာမဟုတ်ဘူးကိုယ့်ကိုယ်အဲ့လိုစဉ်းစားတဲ့ကိစ္စသူ့တော့အပြစ်တင်လို့ပဲဖြစ်မယ်အပြစ်မတင်ဘူးဘယ်လိုလဲပဲမင်းတို့ပြောချင်တာဟုတ်လေဘယ်လိုရှိနေလဲပညာတက်ရောပညာသင်ရောအဲ့တော့သင်ပြီးတဲ့ခါကျတော့နောက်ဆုံးရတဲ့ဥစ္စာကျတော့ဒီရုပ်ပေါ့အဆင်ဆိုင်ကဆိုလို့ရှိရင်ဆရာမတို့ဘာလို့အဲ့လိုဟာမျိုးရုပ်စည်းတို့ဒီရုပ်စည်းတို့ကျတော့ရတဲ့လာကတော့ဆိုတော့1000ကျော်လောက်ရအဲ့လိုဆန်လဲဆိုတော့ဘယ်လိုလုပ်စားမှမလို့ကိုကျောင်းသားကစားနေတော့အိမ်က1300ပို့ပေးနေတယ်ဟုတ်လား5000ပို့ပေးနေတယ်အဲ့အလုပ်လဲရတဲ့1000နဲ့ဆိုအလုပ်မရခင်ကမှစားတော့ပေးတယ်အဲ့တော့ဒီကနေ့ဗမာပြည်ရဲ့အခြေအနေနဲ့ပညာသင်ကြားတဲ့ကိစ္စကဘာဖြစ်နေလဲဆိုတော့တောင်မင်းကြီးကစိုက်စာတစ်ခုလိုပဲစိုက်စာဆိုရဏစိုက်ပါတိုက်ကျောင်းမှာပေါ့ကဥဒ္ဒါဆောင်လိုပဲစိုက်အဲ့ဒီစိုက်စာအညောင်းကတောင်မင်းကြီးမျိုးရှိတော့ခွေးတဟောင်းတင်ယောင်မင်းကြီးရဲ့မြေတလင်းလာခြေရင်းမှာအတောင်မေဟာတုကြည့်မုန်းစီတူလိုက်တာအတောင်မေဟာပြီးတော့မုန်းစီနစီအဲ့တော့ဟာမေစိုက်တာဘာတော့ကွာလဲမုန်းစီနေတာဘာလို့တုံးမှာလဲသူကမှလဲကွာလူရှင်တော်တရားကပြောတယ်ကဆက်ပါနားအောင်သောဘုရားရှင်အမေကရမကျောင်းကြီးရှိဟာဒီကရမကျောင်းလေကရမကျောင်းကြီးအောက်စီကြီးလိုက်တော့ဘာလို့လဲကျောင်းကြီးတစည်းတယ်ဗျာအမေဖေတော့တိုက်တာအဲ့ဒါမျိုးလို့ဖြစ်နေပြည်ခါရတာဒီကပင်မစားတင်လိုက်တယ်ပြီးတော့ဘာမှဖြစ်မလားဖြစ်မလားဆိုတော့ပင်ရတဲ့ဆိုအားနေအားရုပ်ဒါမှမဆိုရင်မလည်းဟဲ့ငါပြောနေတာကနော်ခက်မတည်ငြိမ်လို့ဒီလိုဖြစ်နေတာခက်တည်ငြိမ်သွားလို့ရှိရင်ပညာသမားကြီးရှိရရောက်လာတယ်ဒီုံမှာနော်ဒါကြီးကိမတိနေလို့ဆိုတဲ့ခါကျတချို့ကငါ့ကိုပြောလေဟာဥောင်းသင်ကပါသူ့အောင်ပါပုတ်ခတ်တယ်မညာအဲ့လိုဟာမျိုးထင်ရတယ်တချို့ဟာကျွယ်တယ်ဟိဥောင်းသင်ကပြောရင်းတယ်ဟိပါညာအဲ့လိုထင်ရမဟုတ်ဘူးငါတော့ဒါအစိုးရကိုထိပါတာကိုအဲ့ဒီစေတနာတစ်ခါကြီးမပါဘူးဟုတ်လားသူ့တို့ကိုယ်တိုင်လည်းတကယ်ကိုကျိုးစားပန်းစားတည်နေအောင်ထိနေတာသူ့တို့ကိုယ်တိုင်တောင်မှမနိုင်လို့ကိုတိုင်းပြည်ကြီးကကူညီပါဆိုတော့ထိသိပြီးတော့တိုင်းပြင်းစားတဲ့နေတိုင်းပါနေကြတာဟုတ်လားဟုတ်လားတည်ငြိမ်နေတာပေါ့အဲ့တော့တည်ငြိမ်လဲတည်ငြိမ်နေမယ်လောကကြီးမှာဟုတ်လားလူတွေကချမ်းသာခြင်းသာသင်္ခါရလို့ထင်တယ်နော်ဆင်းရဲခြင်းလဲသင်္ခါရဆိုတာမေ့နော်ဒီဘက်လာဒီဘက်လာလိုက်ခိုင်းလို့မရပါနဲ့ဒီဘက်ကျွတ်သွားသိကြအနန္တကဘူးဖူးရတာပေါ့ဒီဘက်လာကြားကြားလိုက်ဒီလိုပဲပေါ့တို့တို့ခုလိုပေါ့နော်ကျင်းလာရတယ်ဗစကားကြီးကမိသားစုကကျင်းလာရတယ်ပေါ့ဥစ္စာဘာဖြစ်လဲရေးလိုက်ဒီလိုတိုးဝင်စီးနေအဲ့တော့တနေ့ကျတော့မင်းတို့တည်ငြိမ်လာမှာပါမတည်ငြိမ်ရင်တည်ငြိမ်လို့ရတယ်လူတွေကဘုနာဟာဖြစ်ကြလိုက်မှာချမ်းသာခြင်းမှသင်္ခါရဖြစ်တယ်နော်ဆင်းရဲခြင်းလည်းသင်္ခါရနော်ရနာကွာကြောင်စီပြီးနေတော့လာလာလာအဲဝေနာဝေနာနေရာချရတယ်ငါတို့နေရာချပြလိုက်ဦးမအဲဒီဘက်တို့ထိုင်ကြရတယ်နောက်ကဝေနာလိုက်ပြီးတော့ပြိတ်နေတယ်ဒီလိုလားဒီကုန်းလေးကိုထားလိုက်တယ်ဘယ်လိုတော့ပါနော်အလုပ်လေးလေးရဒီတက်လက်တင်ခုံးလေးပါတယ်မထားဘူးအဲ့ဒါဇဝဲနာကတ်တင်တာတော့ဆိုအဲ့မှာညောင်းတာလည်းငါဒီလိုထိုင်ပြီနော်အခုလည်းပဲမင်းတို့နဲ့ဒီတိုင်းပဲနေပါပဲနော်နားညောင်းလို့ရှိရင်ငါဒီလိုထိုင်ပါတော့အဲ့ဒါတို့ကဒီကတ်ဆုဖြစ်သွားပြီဟာဆရာပဲပေါ့ဆရာတယောက်ဖြစ်နေပါနော်ဒီမှာကတ်ချက်မှာပြောလို့ပဲပြောတော့နော်ရင်းနေနေပဲကိုယ်တည်းရင်းချတယ်ပြောလို့ပဲပြောတော့နော်ဒီမှာတချို့လည်းပဲပါပါတယ်ကတ်တင်ရုပ်နဲ့တပည့်ဟောင်းနေလဲပါတယ်နော်ဒီမှာလည်းပြန်တွေ့တယ်တပည့်ဟောင်းနေလဲပါတယ်အခုပြင်မှာလည်းတပည့်လောင်းနေဆိုတော့ခုတော့မဟုတ်ဘူးတပည့်ဟောင်းဟောင်းနေလဲပြန်တွေ့ရတာThank you.
ဝင်ပါလေလားပြည်ပြည်လေးလုံနေတဲ့ဒီတော့ကြမှာပြောတော့မှဖျက်ဖျက်ထွက်ကြဝင်နေတာကြားရင်နောက်ကနေကြမ်းမှုတိုင်းနဲ့ပေါက်လိုက်မင်းတို့ကဲကဲနော်အဲ့တော့ဆင်းရဲကြီးတဲ့သင်္ခါရချမ်းသာခြင်းတဲ့သင်္ခါရဒီလိုကြီးအနေနဲ့ဖြစ်ဟာမတိမငင်ဖြစ်နေမှာပေါ့သူလည်းသင်္ခါဆိုပြန်ကိုညင်ရလိုက်နောက်ပြီးတော့လူတွေဟာဘယ်တော့မှအကြာကြီးတည်ငြိမ်မနေတော့ဆိုလက်မခံဘူးလူတွေဖြစ်နေလို့တည်ငြိမ်အောင်ကိုပြန်လုပ်နေရှင်အဲ့ဒါယုံကြည်အဲ့တော့တည်ငြိမ်လာလိမ့်မယ်သိချပါမင်းတို့ပြောချင်တာလူငယ်တွေမှာကိုယ့်ကိုယ်ကိုသိယုံကြည်နေမှာတချို့ကလူငယ်တွေပြတ်သွားမလားဒီပုံကြီးကိုကြည့်လို့ရှိရင်တနည်းကျပျက်စီးသွားမလားနောက်အနာကခကြီးနဲ့ပြတ်သွားမလားဗမာကြီးနဲ့ပြတ်သွားမလားဆိုးရရတယ်ငါတွေ့တယ်ခဏဆိုးနေမိပါလေလို့လူငယ်တွေကသူတို့ခင်ကိုအော်သူတို့ကသူလုံမှာပဲဘာဖြစ်လို့လူဖြစ်နေလို့ပဲဟုတ်တော့ဆက်မင်းတို့တော့ဟုတ်တယ်လေတော့မှာပေါ့နော်ဟာဘယ်လိုလူတွေဟာတဲ့ဘွေးရတဲ့လူတွေကဘယ်တော့မှစီမှာစိုက်ကန်းနေရမလဲဘယ်တော့လောက်မှနင်းနေဘွေးရတဲ့ကောင်စိုက်ကန်းနေနဲ့ခေရအောင်ရုပ်ကျင်တတ်တယ်ဘာကြောင့်လဲဆိုအဲ့စိုက်ကန်းသမားကြီးရေကြီးလာနေမှာအဲ့စိုက်ကန်းသမားကြီးနင်းရလို့ဆိုတာပြတ်လာတာကိုလုတ်လာလာနေမှာဉာဏ်ရှိတယ်ပညာတတ်ဖို့ပဲရှိကမ်းမယ်လို့ပါအဲ့လိုပြောခဲ့တာဟုတ်လားဘာဖြစ်ဖြစ်ပညာတတ်ဖို့အချိန်ကောင်းကောင်းပြီပညာဘာကြောင့်တင်ရလဲဆိုတာအတူဆုပ်ပြောတာမှာနော်နည်းနည်းတော့တချို့ငါဟောပြောပွဲအခွင့်အရေးထဲမှာအကျေပါတယ်သူပြန်မကွေးဟောပြောပွဲအခွင့်အရေးဆိုအဲ့ကြောင့်အများကြီးပြောကြတာပညာကိုဘာရောက်တယ်လဲပညာဆိုတာပါလေဟောပညာဆိုတာပါလေဆိုတဲ့ကိစ္စနဲ့ပတ်သက်လို့မင်းတို့တစ်ခုနဲ့ပြောလိုက်ပါမင်းတို့ဆယ်ရန်ပြတ်ထန်းချက်ထဲမှာသင်ငင်းရတဲ့ထဲမှာပါတယ်ဘာတူလဲဆိုတော့တေကုသူမီကြောက်စာမှတ်မိတယ်နော်တေကုသူမီကြောက်စာထဲမှာဘာပါလဲဆိုဒီကောင်းမှုလိုရတဲ့အတွက်ကြောင့်နဲ့နေပါမရမီမဆက်ကြမှာတဲ့ငါလေတဲ့နော်ရင်မဲ့ကြီးတော့မယောင်ရက်တော့ရင်မဲ့ကြီးတော့နော်နောက်ထာအမြဲကြည့်တော့သူတို့ဖိစစ်တတ်တော့နော်မိုက်တော့အကြောင်းကိုမသိတော့ဩနောက်ဟာကြတော့ပညာရှိတော့အကြောင်းကိုသိတော့ဟောအဲ့ဒါမောဟကိုပြန်လာအဲ့ဒီခေတ်မှာအကြောင်းကိုသိတော့ဆိုတာပညာရဲ့ဖွင့်ဆိုချက်ပဲငါအဲ့ဒီကိုဆုံးဖြတ်တယ်ပညာဆိုတာဘာလဲအကြောင်းကိုသိတာအကြောင်းကိုသိတာဘာလဲဆိုလို့ရှိရင်အကျိုးတရားရဲ့ရှိတာအကြောင်းရင်း cause ကိုသိတာအဲ့ဒါအကြောင်းပဲမင်းတို့သိပ္ပံပညာဆိုတာဘာလဲအကြောင်းကိုရှာတာကြီးပဲမိုးရွာလဲဘာရောက်ရွာလဲဟောမိုးရွာခြင်းအကြောင်းကိုရှာတယ်အဲအဲ့ဒါအဲ့ဒီကလည်းအကြောင်းရှာတယ်အဲ့ဒါကြတော့အကြောင်းရင်းကိုမသိတဲ့ခါကျမိုက်တော့ဆိုတာအဲ့ဒါကြတာနော်ပြောနေတာကတော်ဒီကျွေးလာတဲ့ဥစ္စာတို့မဟုတ်ပန်းမိကျွေးကြတာကဘာဥစ္စာကျွေးကြတာဒါမှကျွေးကြီးရဲ့အကြောင်းကိုဘယ်သူမှမစဉ်းစားမိဘူးဒါမှညူတန်ကဘာပြီးလို့ကျွေးတယ်အောက်ကျတယ်ဆိုတာဒါလဲဆိုသူစဉ်းစားရနေကဘာမင်းကြီးဆွေးနေနေတဲ့ဆိုတဲ့အကြောင်းကြီးကိုတော့တွေ့တယ်ပညာဆိုအဲ့ဒါပဲနော်ပညာမရှိတဲ့လူကြတဲ့ခါကျတော့အဲ့ဒီဥစ္စာကိုမသိတော့မသိတဲ့အတွက်ကြောင့်မလို့ဟိုဟာယုံကြည်ဒီဟာယုံကြည်ဟုတ်လားနေမကောင်းတဲ့ဆက်စိတ်ရောကတော့ပြောကဆရာပြရိုက်ပေးဟာဒါတွေကအကြောင်းမသိရသေးပဲအကုန်လုံးဒီလိုဖြစ်နေတာလေတော့ပြောနေတာနော်ဒီပညာကိုရှိလာမှအကြောင်းကိုသိတာအကြောင်းကိုသိတော့မှမိုင်မဲခြင်းကိုသိတာဆိုကြပါစို့မင်းတို့ကာလီဒါသဆိုကြဘူးလားအဲ့ဒီကာလီဒါသကိုများတော့အဖြစ်ကအပေါ်ရန်လောက်လုပ်တယ်ကာလီဒါသပထမအဦးဆုံးစပြီးဖြစ်တဲ့ဥစ္စာကသူရဲ့မင်းသမီးလေးတစ်ပါးရှိတယ်သူနဲ့အတူတူတဲ့ကစားတဲ့မှုမှတ်တယောက်ရဲ့သားရှိတယ်ကစားတဲ့ဆိုတော့မှုမှတ်ရဲ့သားသူ့ကိုအရွယ်ရောက်လာတဲ့ခါကျချစ်တယ်ဆိုကြောင်သွားပြီးချီးဆိုရဲမှာကောင်မလေးကနင်းဟားတဲ့ကျုံလာကျုံလာကြတာမဟုတ်တော့အဲ့မှာအောက်လာအောက်ကတော့မှနောက်ဆုံးမိဒီမင်းမင်းနဲ့ထိုက်တန်နဲ့မင်းသားပေါ့ထိုက်တန်နဲ့သူ့လိုက်ပြီးရှာဖို့လို့တာဝန်ပြီးတော့မှသူကမှုမရသားဆိုသူ့အဖေတာဝန်ကျွန်တော်ယူရမယ်ကျွန်တော်တကယ်ဆိုရှာပေးပါမယ်ဆိုတော့ရှာတော့မှဘလို့ကိုလိုက်ရှာတယ်သူ့လိုချင်တဲ့အရေးချင်တာရုပ်သိမ့်ချော်ခြေဝါခံရမယ်တင့်နေရမယ်ဒါမှမဟုတ်အင်မတန်မိုင်မရမယ်အတော့မကြရအောင်လေဒီကောင်မကိုရသိမယ်ဆိုတော့ရှာတာမင်းအကြီးချင်းကမဲ့ရပညာမတတ်အောင်အဲ့လိုရှာတော့မှတောထဲမှာသွားတော့မှတောထဲမှာလွားချောင်းတဲ့ကောင်တပါအဲ့ဒီကောင်ကသစ်ပင်ခြိုင်တဲ့ဥစ္စာကိုအောက်ကျတဲ့ဘက်ကနေခုတ်ခြိုင်ပြီးခုတ်တာခုတ်နေတော့နောက်ဆုံးသစ်ကန်းနဲ့တုတ်ကြသူပိုင်တုတ်ကြတာအဲ့ဒါမှဟာငါလိုချင်တဲ့အကြီးချင်းနဲ့ပြည့်စုံမပြရဘူးအဲ့ဒါမှဒီကောင်ကိုတခါတည်းခဏကပါတော့သေချာကိုမင်းဝင်မင်းသားအခမ်းအနားတွေနဲ့သေချာလို့
နေနေခိုင်းနေကိုသိင်းသိင်းပြီးရဲ့ခါကြရမှာသူ့ရဲ့ဗေဒိုင်းဒီကဘင်းသားပါဆိုတော့သူ့ပိုက်ဆံတဲ့အကုန်ခမ်းနဲ့အချင်အရန်နေအကုန်အဆောင်ရောင်နေအစင်းနေနေလာတာလာတဲ့ခါကျမှတကယ်ချင်းပြီးတော့ကိုပေးစားလိုက်တာရရှင်မြင်ကအဲ့ဒါကာလီတတ်ပါပဲမိတ်လုံးတော့အဲ့ဒီတော့မှကြည့်လိုက်တဲ့ခါကျသူ့ကညအိတ်တော်မယ်လို့အခန်းထဲဝင်သွားတဲ့ခါကျသူ့ကမင်းမိလာတော့ဓာတ်ကိုထားလိုက်တော့သူကကျူတယ်ပေါ့ကျူတယ်ဆိုမနေတော့ထိုင်တာပဲဖြစ်တယ်ဖြစ်ပြီးတော့ခံနေရမှာအဲ့ဒီမှာဒီမိမမသိငါတာမသိငါတော့ငါဒီကောင်ကိုဒီတိုင်းမေးလို့တော့ပြောမှာမဟုတ်ဘူးသူ့ဘူးငါသိအောင်လုပ်လို့ဆိုပကြီးသားတွေကိုလျှောက်ပြနန်းထဲမှာရှိပကြီးသားတွေမကောင်းဘူးလားစစ်တိုက်နေတဲ့ခန်းတွေဗိသိက်ခန်းတွေခန်းတွေအင်းအင်းဒီကောင်ဘာမှသိသိမသောနောက်ဆုံးမရောက်တဲ့ခါကျမှခရစ်စနနတ်သူ့ဟိနခရစ်စနနတ်အဲ့ဒီနတ်ကဒီခရစ်စနနတ်ကနွားเจ้าလို့ပေါ့ကောင်းမိတ်ခေါ်တော့နွားเจ้าနဲ့ကလေးမလေးနဲ့ပြောမျိုးလေးရှိတယ်ပြောပါလေးရှိတယ်ပရိလေးတွေဘာလဲပုတ်ပြီးတော့တခါတည်းဒီငွေတန်းတွေဘာလဲပြောပါသိလို့ရှိတော့အဲ့ဒီမှာနွားเจ้าနဲ့နေတဲ့ငါကြည့်တဲ့လူမြင်ကြီးနားမှာခရစ်စနနတ်ကလူရန်းစီပြီးနေတဲ့ပုံကိုတွေ့လိုက်တဲ့ခါမှာအဲ့ဒီမျက်ခင်းမြင်ကြီးရဲ့ရှုခင်းကိုမြင်တော့အဲ့ဒီမှာသိတဲ့ဘောကြတာအဲ့ဒါကြာကြည့်ကြည့်တော့ကြိုက်လားတဲ့ဆိုကြိုက်တယ်တဲ့ဆိုမှဒါဟာတဲ့ဘာဖြစ်ဘယ်ဟာကြောင့်ကြိုက်လဲသိကောင်းတာပဲတဲ့ဒီငါကြည့်ကြီးဆိုလို့ရှိရင်မြင်ရမဟုတ်ဘူးတဲ့ငါပြောတာတော်မှငါဟာတဲ့ဒါပဲဖြစ်ဖြစ်သူတို့ဟင်းရဲ့ဖို့မှာနောက်ပြောလူမရဘူးအဲ့တော့မှ तू ကငါဟာတဲ့ငင်းကမပေါင်းနိုင်ဘူးလေငင်းကမပေါင်းနိုင်ဘူးဆိုလဲငါတက်လို့ရှိရင်ငါတော့ပြောင်းမှာငင်းပြေးမလားထွက်ပါမလားမလို့လားဘယ်လိုလဲတာပဲအဲ့ဒီတော့မှပြေးပါမယ်ငင်းလို့ပြင်ညာမရှိတဲ့ငါမပေါင်းနိုင်ဘူးဆိုတော့အဲ့တော့မှကြောက်ကြောက်နဲ့ထိလိုက်ပြီးတော့မှပြေးတာပြေးရတယ်ပြန်လာပြန်လာပြီးတော့မှကျွန်တော်ဟုတ်တယ်တခုတော့ကုညီပြေးပါလားအဲ့ဒီပြင်ညာဆိုတာဘယ်မှာရနိုင်လဲအဲ့ဒီပြင်ညာကငင်းသွားကျင်သွားဆိုတော့ဟိုးဘယ်မှာရှိတယ်ကြောကြီးတခုတော့အဲ့မှာ face ပေါ့ရပိကြီးပါရှိအဲ့ဒီရပိကြီးရပိရဲ့ကာလီဆိုရရပိအဲ့ဒီသူသွားကြီးအဲ့ဒီမှာတော့ပြင်ညာနဲ့ရရင်ရမှာတနာလို့ပြောလိုက်တာအဲ့ဒီမှာအမှုယူကြီးတာအဲ့ဒီရပိကြီးတော့မှရပိရဲ့ရှင်ပမိုးကိုတခါတည်းသဘင်နဲ့ပတ်လို့မြိတ်အတော်နဲ့ရှင်ပမိုးကိုဆွတ်သိပြီးတော့မှခမဲတော့ပြင်ညာသိပြီးပါလိမ့်ပါတာအဲ့တော့မှသူကြည့်ငါသာအပူနဲ့မင်းမှာမိခဲပြာပုံဖြစ်နေတာမင်းဟာလောကမှာရှိတော့ပြင်ညာရှင်တို့ရဲ့ထိတ်ထက်မှတရဖူဆောင်းအောင်မတက်တဲ့သူဖြစ်နေမယ်ဆိုအဲ့ဒီသိပြီးပြာပြောကျင်လာတာကာလီဓာတ်ဖြစ်လာခဲ့လို့ဆိုတာဘာကြောင့်လဲအကြောင်းကိုမသိတဲ့သူကစားဒီလိုသိခိုင်းကိုဒီအကြမ်းမဲ့တက်ကထားပြီးတော့ခုတ်ချရင်ကြားလိုက်မယ်ဆိုတာကိုယ်သူမသိတာအဲဆုံးနေတာကပညာဒါပါပဲဒါကြောင့်အကြောင်းကိုသိတော့ဆိုတဲ့သကလုံးလေးဟာအင်မတန်အသေးပဲရှိတယ်လို့ခင်ဗျားပြောကျင်လာအပေါ်တော့ဟာအကြောင်းကိုမသိလို့ရှိရင်ဘာမှအသေးပဲမရှိတော့အကြောင်းကိုရှားတာကြီးပါအဲ့အကြောင်းကိုရှားခြင်းနေပြီပညာဒါကြောင့်မလို့မင်းတို့တခါလေးကျသင်္ချာတွေပါလေပေါင်းနေပြီးတဲ့ဆိုဘာကြောင့်လဲဆိုတာအပေါင်းလက္ခဏာဒီဘက်ကိုကြောင်းလိုက်ရှင်ညီနာရဲ့ဒီဘက်ကိုကြောင်းဘာကြောင့်နှုတ်ဖြစ်သွားလဲဒါကအကြောင်းရင်းတွေအကုန်လုံးရှိတယ်အဲ့ဒီအကြောင်းရင်းတွေကိုသင်္ချာကိုသွင်းပေးနေမှာသင်္ချာမှလည်းပညာပါတာဒီကအလွတ်ကျက်သွားဆိုလို့ရှိရင်ကျက်ပြီးအောင်လာရှင်ကျက်ဆယ်ရမယ်ဟုတ်လားလာကြတဲ့ခါကျဟုတ်လားဒီကအမှန်ကောင်းမှဆိုဆေးကျက်ကလို့စိတ်မှုကျက်မှုကျက်ကလို့ဟုတ်လားတပီလို့တပီလို့ကျက်ဖြစ်ပေါ်တာအကုန်လုံးနော်အဲ့ဒီအကြောင်းရင်းကိုရှားပြီးတော့ပြအောင်လုပ်ရတာပညာဒါဖြင့်ကောင်းပြီပညာပင်နေဆိုတာမင်းတို့ငါတို့မှသင်ရတယ်လို့ထင်နေတယ်နော်တိရစ္ဆာန်တွေမှာလည်းသင်တယ်ဆိုကြောင်းမလို့ animal education ပါကြားဘူးလား animal education ငါခုနကမကွေးခေါ်ပြောဝဲခွေတယ်မှာဆိုအဲ့ဒါတော်တော်များကိုချက်ပဲတော်လို့ဒီမှာအကျဉ်းတော့နည်းနည်းထည့်သွားရမှာတိရစ္ဆာန်မှာကျမကြီးတော်မှာရှေ့ရပါတယ်ကောကောလာနေနောက်ကကြက်ကလေးတွေကတီးတီးတယ်ဟုတ်လားမင်းတို့တွေ့လိမ့်ဘောင်မီတို့လေးတွေနဲ့မင်းတို့ငယ်ငယ်တုန်းကတည်းကသူတို့လည်းပဲလိုက်သွားတာဟုတ်လားလိုက်သွားတဲ့အခါမှာကျမကြီးကကြက်လိုက်တယ်ဟောရတာဒီဟာသာသူတွေ့ပြရတယ်ကျဲလေးတော့အနာပြီးပြီးနဲ့အော်နာဆက်ကြည့်တယ်ကျမကြီးဒီကောင်ပါအော်နာဟိုနောက်ကျန်နေကသူ့အုပ်ထဲမပေါဒီမှာတခုတည်းအမိဓာမှာစားမှာလားအနာပိုက်တယ်အဲ့ဒါမလုံးနဲ့ပလတ်စတစ်ကြီးပမ်းမှာဟုတ်ကဲ့ဆက်ထွက်ပါတော့ကျေးဇူးအော်ဒါမကားအောင်ဆက်လိုက်ဟုတ်လားအဲ့ဒီကျတော့ education ပေါ့ဟုတ်လားဟုတ်လားကျောင်းလေးမှာလည်းဒီလိုပဲကျောင်းမကြီးနဲ့ကျောင်းလေးတကောင်ချောင်းလေချောင်းလေဆိုမမြင်အောင်ချောင်းရချောင်းနဲ့ဆိုမမြအောင်ချောင်းပါဘောကမြအောင်ချောင်းလေးပဲရှိတော့တယ်ဒီကြပါလားချောင်းနဲ့ဆိုတဲ့မမြအောင်ချောင်းလားဒါမှကြောင်မကြီးကကြောင်လေးမြအောင်ချောင်းတယ်ကြည့်လားဘာသာဖိုင်မအမေလက်သက်တီလို့ထားတယ်ဟုတ်ပြီလက်အဲ့လိုဟာဘာသာမင်းအမေကိုကြည့်ရတာအမေအားမြောင်ကီသွင်းတာအားထင်တာအမေကကြောင်ကတကယ်အားရဆိုကြောင်မကြီးကဒီလိုတင်းတောင်းအဲ့လိုလိုဖြစ်နေတာတတိထကြီးတမားကြီးကအမေကြီးကဒီတိုင်းလေးပဲသူကဒီချက်ကြီးမရှိမရှိတယ်ဆိုတာဒီအမေကအဲ့တော့ပြီးတော့မှကြက်ကားတော်ပြေးအုပ်လိုက်ခြေအုပ်ပြီးတော့ကပြန်ခွာလိုက်ပြန်အုပ်လိုက်စက်ကလေးကစားလို့မလဲကျောင်းမကြီးနဲ့ကျောင်းလေးတို့ပြက်ကလာပြီးလေပြီးရောကျောင်းမကြီးကထားတယ်ဟဲ့မင်းဒီကလေ့ကျင့်နေငါအသွားစားချလိုက်ဦးမယ်ဟောအဲ့တော့ကျောင်းလေးကတခါလည်းပြန်ပြီး homework ပေးတယ်ခဲ့လောက်ရတယ်ဟုတ်လားဒါလည်းဆိုမှဆက်ကူလေးခွဲခါဘိုင်းဘိုင်းလေးကျိုးလေးခွဲလဲသုံးမလို့အချီလုံးလေးခွဲခုံးပြီးတော့ဂျုံးပြချာပြန်ဖားလိုက်တကောင်နဲ့ကစားနဲ့မင်းတို့မတွေ့ဘူးလားခဲ့ကစားနေတယ်လို့ထင်နေမှာအဲ homework လုပ်နေတာဟုတ်လား
တို့မပြီးလို့လည်းလိမ်ပါလေဘင်းတို့ကောင်ကဟောမမပြီးဘူးဘယ်လိုကောင်ကခန်းညံ့နေကြောင်မဟုတ်ဘူးကြောင်ကသိကျိုးနေတယ်အဲ့တော့အဲ့ဒီအချိန်မှာမင်းကသွားတော့မင်းဂုဏ်လေးကျိုးလေးဆွဲကြည့်ဟာကြောင်နဲ့မင်းနောက်ကလိုက်ခုတ်ထွက်သွားမှာပေါ့ဟာမသားတော့မှသူသိတယ်ဗျာမင်းလိုက်တယ်လိုက်ပါနဲ့မိအောင်ပါနဲ့မင်းကပြန်ပြတော့မှခုနကလည်းမင်းပြက်ခုနကခုံကြီးအကျိုးလေးဟိုကပြစ်လိုက်လို့ရှင်မင်းကျိုးပြစ်တော့လိုက်တာဟုတ်တယ်မလားသူကလည်းကျေးဇူးတင်တယ်မင်းကိုဟာအချိန်ပိုကြည့်ရှင်ခုမှရတယ်ပေးရအောင်အဲ့ဒါမင်းကျောင်းမကြီးကိုသွားပြီးတော့အဲ့လိုဆွဲကြည့်ပါဂုတ်ပေါ်သွားဆွဲကြည့်တယ်ကျောင်းမကြီးကမလိုက်ဘူးဘယ်သူကဘွဲရပြီးတယ်ပြီးတော့ဆဲရကျောင်းအဲ့ဒီလိုပဲ animal education ဆိုတာအခင်းမြင့်တဲ့ဒီ higher creature အခင်းမြင့်တဲ့လိက္ခဏာဖွင့်ရမှာ education ရှိရနှစ်ဒီမှာလည်းရှိတယ်ဒါတွေကရှောင်းမပြောတော့ဘူးမင်းတို့နော်ပြောလို့ရှိရင်သိစိတ်ဝင်စားဖို့ကောင်းပါတယ်ဒီနှစ်ဒီရဲ့ education ဒီတော့ねခုံကျိန်းတော့မယ်လေဒီလိုပြောတာကျွန်တော်ကြောက်ပဲမင်းတို့ဥမာဆွေးရပါတော့ဒင်းကြီးငှက်တယ်ဒင်းကြီးငှက်ဆိုတဲ့ကောင်မျိုးอ่ะအဟောကြာလေထဲမှာပြန်ပြီးတော့ရေထဲငါဖတ်စားတာသူရဲ့ live ပါတော်ဆူးလာနဲ့ live အဲ့တော့ဖတ်စားတော့သူကရေထဲကိုတက်ဖို့ခါတယ်ဘောဆာဖတ်ဖတ်မယ်ယူသွားအတက်ရောက်တဲ့သူ့ကားမီးကိုကြီးတကယ်ကြီးအမ်ပေါ်တော့ကြီးနေအချစ်ကြီးတဲ့ဟာအစပညာပေးရရော့ခေါင်းမက်ကမျိုးပတ်တာမျက်ကိုမျက်ကငါ့ကိုခေါင်းမက်ကမမျိုးပဲနဲ့အမိဘက်ကမျိုးပဲရှင့်မယ်ဆူတော့မှလေချောင်းထောက်တော့မှာအဲ့ဒီကစပင်ရတာပြီးပြီးတော့မှတော်တော်လေးပြန်နေလာပြီနည်းနည်းလေးအမွေးတောင်ဆုံးပြီဆိုတဲ့ခါကျတော့အပြန်ပြန်လို့မရသေးဘူးနည်းနည်းအတောင်ဖြတ်နေပြီလားပင်နေပြီးတော့မှငါသားထွက်ခဲ့ဟုတ်ပြီအဲ့ဒီခိုင်းကနေခိုင်းနေနေခိုင်းလို့ဟာခုံးကအမေရှိတယ်ဟုတ်လားအဲ့ဟုတ်ကောဒီလိုตัวไอ้เจ้ามาตัวเบลันซ์ลุกได้อยู่ชีวิตดิเนี่ยเนี่ยเนี่ยฉีดเนี่ยฉีดออกก็ไม่รู้ตีท่าอย่างดิโลดาวเซจูนี่ล่ะเอ้าเราดิโลเบลันซ์เสร็จแล้วดิโลดิโลตัวยัดอ่ะหรอเอ้าอณีไทจ้ามาดาวมูโลเมบัตกานี่บาดนี่ยังงงยอกซิโลชินดิตะชู่น้ําเลยก็ตองท่าแกตองท่าเนี่ยเล่นได้อ่ะบัตกาซิเนี่ยสุฉีดไปแล้วตาปล่อยท่าတော့တော့ဟဲ့လေအဲ့လိုလေးလွှဲပြီလေမလဲတော့အဲ့လိုတာငါလည်းငှက်တွေကိုကြည့်ပြီးအဲ့ငှက်ကျူကေးရှင်းကိုကြည့်တာအဲ့တော့အဲ့ဒီလိုလိုနောက်ခိုင်းတစ်ခုလားဟုတ်ပြီပြန်နိုင်ပြီလမ်းကပြန်နေတာဟုတ်ပြီဟိုဘက်လာနေဒီဘက်ပြန်နေတာဟုတ်ပြီဒီဘက်နည်းနည်းဝေးတဲ့ခိုင်းလာခဲ့နောက်ကျဒီပင်ကနေဟိုဘက်တော်တော်ပြန်နေရတယ်ဒါတို့အချင်းကပညာအဆင့်ပြီးပါလေဟာဖြေရမရအဆင့်ပြီးသွားပြီပြီးသွားတဲ့ခါကျအဲ့ဒီကြတော့မှအချင်းသားပညာကိုသိတော့ဟာဖြေရမရအဆင့်မော်နာကောလေးသွားလာตัวแรกโมราโกลีด้วยไปขอว่าซะยีกันนี่ขอไอ้ยีกันนี่ที่ไปมาตึกเนี่ยยีกันมาติดไก่นี่โม้ภิรณีได้ติดไปซิขอเลยไอ้พอยောက်ได้คาจะมาตาดิอกงยောက်ล่ะตาดิล่ะกันตาดิมาเต็มมาไอ้ไก่ตรงนี้เออเอามาลงแล้วมานี่ซอกไปแล้วนี่ยิงเอาฟรีนี่นี่ถ้าอาเยจี้ซงติงกันล่ะญิงนี่นี่อาเยจี้ซงติงกันล่ะพอซะไม่ยอดสิยอดสิลงนี่งาไม่อยากไหนအဲ့ရမလို့ဂျိုင်းနေပါလေလေထဲမှာမတ်တရတဲ့ခါကြီးတယ်အယုတ်ကြီးချထားတယ်ငိမ့်အဲ့ဒီငိမ့်ရင်းနေ patient ဒီခဏတို့မှာအရေးကြီးဆုံးတင်ကားလားအဲ့ဒီလိုငိမ့်နေဆုံးမှာကိုကောင်လေးအမေဘာလို့မပါကြည့်ဘာမှမသိဘူးဒီနေ့ပထမဆုံးဘောရကောလေးရောက်တာအဲ့လိုဖြစ်နေသူလည်းသိအဲ့ဒီလိုဖြစ်နေတယ်မှာရေထဲမှာငါတော့ကဖြတ်ခနဲ့ဆိုပေါ်လာတော့အဲ့ငါကိုဖမ်းပြီးမေးရဖမ်းပြီးပါတာရောတာအဲ့ဟာအမေငါတို့ကိုဒီလိုရှာကြည့်တာပါသူပြီးတာဒီတရေ၊နှစ်ရက်၊သုံးရက်၊လေးရက်နောက်တော့လည်းခါကြတော့ဒီကငိမ့်ငါတော့ဖြတ်ချက်နဲ့ပွားတယ်ခေါင်းထဲကျအမေကိုဖမ်းထုတ်တယ်မပေးဘူးငါ့ကိုတခါတည်းခါးလျာနေကြိုက်လို့သင်ခိုင်းနဲ့ဖမ်းဖမ်းဖမ်းဆိုလက်ချက်သုံးရက်ချတယ်ချလိုက်ပြီးအောက်ပြန်ထုတ်တယ်အမေပဲနဲ့လုံးလိုက်ပါလိမ့်ဒါကငါမူးနေတော့ရုပ်ရည်မကူးနိုင်အဲ့တော့စားလဲစားတော့တတိကောင်းဆုံးကပရိသူဖမ်းပြီးတော့ညာလာတာလိုက်တော့အဲ့တော့မှကျန်တဲ့ကောင်နားရတာကွာငါတို့အဲ့တော့နောက်ကြတော့မှငါချက်ခနဲ့ပေါ်လာဟိုကောင်ကတော့လိုက်ဒီကောင်ကတော့လိုက်အဲ့ဒီလိုတုတ်တက်သွားပြီဆိုတော့မှအဲ့ဒီမှာလက်တလီရောက်တဲ့ခါကျအမေကအဲဒါတော့မင်းတို့ဝင်နေတယ်အခုတော့ထက်တက်ပညာဆင်မင်းတို့အောင်သွားပြီဟာထက်တက်ပညာဆင်ပြီးသွားပြီအဲ့မင်းတို့သွားပြီတော့ကိုလာကိုခွဲကိုစားကိုရှားရဒါပညာရေးမဟုတ်လို့ပါလေဟုတ်လားဘယ်လိုလဲပဲနှဲ့နှဲ့ချင်းကိုဖမ်းစားတဲ့
သိန်းတို့ဘီလုံးဘီလုံးလေးတွေပါဒီခါကသိန်းတို့ဂျိုးသိန်းတို့လင်းရောင်တို့စွန်းတို့တို့ကြတဲ့ခါကျဒီလေပိုအဆင်းနေလားတင်ညာဘာသာနဲ့ချင်းဖန်းတာဟောလို့ပြရတယ်ဒုက္ခနဲ့အမေကိုဒီလိုစားတယ်ပဲ့ပြီးတော့ပြရတယ်အဲ့လိုဟောမှာအောက်ထိုးစားရတယ်ဒီလက်ချက်ချက်အမေပြန်ကြက်ပြပါဟာအကုန်ပြန်တခါလေးကမင်းတို့ပြူးနေမယ်အထူးသဖြင့်ဂျိုးသိန်းတွေလုံးလို့ရှိရလေထဲမှာအတောင်ခတ်တာဒီတိုင်းကြီးဘယ်ရောက်လို့တွေ့ဘူးလားဟဲ့ဒီနေ့သမီးရောထားလိုက်ရအောင်မင်းမအောင်မင်းအနာမအတိုက်ထဲမှာသားသမီးရှိတယ်ကြည်လားဟာကြည်လားခွေးပြန်လိုက်အမေတော့ခတ်ရောက်ကြအမေသာရောက်ကြတိရရထားတာလူတွေလုတဲ့ဟယ်လီကော်ပ်တာဆိုအမေရည်ရည်နဲ့အဲ့လိုလုပ်ပေးတာအဲ့လိုပြန်တက်လာတဲ့ခါကျတော့မှသူ့ကိုပေးတော့အစာကျွေးတဲ့ခါတိုင်းတော့ကျွေးတယ်အဲ့ဒီနေ့ရောက်တဲ့ခါကျခေခစ်တဲ့တော့ပြေတော့ကိုရဒီလုံးလေးကြည့်စာလေးကြည့်ရရလာတော့ဆိုတော့လိုချင်တယ်ကျေဘူးဟိုအမြင်ကြီးကိုတက်ပြတယ်တက်တော့မှအပေါ်ကနေအိုက်ကက်မြောင်ကိုတစ်ချရတိကောင်ကတက်မြောင်ကိုလိုက်ထားတာလေလေရနေတော့အပီကိုဖမ်းလိုက်မှအရှင်ဖမ်းလိုက်မှာကြားလာတဲ့ဥစ္စာဒီကောင်မမိတော့လွတ်သွားတယ်နော်မေယာအောက်ကဖြီးဖမ်းထားရပြီးတော့မေယာဟိုးကောင်ကိုပြန်ကက်သွားတယ်ခရီးအောက်ဆင်းလာဆွတ်ချလိုက်တယ်အဲဒီနေ့တနေ့လုံးမှမယာဘူးတော့မသားနဲ့တော့ဟာတဲ့မင်းတို့ရဲ့မိပါခရားနော်အဲ့လောက်တမ်းမပြေဘူးတော့စားငွေကြလို့ဆိုတော့ဘယ်မှမစားဘူးဆိုတော့ဘယ်တော့မှမလုပ်မင်းတို့ဘောကလောက်တက်ပါလေသူတို့ရဲ့ဘောကပိုးကျန်တယ်မင်းတို့ဇာဝဲကျုံနေငိုးတက်တော့ဟာဟောကမှခုမှငိုးမနေလေခမင်းစားအောင်လားဟဲ့တော့ပါလားမင်းစတေရှိုးတို့တိုက်ကြည့်ဆိုင်လို့ပါလေမင်းဟာဟဲ့လို့ပြောလို့လားပြောလားတော့ပါလားခမင်းစားလေခုမှငိုးပြီလေခင်ခေါင်းဆိုးတာနှာချီးနေငါမလျှော့ချင်ဘူးပြောရင်လားအဲ့ဒီမှတ်တယ်ရဲ့ပညာရေးကြတာမင်းတို့တဲ့တော့ပြင်ထန်ပါတယ်တို့ဒါကိုပြောချင်တာပါအဲ့တော့ပညာရေးဆိုတာဟာနောက်တစ်ချက်ကပညာတင်လဲဆိုတာတိက္ခာနဲ့လူနဲ့ခွဲလိုက်လို့ချင်းမြင့်တဲ့တိက္ခာဟုတ်မှဤကောင်တို့ကတော့ education မရှိသူတို့ကပညာပေးကြအောင်လို့သူက instinct နဲ့သွားတာအစ်မင်းနဲ့တိက္ခာအစ်မင်းနဲ့တိက္ခာအဲ့ဒီတိက္ခာနဲ့ပုံပြီးများသွားတဲ့အစ်မင်းနဲ့လူမှကြတော့ပညာရေးကကြီးလာတာပေါ့ကြီးလာတော့ဘာကြောင့်ကြီးလာလဲဆိုတော့တိရစ္ဆာန်များမှာမိဘကသင်ပေးဆိုလဲအဲ့ဒီလူမိုက်ကတော့မိဘကသင်မပေးနိုင်တော့ဟဲ့တင်မောင်က MBBS ပဲဒါမှသူ့သားငွေတန်းကြဟိုမဘူးယူအပ်တာသူမသိနိုင်ဘူးမသိနိုင်ဘူးလေဘယ်လိုလုပ်လဲသူ့ဘာသူ MB မှာဘာတွေဖြစ်နေလဲဘဝကြီး2000လောက်ဘာနေလဲသူ့ဘာသူကိုယ်ဆိုရရင်လီပေါင်းတော့မိတ်ကုန်လားမသိဘူးအဲ့ဒါအဲ့ကြတော့ကိုသားမျိုးပြတ်တည်းလေဟာသင်ပေးပါမင်းတို့ကဆရာသိမ်းကငါသားမျိုးသိမ်းပြီလားမင်းတို့ရဲ့အတွက်ခမိတ်တော်ငါတို့တာဝန်ယူပါမယ်ဆိုတဲ့ပြီးတော့မှယူသားသားပြပေါ်လာဆရာဒါကြောင့်မို့မိဘရဲ့တာဝန်ကိုယူရတဲ့အတွက်ကြောင့်မို့ဆရာကိုမိဘနဲ့တိုင်းနဲ့ထားပြီးတော့ယူရကြကမောအဲ့ဒါကောင်းပြီပြည်ရောက်သိက္ခာလောင်တရားနည်းနည်းလေးဘဝရဟာလေးတွေပဲကျွန်တော်ထည့်ပြောပြောလိုက်ပါပါကြာလေးတွေသူလဲနားထောင်နေမှုရနော်ဘုရင်နဲ့ဘုရင်ချင်းနဲ့ငါလည်းပထမတိုင်ပင်တော့ကတော့အဲ့ခွေးထဲမှာပါတဲ့ဆက်တချို့ကချမ်းရင်မယ်လို့ဒီမှာအောင်းမရကောင်ကနည်းနည်းမင်းတို့ကလည်းပြောချင်သေးပေါ့တော့လက်ပြနိုးတယ်ဟုတ်တော့ချစ်ပြကောင်းတဲ့ခလေးတွေဆိုတော့အတော်လို့ကြည့်တဲ့ခါကျတော့လည်းတကယ်ကြတော့ဒီဘေးလေးပဲဆိုလို့ဒီမဲ့မုံရောင်ရဲဆိုတာကြည့်တဲ့ခါကျလက်သိကမှာဒီလောက်ချောလိုက်မယ်လို့ခုကျတော့တော့ကြည့်ဆရာတေကြီးတို့ပေါ့တော်ပြိုင်ကြီးလမ်းယုံနမ်းလို့ဘဲရရိုက်လို့ထူထူအသားကြည့်အောင်ဒီမခတ်ဘူးအေးရရင်ဟုတ်နားတော့မင်းတို့နားမလဲမလဲအဲ့ရခန်းနေရတာမင်းတို့ပြောလို့မင်းတို့အရာကောင်တွေကိုကြည့်သွားတာနားတော့ကြည့်ရဘဲရရိုက်လို့ထူထူအသားကြည့်အောင်ဒီမခတ်ဘူးအေးရရင်မချိုးပဲနဲ့သာတော်တို့လို့ဖြူဆရာတေနန်းတော်ရှိရအဟုတ်မှန်တာတွေ့ရရေလူမေပြူရဲလေးရွှေဖို့ဒီလိုရင်နာမှမရှိဘူးပြီးတော့မှပြင်းများရှိသူသိရပါလေအမှန်တွေ့ယူရတော့ဒီလိုချိုးရတော့ကဟုတ်မှပြီးသဘောကျဟိုကတော့အုတ်ကြပါမသိဘူးတရားဟောကကစားရတာဖြစ်ပါလိမ့်မယ်ချိုးဖို့သူတရားဟောကလေကြည်စားပါတဲ့အချင်းနဲ့တွေ့ပါလားတို့လည်းခေါ်ပါတယ်ဒီရရှိသူသိရပါလေမှန်တွေ့ယူပေါ့အဲ့တော့ကောင်းပြီခဏလူအားလုံးကလူနဲ့တိရစ္ဆာန်နဲ့ဘယ်သူကတာလဲဒီမေကိုထွက်လာဟုတ်လား
လူကသာလည်းပြောတာပဲဒါပေမဲ့လူကနေရာကမှသာလားစစ်မိလိုက်တဲ့ခါကျပြတ်မလားပေါ့ဟုတ်လားလူဘယ်တော့အားရှိတယ်စင်မမိဘူးလူဘယ်တော့ပြေးတယ်လဲတမင်ဝင်ပြေးတယ်လားမမိဘူးဟုတ်လားလူဘယ်တော့ချီအောင်မင်းဟောတတ်တိကောင်းလဲစစ်သိကောင်မမိဘူးလူဘယ်တော့ချီအောင်နှောင်းအစွမ်းချက်တယ်အဲဒီရှင်းကိုမမိဘူးဒီလိုမျိုးလူထောင်ပေါင်းထောင်လောက်ရှိတဲ့ဆဲမှာမဲအဲဒီရှင်းခွေးကသူ့အခင်အနံ့ကိုသူပြည်တယ်သူရှာရှာရတယ်လူမရဘူးတက်ကြဟာကိစ္စကတော့အရင်ညိုင်းမလို့လည်းကဲဟာဒီကကျွန်တော်တို့ကြောင်းနဲ့ပြင်ဟဲစနစ်နဲ့စီလုံးလုံးပါတီနဲ့ကောင်းစီနဲ့သမုဒ္ဒရာနဲ့မဝါဒနဲ့နဝါဒနဲ့ကာယိကဝိနည်းနဲ့အဲလိုဟာဒီနဲ့ကျွန်တော်အကုန်လုံးနေရပါတယ်စီလုံးလုံးနေရတယ်မင်းလေမထွားနဲ့ပြားဖို့မပြီးဘူးဟာပြားတော်ကမင်းတနည်းအားမှာပန်းတော်ကြီးတစ်ခုတွေ့ရဆိုချက်ချက်ပြားဖို့ပြန်ပြီးသတင်းပို့တာဒီဘုရားကမှာသိနေတာကတော့ဆန်းညာဒါတော့မလုပ်တော့ဘူးပေါ့။အခုတော့တို့မှပြားကြတဲ့ဖုန်ကြီးတွေပါတယ်မရှိသေးဘူး။အဲ့တော့ပြားကိုဆက်ပါပြီးပြန်ရတယ်။ဒီကြီးတော့ပြန်ရတယ်။သူ့ပြန်လာလေဘယ်တော့ပြန်လဲ။သူ့ပြန်တဲ့ဥစ္စာကြီးသွားမယ်ခီးကွာဝေး။တမန်ဝဲဒီမှာတမန်တော့ပတ်ပြန်တယ်။ကျန်လက်ပြားတယ်ဒီကောင်ကြည့်နေဘယ်တော့ကြာ။ပြီးတော့ဝေးဆိုထိုးဝင်လိုက်။ထိုးဝင်လိုက်တဲ့ဥစ္စာကြီးပန်းတော့ရှိတဲ့ရမ်းနေတာ။ဟော။နောက်ဆုံးတမန်ခန့်ကွာတယ်။ဝိကြီးကောင်တော့ပန်းတော့ရှိတစ်ခုရှိ။ဒီရေဘုံအားကြောင့်ဒီကပြားတယ်ခြေလေးနဲ့ခြေလေးအင်းမဤသခန်းအပြားပြန်ပြားကွာသွားသွားသွားပါတော့ဝိညာဉ်ကလည်းဆောက်ရပါလေဟုတ်ပြားဝိပေါင်းဝိတွေယူလာတယ်ကိုယ့်အတိုက်ကိုယ်ကိုသိချပြန်ပြီးယူလာတယ်အဲစောကနေမှသိချထားပေးတယ်ဘယ်ပြားကမှပြားယူကိုပေါင်ခုစည်းသွားမချဘူးတကယ်လားပြားတော်ရဲ့နိုင်ငံတော်ကဘလောက်ကောင်းလဲသူတို့နိုင်ငံတော်ကိုထိပါလို့ရှိရင်အကုန်အမေခန်းတုတ်ကြတယ်အမေခန်းနဲ့နော်ဗျာညီမြိုင်တွေကြတဲ့ကိုမီးရောက်ခဲကိုဝင်ပြီးတုတ်တာအမေခန်းကဝယ်တယ်ဘလောက်ကောင်းနဲ့ရော့စီယိုနဲ့နိုင်ငံတော်လေတို့လူဘယ်တော့မှမပြီးနိုင်ဘူးနော်တော်အဲ့ဒီခလုံးကပြောခဲ့တယ်တိရစ္ဆာန်တွေကတို့ရဲ့ပါတာတွေအများကြီးတယ်ဒါပေမဲ့တိရစ္ဆာန်အကုန်လုံးတဲ့လူကလာတဲ့ဟာမရှိလေ။အဲ့လိုစဉ်းစားလိုက်တဲ့ခါကျမှလူကလာတဲ့စာ၃မျိုးပဲတွေ့ရတယ်။ကျိုးကျောင်းပညာရှိတယ်။၁ကျိုးကျောင်းပညာရှိတယ်။၂ကိုကျင့်တရားရှိတယ်။မင်းကပြောတဲ့စာကိုကျင့်တရား၃အလှပေါင်းခံစားရခြင်းဖန်တီးရခြင်းဒီ၃မျိုးမှာဘယ်တိဆံမှလူကမမီတော့ဟာအလှပေါင်းခံစားရခြင်းဖန်တီးရခြင်းတိဆံမှရှိတဲ့ဘာညာနဲ့ပြောကြတယ်အဲ့ဒါဒိဋ္ဌာန်နေမှာလဲဒေါမဟိုဒေါမဘူကလူလူတက်တဲ့ခါမှာဒီလိုအမိဒီပဲချမ်းအောင်ပြီးတော့သူ့ဘာသူရှိုးပြပြောဟောခါဒီလိုရှိုးရတယ်ပဲရှိရတယ်ကြည့်ပါနော်ဆက်ရှိုးပြပေါ့အဲ့ဒီလိုလို့လူလူရှဲတယ်ဆိုတယ်ဒါမှဘာသာသာဆက်ဘာပြောလဲဆိုတော့ကျုပ်အဲ့ဒါသိမယုံကြည်ပါဘူးတဲ့ဘာသာဒေါမကိုတဲ့ဒေါမကအဲ့လိုလုပ်နေကျုပ်ကအမှမထင်ဒေါမကိုရိထားကြည့်ကြဒေါမကြီးပြန်ပါခေရှယ်လီပါပဲတဲ့သူကတာဘာမှမသိကြီးဆိုင်ပါဘူးတဲ့ဘာပဲဖြစ်ဖြစ်လူတော့မခံစားနိုင်ဘူးအလားပါလူရောအလားပါကိုကိုယ်ဖန်ရင်းနဲ့ခံစားခြင်းနဲ့ဟုတ်ပြီလားပါကြည့်ပါဒါရေးမထားအောင်မသိတာသိတယ်အယောင်မခွင်းအောင်မပြောအဖြစ်နဲ့လို့ရောမပြောလားရှားပါဒါပေမဲ့အနည်းအပြားအစိမ့်စိုက်ကြည့်ကြပြဟုတ်လားဟွာစိမ့်ပြအဲ့ဒါလေးလုပ်တာကိုတို့လည်းဒီဘဲလေးကိုဘဲလေးထုတ်တာဟုတ်ပြီလားပေတိုင်းပြီးလုပ်ခါတာဟုတ်တယ်ဟုတ်တယ်ဒါသူ့တို့ဒါဘဲလေးခေါ်တယ်ဟိုကဒီဘဲစီဝါခေါ်တယ်မြင်ရတဲ့စီဝါစီဝါအကုန်လုံးကတို့ကခံစားရတယ်လေအလှပေါင်းနားနဲ့ကြားရတဲ့အလှရှိတယ်မျက်စိနဲ့မြင်ရတဲ့အလှရှိတယ်ဒါမျက်စိနဲ့မြင်ရတဲ့အလှဘာလို့ဒီစီဝါတွေဘာလို့ကြားရဆိုတော့တို့ယူရကိုကတခါတည်းနှလုံးကုန်လာစလက်တက်တက်စီနဲ့ဝမ်းနဲ့ခုံရတာဟုတ်တော့မလားကျောင်းနားပြီးနောက်ကလည်းထောက်ပံ့ကြရရတယ်ဒီသူကျကျောင်းဝမ်းရဲ့ဒီသူကျကိုယူလိုက်ရတယ်အဲ့ဒီမှာလက်တက်လက်တက်လက်တက်တက်ရှူးဆိုသွားပြီးတော့ဘာလို့တော့ဖြစ်လို့မဲအဲ့ဒါနှလုံးတော့ဖြစ်ပြီတခုဖြစ်ပြီဟုတ်လားအဲ့ဒါသူကလည်းစီးနေပါနဲ့ဟုတ်လားတခုတော့လည်းကြက်လေလက်ဖက်ရှိတယ်ဒီဘက်တခုဒီဘက်တခုလက်လုံးလုံးဒီဘက်တလုံးဒီဘက်တလုံးဟုတ်လားရှိရတခုဒီဘက်တခုဒီဘက်တခုတခုလည်းကြက်နှောက်ကြအလဲဖက်ရှိတယ်ပြီးရိုက်သွားတယ်ဟုတ်လားစီးနေပါနဲ့လူပါလည်းစီးနေပါနဲ့ဟုတ်စီးဝါကိုမကြိုက်ဘူးသားလကားတော့ဟာစီးဝါကိုသိတယ်ဟုတ်လားအမင်းစီးဝါဘယ်တော့လဲနားနဲ့ကြားရတယ်စီးဝါအကုန်လုံးလူကဒီအလှပကိုခလန်းတယ်နော်ကြောက်လိမ့်မယ်။ရောက်လို့ဝယ်လို့အတန်တူလေးတဲ့ခေါ်သူထုထုအတန်ကန်တူလေးတဲ့ဒီမှာတော့ဂီတနားမလဲ။ဒါချင်းပဲသိပါလားမပါဘူးပါညာ။ဟာနေတာ။ခါခါလား။သူအားရသိတယ်။အလုံးလုံးကိုဒီကမှသိတယ်။ဥမာညနေရေလို့ခေါ်လိုက်။ရှင်းအမေဒီကနေ့ကိုယ်နဲ့ငါးဘောက်သာဆိုငါးဘောက်သာအားကမ်း။
ี้ยังไม่ได้ล่ะเนาะแล้วยังไม่ไหวโดอาจารย์ดูได้ขอดูทุกๆอาจารย์ดูได้ฮะมีแล้วล่ะมีแล้วล่ะลาบาอโลโลบาบาล่ะต้องสิลาไว้ไอ้เหรอโหลาบาโคนะเดซะบ่ပြောတာပါဘယ်တော့မှမပြောငါကြောက်ကြောက်ရမှာကွာလဲငါအလုံးထဲမှာနေတော့ရန်ကုန်အလုံးထဲမှာနေတော့နေတော့လူတယောက်ကသံမြာကြီးရောက်လာရှင်းလေးကဟိုရှေ့ရှေ့တချင်းရောက်ချင်းသံမြာကြီးပဲသူကဒါလေးတစ်မျိုးပဲရောက်လာရောက်လာဥစ္စာမှာသူရောက်အောင်ရောက်နေရဒီလူမျိုးတွေမဟုတ်လားအဲ့တော့သံမြာကြီးကသိသိချူတယ်ကွာတစ်လုံးမှ900ဆယ်ပါးဝန်းနှလုံးတွန်းလုံးကြတယ်အဲ့တော့မှဒီသိချူတဲ့အချိန်ပေါ့ကွာဝေကြီးတမုတ်ကြီးတဲ့အချိန်ပေါ့အဲ့မှာဆိုဘယ်လိုရောက်လဲသံမြာကြီးသံမြာကြီးသံဃာကြီးတလုံးငါးပါးဆရာဘုသုံးလုံးဝေကြီးရဝဲလိုက်မဝေကြီးနေကြအဝေကြီးရောမခေါ်နဲ့ပြန်မလာတော့ဘူးအဲ့ဒါဟာအဲ့ဒီကောင်မသံဃာကြီးဖမ်းမဝဲနေရတော်မီအဲ့တော့ငါဆိုပြမယ်နော်မျက်စိမှာပါမယ်ဆိုတာသံဃာကြီးသံဃာကြီးသံဃာကြီးတလုံးငါးပါးဆရာဘုသုံးလုံးဝေကြီးဝဲလိုက်မဝေကြီးနေကြအဝေကြီးရောမခေါ်နဲ့ပြန်မလာဘူးဟာတော့ကဒီကောင်ကအရက်ဟာကြောက်တာသံမြာကြီးအပန်းအချင်းဆုပ်ဆုပ်ဘယ်လိုမှမဟုတ်ကြိုက်လို့လဲဟာသံဃာလို့ဖြစ်မှာပါသူကအဲ့လိုမပြောဘူးကဲကောသံမြာကြီးသံမြာကြီးသံမြာကြီးတလုံးငါးပြားဆေးပြားကိုသုံးလုံးဝဲခြင်းဝဲလိုက်ဝဲခြင်းနေကြအဝေးရောက်မှမခေါ်နဲ့ပြန်မလာတော့ဘူးတော့နားထဲမှာချိုးတာပဲအဲ့ဒါဟာပြောရင်လည်းဒီကသူကအလှပကိုခံစားရတယ်ဆိုတဲ့သဘောကိုပြောရင်လားဟုတ်လားဒီကမပြောနဲ့ဟုတ်လားကမလေးနေနဲ့ဇနီးလည်းကဟာဒီလိုလုပ်ချင်လို့ဆိုတာကိုတို့အင်းကြီးရောရောကြည့်ပါလားဘာလို့လဲအင်းကြီးလုံးလုံးဟုတ်ကဲ့လားလေကြလေးပါလေးနဲ့ပါဠိကိုရေးလေးပါလေးနဲ့ဘာလို့လဲအင်းကြီးလုံးလုံးကျန်စားအင်းကြီးလုံးတချို့ကအင်းကြီးလက်ကဘယ်နေရာထွက်လာမှမသိလိုက်ဟုတ်လားကောင်းပါတယ်လေဆိုဟိုလိုလုပ်ဒီလိုလုပ်ဟိုလိုလိုက်ဒီလိုဒီလိုရှာလိမ့်မယ်ဟုတ်လားအဲ့ရဒီစိတ်ရည်ပေါ့အမျိုးမျိုးလုံးလားခင်ဗျတကယ်တည်းကဘယ်တိတ်ဆာမှာကိုအမွေးနဲ့ပတ်သက်တယ်တော့လို့မကြောက်အဲ့ဒါကမှမင်းအမီးလိုပါလို့အမီးပါလို့ချင်းမျိုးရမှာပန္နာဝရီအမီးမြင်ဆိုင်တော်ပါလေဆိုလည်းအဲ့မှာပါအမီးတွေကိုချူဆွားကြဖဲစားချင်မင်းတို့ကောင်းလိုက်ရတော့လူကြီးတဲ့လက်မှာအမိနဲ့စားလိုက်ရတယ်။ကျော်လေးကြားလေးပဲဆိုအမိနဲ့စားလိုက်။ဟိုကတော့ကျတော့ကျလာတော့မင်းတို့တော့အဲ့ဒီလူမဲ့ကောင်းတွေပေါ့ကွာ။အဲ့တော့ပြောရင်လည်းကညီမအစားပါကိုခံစားရတယ်။ခဏိတက်တယ်။အဲ့တော့နှိမ့်တက်တဲ့သဘောရှိတယ်။ဒါမှမဟုတ်ဒါမျိုးဘယ်တိစံမှမရှိတော့။နောက်တစ်ခုကကိုချင်းတရား။ညီမကိုချင်းတရားမနေ့ကတော့မှပြောခဲ့တယ်။ဟုတ်လား။ရွေးချယ်ဝင်ရှိတဲ့နေရာတိုင်းမှာကိုရှင်တရားရှိတယ်ဆိုတာတော့ပြောခဲ့ဦးတယ်ဟုတ်လားမင်းကကိုမှာပါပြီးရတော့မှသွားတော့တနေရာမှာရှိတဲ့လူတယောက်ကိုဟုတ်လားကားနဲ့တိုက်လိုက်မယ်ကားနဲ့တိုက်ဒီလူလဲသွားမှာလဲသွားချင်းအဲ့လူလဲရမလားလို့ဘယ်မှပြင်းမတင်ဘာလို့လဲရမှာပေါ့ရွေးချင်းမှာမလားငါလဲရကောင်းမှာမလဲရကောင်းမှာဒါတော့စဉ်းစားနေလို့ရမှာလဲလဲကိုလဲရမှာဘယ်လိုလုပ်တတ်လဲဟုတ်လားဘယ်လိုလုပ်နေလို့မရဘူးရွေးချယ်ဝင်မရှိတဲ့အတွက်ကြောင့်သူ့မှာဘာမှကိုရှင်တရားနဲ့ပတ်သက်ပြောင်းနာမှာမဟုတ်ဘူးရွေးချယ်ဝင်ရှိပြီဆိုတော့ကိုရှင်တရားပြောင်းနာပေါ်လာဘာသာမလို့ဆရာရှိရဲ့ဟုတ်လားဒီမကပြောအာပါတော့မြန်မာထားခါပြီးတော့ပြီးတော့ငါပြီးတော့မိပြီးထားသွားပြီဆိုတော့ခါပါတဲ့ခါကျဆရာမင်းတို့ဆရာမြန်မာတွေ့ဒီဆက်ဝင်သုံးချက်တစ်ဆရာဝန်ဆိုပြန်ပြေးနေတာနှစ်ဒီတိုင်းထားပြီးခဏနေသုံးဒီမြန်မာနိုင်ငံဆို၄00000လို့၄00000လောက်ကြောက်ကောက်ထိုးသွားနေအဲ့လိုကောက်ထိုးသွားတာဒီရင်းချက်နဲ့သုံးမှာဘယ်အချက်ကိုရင်းတယ်လဲဆိုတာဒီသူရဲ့ကိုကျင်တရားအဆုံးဖြတ်ပြီးတယ်ပြိဿာမှာကိုကျင်တရားမရှိဘူးမောရမရှိဘူးကြောင်တော်ကသမီးတော်ကိုကြိုက်ပါစားရတယ်။စားရမလို့စားရတာ။အော်ဒီလိုမိမကိုစားတော့သူ့သားလေးမှပြီးတဆူဖြစ်ရအောင်ဒါသူ့ကိစ္စပေါ့။စားတယ်။စားပြီးတော့ဝါမီထားပြခဲ့တာ။ခွေးဆိုတာဘာဆိုသူလက်မကြည့်တော့ဘူး။သူ့ဘောရည်ကြည့်။စားတယ်။လူသားပြောတာလည်းရှုပ်တာ။ကိုဝါရဲ့တဲ့နဲ့လူများစားတာမကြိုက်ဘူးခက်ဘူး။နော်အဲ့တော့လူမားအကိုရှင်တရားဆက်ပြတ်လာရှိတယ်။တိရစ္ဆာန်မှာဗေဒိဆံမှာမှမရှိဘူး။နော်။နောက်တစ်ခါကြိုးကြောက်ခင်ရင်မှုတိရစ္ဆာန်မှာအသိဉာဏ်ရှိတာရှိတယ်။ခွေးတော်မှာဒီညာလာလို့ရှိရင်သုံးခါလာရတဲ့ဆံကမလာအောင်ဆက်သူသိ။ဒီကပေါ်ပြီးနားလဲတဲ့ခွေးတွေအဲဒီရှင်းနေဒီခွေးလေးကြီးရောင်းမှာခွေးလေးဆိုတားပြီးတော့လိမ်မာသေးတယ်။ပိတ်လိမ်မာမယ်လို့
你阿妈没？亏多少呢？自己说，多少呢？阿妈，本来亏是过来就行，今天亏啊，后边亏呢，你要没？你要留给账，知道吗？啊，多少的啊？今年嘛，就那买条龙就干完了，哎，下完了也没做了。还有，你过年呢，本来阿妈们喜欢不掉，啊，下了，下来下，对吧？买我的卡嘞，买点意思就行，买你阿我，别的阿里，来在里面，奶奶你去不他，别什么了，好了，后边，条龙来对了，对，人才比你多。哎，这大家都输了，输了这个毛利吧的机会嘞，不要变了。哎，不要买去别的。都要好了，都给咱们，留给亏给咱们，留给咱们钱了，咋了？哎，这朋友们，都是工资行吗？咱们了，如果我们提高，高没？就这样了。哎你妈，为啥阿龙又把项目了？哎，你又把项目了，兄弟们，刚才我听看见吗？过来阿吉过来说，听我，全部被别人看见。好了，过来几乎他妈的是拿我判啥的？过来是六木多嘛，就别我不咋的。那个破了，别人不说，别人问你也是六块的，为啥不这样？啊，高明，哎呦，这上阿龙我六点三毛钱的哈，可能以前购物嘛，白去讲什么了？都讲点了，他不话，都讲点了，只有三毛钱了不？高明，那不是的啊。这上阿龙我六个点了，只有三毛钱买的出去，六千年哦。今年系列六啊，专门把包括，第一嘞，个爸妈留来留呢，不留来留的。今年系列在边留呢。啊，今年年系列，所有什么了没哈？今年一个人留，俺们一差了没他。过年了也西瓜呢，谁家不也西瓜？不要讲了。他爸妈不要讲不行，好了，都不要讲不行，那不要垃圾，我娃的屁瓜了。爸妈表现了，高明，老妈，那小孩坐在手靠的，没培养啥家的地方，是不是？是的，新加坡嘛，巴西的，爸妈没去，当地人们的母乳天然的去的，爸妈没去了，新加坡的，新加坡因为乌拉山，因为乌干达都在没有生，新加坡的，啊，哎呀，新加坡的，他妈的说没有新加坡，厉害吧，嘟嘟吧，新加坡都没，新加坡，哎呀，新加坡。爸我心中差了我爸出来性格不大了。哎你知道吗爸妈是。都在你妈打出来了所以这个。他在那都对了留给他的。不在你了。哎呦。留给他的留我拿着。哎呀你今天跟我们说。你要送我到下面。没你的。光就这样没这么样的。光把水呢留给我心里的留下他。这样给你给他。姑娘的把我拿来留下来。光就让他这样留下来。都你妈光都在耍工作啊！来，你是多少钱呢？不怕着，不怕人家自己来了。不怕嘛，过年要自己来的，俺都话说熬不赢的光都在耍。好了，中年在这里，住在这里，白讲说，今年也一年有多少岁了？俺这也还能有点。等牛大老爷问我，俺这也还能有今年一嘛？有点家来了，现在嘛就有。哎，有有点钱嘛？多少的啊？今年今年高不啦？没高不啦？什么？谁把钱呢？剩下几个？没有呀。啊，阿哥。培养在那些，俺胡阿忠啊，表个五块来出些，哎，那里边太表了，不方便了，哎，那表里头他不表了，表我们家那些的话，俺们俺娘嘛好的，后来他那地方一个，这里这里外头，这帮不老多，说好个嘞，这个的话，我们那老西东，不也得开家，多了皮，好个皮样的路，把路这个没得了，没得把路皮了，他说伢了，俺们家包的，这个没洗包子，刚没得开了，就一个，这干部怎么能要买？真的白想别个，啥也不来买了，最后伢说啊，一个吃上别来吧。家庭我现在回家去的，昂对，不要去的，没有那些八百元，别搞一样的说，没有油种了。哎呀，没有油种了，爷爷虽然我这个，这么年养的他家，可能要破坏这边系统，但是爸妈这边不行，哎，你家没了，没有油种了，爷爷的走路的爸妈担保不起了，陪我妈苦撑下来，今天俺们住在那，没有油种了，爷爷那走路呗。不来，哎呀，咋的？表明的，懂得了吧？地包嘛地的，古老多，这都那老人养啥的？啊，古嘛地包啊，留没了，古嘛地也是有去的，没留完的。好了，好少一点，留开嘛不？没留开。那地主老表那模糊了，都说模糊，这个表了，搞笑，没留俺表了啥？地主也表了，听没呢？有了。
งาตุ๊บมาเปียสิกี้ขึ้นไล่เหรอสิกี้ขึ้นไล่ได้ขาจ้ะรอเบเน่ขึ้นมาแล้วซอเจ้าอย่าเจ้าไปสิกี้ขึ้นไล่เหรอวะสิกี้ขึ้นไล่เราเสียดีๆอย่างนี้เปียวะเสียดีๆอย่างนี้ได้ขาจ้ะปัญญาไม่ตัดหูปัญญาไม่ตัดขาอัตตะก็ไม่อยากหูลุจี้นี่ล่ะเออตะเน่เนี่ยก็สิกี้ได้ขาจ้ะเสร็จนี่ล่ะขึ้นดิแต่ว่าเสร็จนี่ล่ะปัญญาไม่ตัดได้ขอအဲ့ဒါကလည်းဒီလိုဟာပညာမတတ်ဖက်နဲ့ကရောမျိုးကြီးပြင်လာကြတာကြီးပြင်လာတဲ့အခါကျတော့စိတ်တင်လာသင်ပေးတဲ့အခါဗာသင်ပေးဆိုကောင်းတဲ့ပညာတွေသင်ပေးလိုက်တယ်လူတတ်တဲ့ပညာတို့ဟုတ်လားစိတ်ကြီးတစ်ခုဖြစ်ပြီဆိုရင်လည်းအဲ့စိတ်ရဲ့နောက်မှာတတ်မှတ်ယူသုံးမှုကြီးခဲ့တယ်ငိုကြည့်ပြီးတော့လေလင်းသေးသားပြီးလို့ပေါ့ငိုကြည့်ပြီးတော့လေမျက်ရည်တက်ကြတဲ့တားတဲ့ဟာနောက်တစ်ခုကစိတ်တင်လာဘယ်နဲ့ဒီနဲ့ခိုးဆုံးတောင်းကြပြီးတော့နေတဲ့ဓမ္မတက်ကြတဲ့တားတဲ့ပြီးတော့စိတ်တင်လာဒုက္ခရောက်ခဲ့တဲ့တိုင်းတော့လည်းချောပေါင်ပြည့်တဲ့ဒုက္ခသက်တာကတည်းကအဲ့ဒါဘယ်စစ်မလို့အဲ့ဒီတမ်းမကြီးသုံးခုခြံရခဲ့လိမ့်ရှိတယ်အဲ့တော့ဒိုးဒီမှာနောက်တော့ဘိုးတွေကပြင်ရမတက်တဲ့အားတမ်းမကြီးအားတက်ကြခြံရခဲ့အဲ့ဒီကလည်းပြီးတော့လွတ်လိုက်ရလဲရရလဲရတော့အဲ့လွတ်လိုက်ရဒီပြင်ရမတက်တဲ့ကောင်တွေလည်းတက်ကိုမူးကျလို့ရောက်တာအဲ့ဒီဒီလိုစစ်ကြီးထတယ်ကဲတိတ်ကဘာကြည့်ခွဲဖို့ကောင်းလဲကောင်းပြီအဲ့ဒီမင်းကအဲ့ဒီမှာအဖိုးရတရားကပြင်ရမပြိတ်တက်တယ်ကတမ်းဘူးဘို့ဘို့မလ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 ုံးနဲ့ငါတို့ကရိုးပြောတာမင်းတို့လက်ကုတ်တီးလို့ပြင်ရာတင်မမောင်းနေရာသမှုတောင်းပါမှာတို့ဟုတ်ကဲ့လက်အားနေငါအခုပြောင်းလဲငါပြောင်းမဟုတ်တာတခုလည်းပြောတာတခင်ချင်းမဝင်ကြီးတော့ငါလည်းတော်ရင်းနေတယ်သူမသိမိပါငါအဲ့တော့တကယ်လို့မှဆရာဖြစ်နေဒီလိုပဲသူနဲ့ခင်မနေတာဒါဆိုသူကစကားပြောလို့ရှိရင်နာလာနေတယ်မှာကျုပ်ကလည်းအရင်ကဒီလိုကတမ်းလို့ပါတယ်အဲ့ဒါကွန်ကြီးနဲ့ခဏကျုပ်တို့ကလည်းဒီလွတ်လပ်ရအောင်ကတုံလည်းဘာညာလားလုတ်တက်တာကြတယ်အုတ်ရှုတာကိုတတ်တာမဟုတ်ဘူးကြတယ်အုတ်ရှုတာမတတ်တဲ့ခါကျကျုပ်ကဝင်းကြီးလေးလုတ်တက်တာမဟုတ်အဲ့တော့တနေ့ကျတော့သူ့ကောင်းလေးဝင်းကြီးတွေပေါ့အဲ့တော့ပိုက်ဆံကဘာကြီးတော်တော်ချမ်းသာတယ်ပါအဲ့မှာသူ့ကောင်းလေးတစ်ခါတော့ဖြစ်အောင်ဆိုအနောက်နိုင်ငံကိုသွားရတယ်သွားတဲ့ခါကျတော့သူ့ဒူဒူဘာပဲလေကျင်တချို့ကျွန်တော်ခေါ်တာကဘိုးဘီဘိုးမကြီးဘူးဆိုအဲ့မှာသူ့နောက်ကမွေးလေးတော်များအထရာအထရာဆိုတော့သူကညာလာဖိတ်ပြီးကြီးတယ်ကြီးတဲ့ခါကျတော့အဲ့မှာဥက္ခာကြီးကပြောတယ်တဲ့မင်းတို့တဲ့နေရမအောင်နဲ့တိုက်ပြီးကြီးတော့ငါမင်းတို့မျိုးမျိုးဝဲမှာမင်းတို့ဘာမျိုးကြီးတယ်ငယ်လေးရဲ့တဲ့ထမင်းတို့ကငွေအများကြီးရဲ့တဲ့မင်းတို့တို့တော့များတယ်အဲ့လိုဆိုတော့ဟုတ်တယ်တဲ့မင်းတို့ဒီမှာပဲအထရာလားဆိုတော့ဟုတ်တယ်အထရာလေပေါ်တယ်အဲ့မှာတော့ဘာပြောလဲဆိုတော့မင်းတို့ငွေစားသုံးဖို့ပါလို့ဆိုတော့သုံးမှာပါတိုက်ပြီးမှစီမံကိန်းကြီးတွေချပါလားတခုအကောင်တစ်ပေါ်လုပ်ပါလားကောင်းဖို့ကမူရပါလေဆုံးမကြိုးစားပြီးလက်ချပါလားဗျာအဲ့ဒီပြမှာငောင်းတဲ့နဲ့ကျုပ်တို့အဲ့ဒီမှာငွေစားသုံးရမယ်ဆိုပြီးတာဟာဝင်းကြီးပြောတာတို့တို့ဆိုရဘယ်လိုဆိုရဖြစ်ခဲ့တယ်ဆိုတာသိအောင်လို့ပြောတာဟိုသွားတဲ့သူအပေါ့ချလို့ဖြစ်နေမှာသူကဒါမှလည်းသူကိုယ်တိုင်စားလဲရေးဦးတယ်ဟောအဲ့ဒါသူကိုယ်တိုင်ကလည်းပြောလို့ဘုံငါပြောတာအဲ့တော့မှငွေကိုသုံးချတော့အဲ့တော့မှကျုပ်ကပြီးတော်သာစီမံကိန်းကြီးဖြစ်တာပေါ့အောင်လဲရတယ်ဒီတော့ငါစီမံရင်ကတကယ်ကောင်းတဲ့စီမံကိန်းတော့အဲ့ဒီဥစ္စာကျုပ်တို့ခါးစားပါလားထိတ်ကန်းပွဲပါလားဒုက္ခရောက်ပါလားတကယ်မှစီမံကိန်းကိုပြန်ဖတ်ချင်ပိတ်ကောင်းတာပိတ်ကိုကောင်းတာအဲ့ဒီစီမံကိန်းကလည်းပဲတကယ်ကိုနိုင်ငံညားတဲ့စီပွားရေးစီမံကိန်းဆိုတဲ့ပါရဂူတွေကိုခေါ်ပြီးတော့ကိုတကယ်တော့ငူကြည့်ပြရတာအဲ့ဒီလိုပေါ့မင်းကျုပ်တို့ကလည်းအဲ့ဒါနဲ့ကျုပ်အစ္စရိယသမတိုင်းဘန်ဂူရီယန်ကဘာမှကြီးလားလေဒီလက်ခါကျကျုပ်တို့ဖရားပကံဖရားတွေပဲပို့ပို့ပြီးတဲ့ခါကျဟဲလီကော်ပတာနဲ့ပုတ်ပါတောင်ကိုလှည့်ပြီးကျုပ်တို့ပြပြတဲ့ခါအောက်မှာစမ်းကြောင်းတွေပါရေရတူနေစီးနေတော့ကြည့်ဟာမင်းတို့ရေတွေစီးတယ်ဆက်တယ်စီးတယ်မင်းတို့အဲ့ဒီရေတွေဘာလို့တော့မှုစီးသွားတယ်အဲ့တော့ဟာငါတို့အစ္စရေးမှာအဲ့တော့ရေရှိလို့ရှိရင်မင်းကဘာမှမနဲ့ကွာလို့ပြောတယ်မင်းတို့မှာတော့ခေရေတွေလေးရှိတယ်ပါလို့ကြတော့ဆိုမှရေတွေမသုံးကားပါအဲ့တော့မှကျုပ်တို့ဟာရေသုံးရမယ်အဲ့တော့မှကျုပ်တို့ကကျမောက်တောင်ဆယ်လောက်တာမောင်မင်းကဲသူပြောပါလားအဲ့ဒါနဲ့နေပြီးတော့နောက်ပြီးတော့ခေါင်းအောင်နဲ့ပြောအောင်ပါသာချူးမြို့မှာကျုပ်တို့ကစစ်ပန်တားရတွေပဲဆောက်စစ်တင်နေနေပါခွန်းတော့ဒီနေရာမှာစိတ်လဲဆိုပြီးတော့တစ်ပင်နေမှာဆိုက်ရအောင်ဆိုက်ရမယ်ဆိုကျုပ်ကအဲ့ဒါနဲ့ခေါင်းအစ်ကလေးမှာရှိရယ် side effect မြေချွန်းကျင်လို့ပေါ့နှစ်ယောက်ကိုနှားလိုက်ဒေါ်လာတွေနဲ့နှားတာနှစ်နှစ်ပါကြုံနဲ့နှားစမ်းလားဘာပဲဆိုက်ရင်ကောင်းလားထားရလေကြီးရဒီကောင်เนี่ยကျုပ်တို့ပြန်တော့မယ်လို့ပြောတယ်ဟာမင်းတို့စာချုပ်မရှိသေးဘူးဘာလို့ပြန်တော့မှာလဲဒီမှာတမ်းမရှိသေးဘူးညာပြောတာပြန်မယ်လေပြောတယ်ဘာလို့မင်းပြန်ရမလဲဆိုတော့ तू ပြန်မယ်လေဘောင်သိတယ်မင်းတို့ပြည်ကြီးကိုငါစိုက်တယ်ဆိုတော့စိုက်တဲ့အပင်အကုန်ပေါက်လာငါဘာစမ်းနေရမလို့ပြောတယ်အဲ့တော့ကျုပ်တို့ကလည်းကို့ပြည်ကိုတော့မှသူများစမ်းမှယုံတဲ့ကောင်ကို့ပြည်ရမတက်ဘူးမဟုတ်လားအဲ့ဒါနဲ့
Joker, hey, you know, Ossena, Chelsea man, he won't there. Susie man, who there, too deep, pass up a hole, you know, that whole year, that look at it. I get on you, I Joker, I'm not open, there's a three plants, the Osset, so well, my. Hey, pilot plan, but my mother, the new matter. Not China plan, Chudra, Chepa, Miss Lara, well, me come in here to go, no matter. I was a Chudra, Pilta, now so I tell. Tell now so I tell her, now Chudu Pagan and Naluma Tayo. Chudra, I never cut it. I never cut it. Who are me? I am a machine who will not go out in. Chudra, open the media, play out the challenge. Chudra, now do it. Give me a mother, do you? Let me tell you, I'm going to sit there, the more powerful. Minum kiji kau ni lagi, tu bapa. Nyalai lah. Kenal ibu tu apa? Yesi tu apa? Macam ni apa? Pinya apa? Paisan ya buat apa? Loga ima paisan ya buat si ane ada juga. Bawa sini nama siapa? Loga selagol. Paisan si, tak kesal di mana? Paisan alway bama masih gaduh kau. Hahaha. Hahaha. Pinya apa dia usah? สิ่งนี้เนี่ยลีเนี่ยตัวไอ้สิ่งนี้เนี่ยอย่างเดียวก็มีไอ้ปัญญาชาเรขาจ้าสิ่งนี้ชาพูดเรื่องนี้เรื่องมาก้าวตรงมาเลยสิครับเมนูฮัลโหลไอ้ปัญญาชาพูดเรื่องนี้มาก้าวตรงอ่ะปัญญาชาเรตัวผมอ่ะเดี๋ยวดูสิไอ้ตัวเองจงเลสเซนกันยังไงไอ้ตัวช่วยไอ้ตัวเองจงเลสเซนกันนะผมว่าเมนูอักดีจริงก็ไปดูด้วยเลยลาวายสิอ่ะตัวเองฮัลโหลเมนูอะไรบ้างทำไมตัวเลสเซนกันเลยเราไม่อักดีจริงกูเชื่อชี้ชาได้เชื่อชิมผมแต่คนนั
ပညာကြီးကြီးလိုက်တာပညာပို့ဖို့များလာတာပရိသတ်မှာပညာရေးမရှိနေဆိုအတွေ့အကြုံကိုလက်ဆက်တန်းနိုင်တဲ့ဘာသာစကားမရှိသူတို့မှာ language မရှိဘာသာစကားရှိတယ်ဆိုတော့ तू ကဆိုင်းပေါ့ဟိုမှာအစာတွေ့လို့ရှိရင်ကြီးကန်းချင်းမှာအစာတွေ့လို့ရှိရင်အစာတွေ့ကြောင်းအကြောင်းကြားတဲ့ order ရန်သူလာရှိရင်ရန်သူလာရောက် order အပန်းဒုမို့လို့ရှိရင်ဖုံမမိတ်လိုက်တဲ့အခါမှာ order အပန်းအဲ့ဒီဥစားမျိုးပေါ့ဒါတော့ကမျိုးကြီးကနဲ့တော်ကြီးကမတူသေးတော်ကြီးကဆိုသုံးခွန်းပဲတက်တယ်မျိုးကြီးက၄ခွန်းလောက်တက်တယ်လို့ပြောတယ်ဒါတကယ်သွတ်ပြောရမယ်နော်မဆက်ရှုပ်ထားရည်နော်အဲ့တော့ဆိုပါတော့ပညာရှာခြင်းဒီအတွေ့အကြုံလက်ဆင့်ခံခြင်းပဲအဲ့ဒီအတွေ့အကြုံလက်ဆင့်ခံတာတိရစ္ဆာန်တွေမှာမရှိမရှိတော့ဥမာမိခဲတော့တက်နေမိတယ်ခွေးတော်ကဒီမိခဲကိုတက်မိနေဆိုဒီခွေးကကင်းကင်းအော်ပြတာကျန်တဲ့ခွေးကိုသူကလက်ဆင့်မခံနိုင်ဘူးအဲ့တော့နောက်ခွေးလဲသူ့ဘာသူကင်းကင်းကင်းဆိုမှပညာရနောက်တခြားလို့တကဘာလို့ကင်းကင်းကင်းလုပ်နေရတာဟုတ်လားအချိန်မဆုံးမချင်းခွေးမှာတို့လူမှကြတော့အဲ့လိုမျိုးအတွေ့အကြုံကိုလက်ဆင့်ခံတယ်။အဲ့ဒီအတွေ့အကြုံလက်ဆင့်ကမ်းတဲ့ဥစ္စာမှာနှစ်မျိုးရှိတယ်။အခုလို့တိုက်ရိုက်သင်ပေးပြီးတော့ဒီကမ်းနဲ့နေရှိတယ်။မင်းတို့ဒီကြောင်းလို့ပေါ့။နောက်တစ်မျိုးကစာရေးထားခဲ့တာသူ့အတွေ့အကြုံ language ကို written ပေါ့။ရေးထားတယ်စာသင်္ကေတတွေနဲ့ထားတယ်။အဲ့ဒီသင်္ကေတကိုဖတ်တဲ့အခါနှစ်မျိုးရှိတယ်။အဲ့ဒီနှစ်မျိုးနဲ့ပညာကိုရှာရတယ်။အဲ့တော့ကျောင်းသင်ပညာလေးနဲ့ပြန်တယ်မတိတိနဲ့စာဖတ်ဖို့တို့။အဲ့ဒီစာဖတ်ပြီးတဲ့အခါကျတော့မှအဲ့ဒီမှာကိုယ်ပိုင်ဉာဏ်ကိုသင်သုံးနိုင်အောင်လုပ်ရတယ်ပညာကင်းနေဆိုတာဟာတဲ့နော်နားထောင်နော်အဲ့ဒီသင်္ကေတတွေသိနေမကောက်ကိုယ်ပိုင်ဉာဏ်သုံးတော့လို့ရတယ်ဒါကြောင့်ငါခေါ်ပြောရဲမှဖြစ်ပြီးမိမှဖြစ်ကလေးတို့ပဲဘုံနောက် ground ကျိုက်တာဘုံနောက် ground ကျိုက်ရဆိုကြပါတော့ဒီဥစ္စာကိုမရောက်စညရအောင်ကိုသင်ချောင်းစဉ်းစားနေရဒီအနားနဲ့နားလက်အောင်ကိုကျိုးစားပန်းစားကိုဖတ်ဒီလူ ground ကျိုက်တာမင်းကူဒီပဲဖြစ်မှာပေါ့ကွာဘုံနောက် ground ကျိုက်မှာခေါင်းဆောင်ဖြစ်မှာပေါ့ကိုကိုအဲ့မှာစဉ်းစားခိုင်းကျိုးရလို့ဘင်းတို့မပြင်းနဲ့တော့အဲ့ဒီဥစ္စာစဉ်းစားရတာမပြင်းနဲ့အဲ့လိုအုံနောက်ကောင်ကြိုက်တာသူများမြင်တာမဟုတ်ဘူးစာပင်ကားထဲမှာလာတက်နေတယ်ဒါမှမဟုတ်စိတ်ကြောင်းပြင်းနေအဲ့ဒီကဘာမှအဓိပ္ပာယ်မရှိခိုင်းနေလို့ဘူးဟုတ်လားကိုယ်ပိုင်ညာအားမထုတ်လို့ရှိနေသူများပြေးတဲ့ဥစ္စာစားနေတာလေတူတူဒီအုံနောက်ကလာတယ်ကိုယ်ကလာကိုအားထုတ်ရတယ်အုံနောက်ကိုခိုင်းရတယ်ငယ်ငယ်မှာကိုယ့်ကိုခိုင်းရတယ်နော်ငယ်ငယ်မှာကိုယ့်ကိုမခိုင်းရင်ကြည့်ရင်သူများခိုင်းတော့ခါရတယ်မင်းတို့သူများခိုင်းတာမခိုင်းအောင်လို့အမေဖေကဒီကိုပို့ထားတာဒီเจ้าကြီးထောင်းထားတာနောက်ပါမှာဒီသူများခိုင်းတာခန်းထဲမှာသူ့ကိုထောင်းထားတာဒါကိုတော့ပေါ့အောင်ကောင်းပြီတခါတော့ကဘရင်ဥယျာဉ်လို့ရှိတော့အဲ့ဘရင်ဥယျာဉ်ဆိုတာဧကပေါင်းများစွာလုပ်ထားတာရှင်မင်းတော်လိုက်ရှင်လိုက်ဟုတ်လို့ထားတာအဲ့ဒီလိုထားတဲ့ဥယျာဉ်ထဲမှာရေကန်တစ်ခုရှိတော့အဲ့ဒီရေကန်မှာသွားပြီးတော့တနာတယောက်ကငါးဖန်နာဖန်တဲ့ခါကြတော့နာဖန်တဲ့ဆိုရှီရလေရတွေ့တယ်ဖန်လို့မရဘူးရှားမတွေ့မတွေ့တဲ့ခါကြတော့မှတိုက်ဒီနေ့တော့ဖြစ်စမယ်ဆိုတော့ညတခါတော့ဝိုင်းလိုက်တယ်ဝိုင်းလိုက်မှတင်ငါဝိုင်းဖမ်းပြီးဆိုတည့်တဲ့ခါလမ်းပြီးသူ့ပိုက်ဒီဘက်ထဲမှာယူလာတာအဲ့ထွက်ပြီးဆက်ပြီးတော့ခါမလွတ်နိုင်ဘူးမလွတ်နိုင်တော့ဘာလို့လဲဆိုတော့အဲ့ဒီညမှာရှိတဲ့သစ်ပေတွေပဲအောက်မှာထောက်အောက်ဖွဲ့ပြီးတော့တောထဲမှာတရားအားထုတ်နေရသေလူလူသူတော်စင်လူတို့ပါလေအဲ့လိုလုပ်ထိုင်နေရခိုးကောင်းနေဟောဒီပိတ်လာယူမှာကွာဒီမှာစောင့်တော့ကွာသူကိမုံစောင့်ချတာသူကလည်းအဲ့ဒါကြားတယ်စောင့်နေပြီးဆိုတာကြားတယ်
家了，对吧？他了不呀？你看，都看，第一天看，娘个娘娘，亲家他都没有，小别偷啊，都捡了六片，那谁敢捣鼓呢？他，我等个人我抓着，没了，那叫不抓没，没得可讲。对，偷得的，被你的，所以俺们别买三件了，第六。哎，没嘛过来的，没我过，没我过面的路过，哎，没我过面的路过，这个车里的是叫我碰的，下我的，都开始干，没过来，这把我，看那个人家妈的，家业的到面去了，家业过面去了，到底想啊，浪费里面加个六皮了，哎，没有比这的来加的，对哟，浪我，后面来了五包，哎，你买的哪里买的要的开价了，可能把他妈花的，别人家，这个叫那，别人呢，俺张边把我买的，没边没多的，俺们来着，张边我买挂的。都是两个人的事，他们今天服务的，他们今天开，现在这边也是嘛，没有比人家多的了。我说我啊，这些话我们的猫，下午一路吃饭，不用我点呗，到哪？干到哪去？到哪？到哪来呗？我来来，先去交钱，我多少钱？明天来等你去了，我来点来去吧，没？比如嘛，等你点嘛没？说不要点我，点到的还家伙把钱来给，对的还家，他没有年龄方面要他把等你去以后，没有本事就完事。现在这都这么进来的说，哎，那么现在第一的。皮皮叫他不管了，就是那个，哎呀吧，我那三爷他家哎呀吧，看来没那家了嘛，不要叫他，不好意思，没那家，他在他家写好嘛，今天就把这账户给你那个上，上了不拉的那弄完了，看这些也是弄完了，这不拉的是弄完钱了，上来了，今天到家不？他说一点咱们没到嘛，俺媳妇留的，你一个，你那家家的，你到那边的嘛，新的，你一个，哎，你一个，这不拉的到如今来的，俺媳妇就抓起来了，看这个，抓起来了不？大家，看哪几个家，哎。家在里面，家在里面就好了。等一下变了，变了的。那到家嘛，和我变了，变了啥呀？因为没有多少钱的变了，没有变了，那家里的，或者现在就那那家里的，没变了，没有的，就没家里的卡卡的贴完的。好比你阿们没变了数的，就那家的，你一样的不然那吃了我的，就那当然说不话里面，你那嘛不把的，都不是你贴完的。这边都的，变家了的，谁们挂不挂的，都已经挂了吧。啊，家务事下来，这位，过完年，我那不让这个，这位，哎，这边呢，没弄清，这边已经到家了，挂家了没？有几岁去了？哎，有可能啊，啊，开一辆阿去，今年子内起码，一起码得给六来家，哎，他不挖的苦，不挖嘛，谁给你讲多嘛？有几岁伢吧？那得吃个没弄多的啥？走，咱这今年也行啊，等明年六，俺们收入高。哎，那我问你，可能我做了不？东家背了啥？接了啥？楼哎，楼一楼比二楼细，他妈的也不知道。哥，我那股东啊嘛，那家伙是吧？我那别不会嘛，我那的牛牛别了，他没跟背，他把米背，把背伢背，背的。我那买接的他家，啊，哥，我那背一块的，那后面把米背啊，背几东西？他完了，第二那个背飞机呢？哈，第四次他妈不懂啊！哪里都贴上了手表呢？喏，哎，这表现哪个？给我带你的皮中啊，没有阿哥嘛？好吧，今天留下的没搞东西，年头细，我不管你问你没搞哪个，到底没搞哪个，尾巴没搞哪个，我都管没有生产几包。第多是啊，我没忙的表过来，谢谢。忙真的，俺蓝笑，啊，人家那么漂亮呢，啊，牛可的，谁来笑了？哎，好的。没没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 他杀了吧，都给他杀了，怎么杀了？他也没听，碰你就皮吧，这些功夫对吧？比伢真没拉着，杀了吧？为什么？嘿，你下一天能碰你吧？哎，不中，哎，你这你忙不出去，忙，俺这嘛，哎，忙忙的来了不着？你都不忙吗？这个工作不是来的，我喊你的，嗯，哦，谁啊？谁啊的吧？谁啊的？谁啊？特别来上车吧？哎，谁啊的？特别来上车吧？哎，哎，多少高呢？这个不管，你那过生日比伢没玩。这叫我们高木的，高木的过来，好点了。下来这边来上片了，你下片来的，你阿弥陀佛的下片钱的，你这边有没得多阿弥陀佛的？你这边没得多，那这边不得多，
哎，哪个都下来着？哎，你性格性格多的嘛，基本上是说的，你那个人老难保管的。哎，我问你们，这边呢，哪边不念，哪边不念？你我是要多少保管？老的。哎呦，今年买的哎呦喂，没有下来的不多啊。哎呀，对上场，哎呀，兵，谁是牛人嘛？哎，没明白的，那个，那可不是没得什么人物啊。没明白的，没明白的。没明白的，没得什么呀？没打的没有，没得什么呀？眼睛被人家不口说那些呀没？好了，哎，老毛病呢？高配没啊？带你干的，过来这家干的，打的没叫，不来跑我家。哎，你看打的没叫，就跑了没？先把快车扔下来，别的嘛，这样干嘛呀？那。哪来老娘们嘛？好了。哎呦没别的嘛带那边没得嘛带那边没。没啥没得嘛看看我那边的。我的地下不比地下看到了。哎呦我这边的就在没。我不了解。哎呀哪有没有啊没有咋的啊没有都没说家务了。没有也有啥多的不行的。没得啥家嘛啊没有有多的啊没有咋过来。哎呦我去谁呢过大过过没过派的那是什么呀第一年阿姨了如果是阿姨了阿姨了阿姨了那是过没呀你拿了钱，哎，金，比啥，他都没得办了。当然了，都八万金呐，哥啊，今年我进去了，都八万金哥，为什么人家没进去了？哎呦，我也两个，六六年也今年了，压了的，八万金嘛，可离谱啊，几遍了哥，今年的几遍了，今年八万金的几遍了，听起来，哎呦，哥们。没有啊，呼吸的嘞，拉拉勒呢，阿爹妈把路的路啊，都得不要给的算，哎，那那多带你路线，没办法路嘛嘞，怕你被输的，没野心有几了，去把我们啦，大娘，下边来，这玩意儿啦，阿家伙比了，今年我阿爹在西西呢，那牛的，那是个牛的阿爹，出来飞牛呢，那不是带了去，那带比的，他把文件拽出来。所以呢，中央办公室那边有，我们广场这边也有。过没过没过牌的，那是你们你的包，第三名咯。像咱们明年的七八月份，过他过没有，过了那是没有，你这边的，不光说安西多，像咱们明年的七八月份，你都出到啥？你讲什么？刚才这边导演，这样我们这么好表皮也闹吗？刚才给大家哪一个嘛？美国面下来就讲了几把人呢？讲了讲了面的呀，每天记得美国面记录机，现在我底下三月五日嘛几把人呢？美国面好了，我说去讲了不报怎么样？就南阳那边没，你说明没美国牛肉，去讲了不报怎么样？美国没留下怎么样记录机？哎，不算这把的就来嘛怎么样？这样的人是江湖江了这个路面上的我的户口也是的没有也是的我有记得也是的我的你都没有看到路面上的机关的车中机场我的家就云南我也不需要了说到这些嘛也是的我的我的人都被吓唬不需要讲不需要讲了怎么三米里讲讲的都在说完的意思说美国人来这帮人都是我也是的江湖江了这样的我的我阿妈来讲你也要记住的比如说干嘛你说哎不会呢不得的还有国际有国路没得嘛呢那么难的国家这个呢独立亚克巴斯基对吗那他们没有在被业绩的给他这个都叫那人底下没有底线什么样了那还要标的这个呢独立亚克巴斯基对吗咱们有报的呀第一因为这么的可能是咱们人工的贸易，哎，你一步也弄得卡掉了。但那嘛，恰恰考了，哎，你可能 Air Force 啊几个不，你俩几个我考了，考了他家恰恰就断了，恰恰完了之后，没有嘛的 ，normal aircraft， 你那这些部门人员的 ，and normal aircrew 上
ဒီမောင်းပိုင်းတော့ဗောလေမောင်းပိုင်းရဆိုတာပြောတာချက်ချင်းမွေးထုတ်လို့ရတာပေါ့ဒါမှရေပေါ်ကြောက်ခါဆယ်မင်းတယောက်ကိုဒါမှရေပေါ်ကြောက်ကိုမင်းလေးရက်ကနေပြလိုက်လို့ရှင်စစ်တိုက်လို့ရတယ်အရေးကြီးဆုံးချက်ကပြလို့ရှင်ဒီတဲ့ပုံကျရနေတာပြင်မာတယ်ဆိုလို့၆လပေါ့အလုံးစုံဒါပြီးရောလေးများမိုင်းရကြောက်မင်းတက်တဲ့တော့မှဝဲရကြရအောင်မယ်အနေဆုံးဖိစစ်ဆိုကမစီကိုကောင်းကောင်းနဲ့မက်ဆိုရခဲ
Luya, Lee, Anne, Jama, Yodu, didn't let her talk be pure of Luba. A maid. Ha, a maid. When you don't know, pitch on her. Me, Sibuli, don't know, don't know. The cardiac regime, Chakia, near you come, mammy. Sibuli, call it me beer. Zero, there, there, I look on your person. Ella Bukayan, Ella Mako, Yabiana. Do me look at her. Me look at her, ma. Tell her, do I, eh? ก็มาเจอตัวดาวแล้วสักจุดไปเลยลงมาเลยสมมาเปรู้ตัวเดียวก็ว่าก็เลยเนี่ยกูอีมาอะไรอยู่พี่ไอ้มามาอะลุงเจ้าหน้ากูไม่ใช่เด็กก็คือสาวเดียวสิฮะก็คือมาเจ้าหน้าไม่ใช่เด็กก็คือสาวสิไอ้ที่ก็คือสาวแล้วไปเจ้าหน้าเลยสุดเลยไปเลยว่าใช่หนี้เลยไม่ใช่เนี่ยเจ้าหน้าไม่ใช่ตัวแล้วก็สักจุดเลยไอ้ที่ก็คือสาวอย่าบาลูนะสอตัวยูอะยูอะไรอย่าไอ้มาก็คือสาวตัวเล็กเนี่ยก็ซิสซิสไลฟ์อะยิงเอาเลยไอ้ยิงเอาเ
ဆရာကြီးအတွင်းနဲ့ခမေးတော့တိုးသွားတယ်ဒီနာမို့ရှိတယ်အဲ့ဒီဥစ္စာကုတေသနာလုပ်တာအဲ့တော့ဒီနာမို့တို့လာရှူရအောင်များဘာလို့ကုတေသနာလုပ်တာမပြောနဲ့အဲ့ဒီကနေကေယမအကျိုးတက်ကြီးဆက်ရှင်ထွက်လာတာအဲ့တော့သူကဒါလုပ်တော့ငါမအားဘူးဒီမှာရဆိုက်ရှိတန်းလာနေဆိုတာဟုတ်ပါတယ်ပြီးတော့မှဆက်ပြီးတော့လုပ်ပါကျွန်တော်မှဟာကြည့်လို့မေ့ရတယ်ဒါအကူကြီးပေးပါကုတေသနာလုပ်ပြီးပါဆိုတာကဲအဲ့လိုဆိုလုပ်ပြီးတော့ပေါ်ဆိုတော့တိုက်ကြည့်တဲ့ဆိုဝန်ခံလိုက်တာဝန်ခံလိုက်တော့မှအမိတ်ထုတ်လိုက်တယ်ဒီပမောက္ခကြီးမေးတဲ့ဥစ္စာအကုန်လုံးဘာမှမဆုံးဖြစ်ပါခန္ဓာအမိတ်ထုတ်လိုက်တယ်အဲ့ဒီကြောင့်ခန္ဓာနဲ့အမိတ်ထွက်တော့အဲ့ပမောက္ခကြီး in this shall be dressed ငါဘယ်ဒီဘောင်းမီဘူဒီပတ်ဒီနဲ့ဟောပါလူကြီးကပုံစံကြီးကဒီအော်လာရဲ့ပုံစံနဲ့ဒီတိုင်းပဲပုံစံတက်ရအောင်အချိုးကျပြီးပြီးသက်ရမရှိဟုတ်လားအဲ့နဲ့လာတဲ့ခါကျဟိုအမေဒီအမေမင်းတို့လေနေကဘယ်ဆက်တော့ဘယ်လိုလုပ်ရအဲ့ဒါဟုတ်ပြီအဲ့ဒါဒီရဲ့ခါကျမောင်းပြန်သားသူကစတော့ဝက်မှာလာရင်းနဲ့အချိန်ကိုက်ကြည့်လိုက်ဟောကြည့်နေတယ်အဲ့ဒီကနေရဆက်ကျော်တဲ့ဆက်နော်နောက်ဆုံးမှာဘာဖြစ်ပါလဲဆုံး operation of fresh to fit ပင်ချဘာသာကြီးအစ်စ်ပေါ်လာတော့တချစ်စီအဲ့ဒါနဲ့အောင်ရတာဒုတိယကဘာစီကြီးအစ်စ်ကပေါ်ခဲ့တဲ့ပင်ချဗျာအဲ့ဒါအဲ့ဒီတိုင်ရုပ်လိုက်တဲ့ခါကျကျမ်းမာယူဖို့နှစ်ခါသုံးပြီးတော့ပြုတ်နေတယ်။အဲဒီကျမ်းမာလေးထောင်းလေးထောင်းကိုဘယ်လိုလုပ်လဲဘယ်လိုလဲအထင်းကြီးကသာပါသာအကုန်လုံးလုပ်ပြတာ။လင်းတက်တာဆင်းတာကအကုန်မြန်းပြက်ပြီးတော့ခါတယ်။နှစ်ခါသုံးပြုတ်နေတယ်။ရန်လို့ဖြစ်တဲ့နာဒီကတို့နောက်ဆုံးဆက်ရှင်းကနေမှတို့ကိုတို့ပြန်ပြီးသုံးတက်အပစ်စတေးရှင်းခေါ်တယ်။အဲ့ဒါပြန်တော့လိုက်တဲ့ခါကျတော့ဘာပြောလဲဆိုတော့ဝေခံလို့ဆာ။ Our enemy used science and we didn't. ပိတ်ပံကိုတဲ့ပိတ်ပံပညာကိုကျန်တော့အဆုံးနဲ့ငါတို့ကအဆုံးမချဘူးဒါအမှားလို့ဆိုတော့သိပ္ပံမြတ်ဆိုကိုယ်လည်းခါဒီကလို့ဆိုတော့ဓာတုပေတာပါကျန်ဒါမျိုးကိုပြောတာမဟုတ်နီးလမ်းကိုပြောတာ scientific method ကျိုးချောင်ကြကြရှင်းလာပြောတခုဖြစ်မြောက်အောင်လုပ်နိုင်တဲ့ညံအဲ့ပညာကိုမသုံးဘူးလို့ပြောတာမင်းတို့တက္ကသိုလ်ကသင်ပေးလိုက်တယ်ဆိုတာဂိုင်းဟမ်မင်းပထွေရတယ်အောင်ကန်ခံတော်ရောဒီတိုင်းလေးလုပ်တော့အဲ့လိုပြောတာမဟုတ်ဘူးမင်းကိုကျိုးချောင်စဉ်းစားရင်ဒီကိုသင်ပေးလိုက်တာဘာပညာတက်သွားတော့အဲ့ခင်ရင်နဲ့သုတေသနာလုပ်တတ်တဲ့ဤကိုမရလို့ရှိရင်မင်းတက်တော့ဘဝတွေဘာမှလေးမရှိတက်တော့ရှင်သာဤကိုသင်ပေးတဲ့နေရာအခုကမင်းပထမနဲ့အောင်တယ်ဘာနဲ့အောင်လဲဟိုကမလေးကဓာတုပိကနဲ့အောင်တယ်ဒီလိုနဲ့ဘာဖြစ်ကြလဲကွာညောင်လေးပဲမှာကွာယုံမိုင်လို့ဆန်းဘာဆိုင်နော်ဒါပေမဲ့လုတာယုံမိုင်လုတာလည်းလေတဲ့မိခအဝတ်ဆုံးရောက်ရှိတဲ့အရင်ရင်ကဘယ်လိုဖြစ်လဲဘာလို့တဲ့သူ့တောင်းဝန်နဲ့ဘာလဲအတော့ခံမရခံမရမဆိုတော့ဒီချိန်မှာဆိုရင်ခန်းရင်ဒီရပိတ်ထွက်တယ်အရင်မှာခန်းရင်ဒီတွေအစ်မှာမှာတွဲဖို့ထမှာမယ်ဘယ်ရဒီမှာဘယ်လိုလဲဒါလည်းအကုန်မစ်လုတ်တော့ပါမယ်အဲ့ဒီဥစ္စာယုံမိုင်ကိစ္စမင်းကြောက်မှာမှာပါလားမပါဘူးဒါမှလုတ်ရပါအဲ့ဒီစီးပွားရေးနေမှာခုနကအောင်မြင်နေဆွဲကောင်ဟာကြောက်မှာကလေးကအဲ့ကျိုးကြောင်းသင်းစင်းလာတဲ့ညင်ညောက်အဲ့ကောင်အောင်မြင်လာဖြစ်တဲ့သဘောပေါက်ပါနားလည်ရတော့ပညာဆိုဒီတစ်ခုတည်းလည်းမအောင်မြင်နဲ့သင်္ကန်းကြီးကိုရမှာပညာတက်ကတော့ရောက်ပါလျက်နဲ့ရောက်ခဲ့ပါလျက်နဲ့အဲ့ဒီစင်းလာတဲ့ညီကိုမရလို့ရှင်မင်းနဲ့အညာလားပွဲတာပြောရတာကျတော့အတူတူပဲခဏကတက္ကသိုလ်ကြီးပြန်လာတယ်ဒွေးမြောက်လို့ပါဘူးနားလားကောင်းပြီမင်းကကူကအဲ့ဒါမှာအဲ့ဒီလိုဖြစ်နေတဲ့ဥစ္စာဟာတဲ့တရားကိုရောက်တဲ့ဆက်ဆိုမှန်နေတကယ်တော့ဥပမာဆိုဒီပညာရှင်တယောက်ဟာပိတ်တော်တာကသူကဟုတ်ဆရာဝန်မှတော်တယ်ဒါမှလို့ဆရာဝန်ဘက်ကိုအလုံးမလုံးခဲ့နဲ့တရားကိုသွားပြီးအလုံးလုံးတယ်ဆိုတဲ့ခါကျဆရာဝန်ရဲ့ငွေကြေးကိုသူမမေမော်လို့ဘုမဆက်သူအဲ့ဒါကိုသိမကြိုက်တော့လို့လုပ်ပြီးဆိုတော့အဲ့ဒါသင်ပေးတဲ့ပညာရဲ့တစ်ခုပညာရှင်တယောက်တို့ကနိုင်ငံကဆုံးရှုံးသွားတယ်အဲ့ဒါလားတော်တော်
ไหนๆอ่ะสนิทกี้อ่ะไอ้ปัญญาโหอเมียงไม่ไล่เนี่ยนอกจากปัญญานี่อะเพ่นนี่อะไรเว้ยกระเป๋าอเมียงไม่ไล่เนี่ยดูอ่ะไอ้ลูกชินน่ะไอ้ลูกอ่ะอาวันบัญญัติขึ้นตอนดูอ่ะลูกอยู่มาเนาะนอกจากกูอ่ะตะชาอเมริกันนี่จะมาลงมาแล้วสอตรุษีมาหุบดิตรุษีมาหุบดิสุดเลยจ้ะยาเลยสอแล้วอซ้อยอ่ะขั้นน่ะไม่หุบกูก็ไม่ดีดิเดี๋ยวโตแล้วกูเนี่ยกูเนี่ยจะไปเป้ซะล่ะเว้ยตรุษีมาไม่ลงกูไอ้ลูกกูม
ก็ไม่ได้ขึ้นเนาะจ้องเสียเลยเสียวันนี้ตลอดมาที่สิเนี่ยน่าเอาเปล่าเสียวันก็ดูด้านซ้ายเนี่ยนี่แหละข้างหน้าทางเสียวันเดียวนี่เนี่ยอุตส่าห์จ้องเสียถ้าก็ไปกันเนี่ยปัญญาเยอะแต่หมดตัวนานเลยโดยมาแล้วจ้องเสียก็ไม่อาจจะได้ลุงเล็กคุยไม่ขั้นสิ เสียชีวิตเนี่ยปัญญาเนี่ยปัญญาไปลูกกว่าชาวบ้านเลยเสียชีวิตเนี่ยเจ้าปัญญามาแต่ว่าชาวบ้านปัญญาเนี่ยตั้งแต่ตัวปัญญาชีวิตคนไหนมาแล้วสิไอ้เด็กเดียวนักพูดด้วยที่ไหนมาปัญญาเนี่ยปัญญาก็ปัญญาสอนมาตั้งสี่ร้อยกว่าไม่รู้สาเหตุยังไงเจ็บอยู่อ่อนกว่าปีเดียวปีเดียวบ้านมันไม่ซื้ออะไรไปสู่ลูกศิษย์อะไรสิ่งนี้ไม่ใช่หรอกสาเหตุเรื่องอะไรมาปัญญาสอนใจไอ้บ่มาคนนั้นเป็นใครชูเจ้าหมดตีหรอไอ้เจ้าหมด
ตัวมามามาก็ปัญญาชื่อสันน่ะปัญญาแก่สุไลจะอุษาเนี่ยเนเน่กวนตัวมาเยเซนป่ะสรุปว่าปัญญาแก่สุไลจะอุษาตัดตาบ่ซะจุดแต่ในปัญญาละบ่ฮล่ะเลไสตันเนี่ยตุปัญญาเนี่ยตุตัสสะปัญญาเนี่ยกูชื่อละบ่มาเลไสตันตุนาละตุปัญญาละบ่เลลุเดเอลุสุลิอยู่เลไสกะปัญญามาตัวปัญญาละผิดไปตุนเนี่ยละกว่าดิคนเนี่ยน่ะกูตุนเนี่ยดิเลอานี่ตัวตะเรกะเลจิตัวเฉเรชอกไปเลชะมาละสะปัญญาไม่บ่ตุมาดิเอ้อละคันเนี่ยละบ่กว่า ແມ່ນອເມລິກາກະບາເມຈັບປັນດີມາກະບາລະເດຊິເນາະໄປກ້ອງລະໄປຄັດຖ້າແນ່ນາຍາບໍ່ປູ້ຍ້ອງເລີຍຊິເຊກວ່າກູຊ່ວຍຊິບໍມາດີເຊກວ່າລູຫາມືຢູ່ຍ້າຍເຊກວ່າລຸດໄຫຼລຸດໄຫຼສຸລຸຜິດປິ້ວຊິດີປຽມມາສຸລຸໂຕຍຊາດາປົ່ງນີ້ແນ່ທີ່ໄຫມາສຸລຸກົງໂຕອີ່ມາທີ່ໄຫມາສຸລຸບໍ່ຍ້ອງນາອະກູແລເລົ່າແດ່ເລມາລີຍາຕະບາໂອຊ່ວຍອັນນີ້ເວຍນີ້ຍາເວຍເນາະຈ
တကယ်တို့ဒီကနာလို့ခါအဲ့တော့ပညာတတ်ပေါ့အဲ့တော့ဘာမှမပညာရှိသလားအဲ့ဒါကိုပြောတာပညာရှိဆိုတဲ့ကံနဲ့သူကတို့ကပညာရှိလို့ဆိုလို့ရှိရင်သူ့မှာကိုချင်းတရားမှာပါလာတယ်ကျိုးကျောင်းဆင်ကျင်တော့ကျိုးကျောင်းဆင်ကျင်ရနိုင်လိမ္မာတော့အတိဘုဒ္ဓရာပြည့်စုံတော့ကိုချင်းတရားလဲကောင်းတော့သူ့မှာပညာရှိလို့ခေါ်တာဇောတာမှာရှိတာအဲ့ဒါမှပညာရှိပါလားညခုဟုတ်ကွာအတိဘုဒ္ဓရာလည်းများရတယ်ကွာအကြမ်းမြန်ဘုဒ္ဓတာလည်းများပြီးတော့မှအဲ့ဒါတွေကိုလည်းကျိုးကျောင်းစုံလန်းဆင်ကျင်ပြီးတော့စဉ်းစားရတယ်ကွာအဖြေအောင်ထုတ်ရတယ်ကွာအဲ့ဒီအပြင်စိတ်ကောင်းတော်ကောင်းတော်ကောင်းတော်လည်းရှိတယ်ပါအဲ့ဒါမျိုးမှပညာရှိကိုခေါ်တယ်အဲ့တော့ပညာရတဲ့ပညာရှိဟာအဲ့ဒီဘောလေးဒုက္ခမမှာကွာတယ်လို့ပြောကြပါနော်အတတ်ပညာရှင်တိုင်းအသိပညာရှိဉာဏ်နိုင်ပါလားအတတ်ပညာရှင်တိုင်းအသိပညာရှိနိုင်ပါလားဆိုတော့ခဏအတတ်ပညာရှင်ဆိုရဲကခုံခဲမှာတက်တဲ့ဒီဘက်ကအခုဆိုလို့ရှိရင်အတတ်ပညာတွေအများကြီးပေါ့ကွာဒါပေမဲ့အသိပညာရှိနေတာအသိပညာရှင်ဆိုတာကြတော့စဉ်းကျင်လုံးတရားကိုပြောတာတို့ဗမာမှာတော့တမန်အားဖြင့်ဝိဇ္ဇာဆိုရင်အပိညာသိမှန်ဆိုအတတ်ပညာအဲ့လိုခေါ်တာပေါ့ဒါမှလို့ခဏပြဆင်ညာကျိုးကျောင်းဆင်ညာကိုကိုယ့်ဘာကိုတကယ်သုံးလို့ရှိရင်သူလည်းပဲခဏအပိညာရှင်ဖြစ်လာနေတာပဲတက်ကြရူပံဆင်ညာနဲ့တောင်းနိုင်ရတက်ကောင်းစွာနဲ့ဝိဇ္ဇာလေးပါလူကြီးဆောင်မှတ်မိတာတက်ကြရူပံနဲ့စောင်းဆောင်နေတော့တဘောနဲ့ဆင်ညာနဲ့ကိုစောင်းဆောင်နေတဲ့ဘက်ကိုကျန်စီပါတဲ့အမျိုးမျိုးစဉ်းစားပါကိုပါရီရှိတဲ့ဘက်ကိုစောင်းကျန်စီကိုစောင်းဆောင်နေတဲ့ဘက်ဥမာဆိုတော့မင်းကနေအတံမကောင်းမင်းနဲ့အဆိုးတော်မဖြစ်ချင်နဲ့အရာကဘယ်မှာဖြစ်နေလို့အဆိုးလို့ဖြစ်နေကြတာဟုတ်လားအဲဒီမှာမှတက်ကောင်းစွာကဝိဇ္ဇာသိပ္ပာအတတ်ပညာရှိပြီအသိဉာဏ်ဖြစ်ပြီလူလောကမှာတက်တဲ့ကိစ္စတွေတခုကိုသိမှကိုဆိုင်ရှိတဲ့ဘက်ကိုသွားပါလေသွားပြီးတော့မှအဲ့ဒီဥစ္စာကိုရအောင်ရှာပါလေရှာမှလာလေနောက်ခါကျတော့ကျိုးကျောင်းဆင်းနေတယ်မယ်အဲ့လိုမဆင်းနေလို့ရှိရင်တဲ့ခဏကတော့ငယ်ကမကြည့်ပြောရလိမ့်မယ်အရှင်သူကစကားချစ်တယ်ဒါပေမဲ့ပြကတိမဲ့တော့နောက်ခါကြည့်လာတဲ့ခါကျစကားအရှုပ်ရှင်းဖြစ်တဲ့ခါကျမပြောရဘဲဖြစ်သွားတယ်ဆိုတော့စကားအရှုပ်ရှင်းဆိုတာသူနဲ့ကိုနဲ့အစရီလိုပဲပြောတာမျိုးမဟုတ်ဘူးဒီအိမ်ကဝင်နေတယ်မဟုတ်အဲ့ဒီအိမ်ကတိဘာလို့ကြော်လဲကျွန်မအိမ်ကချမ်းမလို့ဒါပြောရမှာလဲကောင်းကြီးရောက်တာကောင်းကြရမှာမကောင်းလဲမင်းရှုံးမယ်ခရီးတာမှမင်းအိမ်မှာနှွလားက
ဒါလည်းခင်ဗျာကလည်းလွတ်တယ်။ခမကြောက်ခွန်းဆိုဟာလည်းကြောက်ပန်းနာတာပုံမှန်တော့တယ်ကျွန်တော်လည်းအဲဆက်လိုက်ပါဘာညာဘာညာတော့အဲ့ကောဘယ်နေရဲ့လဲညာမသိဘူး။ဟိုပြောရတယ်ကနေကမဲပြင်းဆိုချခံရမှာ။အဲ့ဒါမျိုးကိုပြောတာ။အဲ့တော့အသိပညာတတ်ပြီဆိုအတတ်ပညာဆိုကျိုးကြောင်ရှင်ရှင်ဖို့လဲသူကပါမှာပေါ့။အတတ်ပညာကိုတဲ့ရုံလေးနဲ့မပြီးဘူးကျိုးကြောင်ရှင်ရှင်ကျန်တော့သူလည်းပါမှာ။ပါလာလို့ရှင်သူလည်းအသိပညာရှင်ဘက်ကိုရောက်လာနိုင်တယ်လို့ပြောလို့ပါတယ်နော်။ဆရာဝန်ကြီးခင်ဗျာတဲ့။ဒီနေ့ခေါ်ပြတော့ပြင်ရနေပတ်သက်ပြီးကြောက်လာများတယ်နဲ့ဆရာဆရာမများအနေနဲ့အစ်တခုရရှိပါလိမ့်ခင်ဗျာအတူချုပ်ရတယ်ဆရာသိမှနာဆုံးလာပြန်အခုလို့ဆရာလို့ပြင်ရများပေးနေတော့နိနာနိနာကောင်းများထည့်သုံးပါကနာလေးနာလို့ခေါ်ပါတယ်ခေါ်သိမှလားသိတော့ပါလားခင်ဗျာဥမမောင်နိုင်ရဲ့ဟုတ်လားဘောရဒီကောလေးဟုတ်တယ်ကြာဆရာတော့ကတကယ်ဆရာတော့ဖြစ်ကြာဆနေရတာငါဒီဥစ္စာခလေးတွေကိုဘယ်လိုသိရင်တော့ပေါ့မလဲဆိုကြာဆနေရတာကောင်းနေတယ်စဉ်းစားနေရတာအုံနောက်လို့လုပ်နေရတာဆရာလည်းခေါင်းကြရတယ်အုံနောက်နာအဲ့ဒါနဲ့ပတ်သက်ကျိုးရဲတယ်ပြောလိုက်အောင်ပါဟုတ်ဟုတ်ရင်တော့ငါနေစင်းထောင်ထဲမှာရေးရူတယ်အဲ့ဒါလေးတောင်ပြန်ဖော်ထုတ်ရင်ကောင်းမလားမသိပါဘူးအကန့်ကိုလက်ဆက်တာဆရာပြောဆက်တာဘူလာကအမြင်တော်လေးဝါလုံးလုံးမသိနာဒီနေ့ဥစ္စာကျုပ်တွားကြည့်နေကိုညာသိနေတော့ဘူလာကအဲ့တော့ဘူလာကပကြည်ကြီးရဆရာပကြည်ကြီးရဆရာနေအဲ့ဆောက်ချက်ကြည့်ချလို့ရမယ်ဘာညာပေါ့ကအဲ့အတို့ပြန်နေရဆရာပဲဘာသာပြောင်းခံလိုက်တဲ့ခါကျတော့သူတင်ရတာပေါ့ဒါတော့ငါ့အမေတော့ခင်းတယ်အဲ့ဒါကျောင်းပိတဲ့ခါဆိုရင်ငါတို့စီသွားလဲနေပေါ့သူကမပိသေးပဲဆိုတော့သူ့ထဲမှာထိုင်ရသူစီသွားဆောင်ပါသူတင်လာလိုက်ပါစကားပြောစိတ်ခင်းနေပေါ့သူကအဲ့မှာအယုတ်တွေရေးပုံမဲ့ပြောဘာမှမပြောမသိဘူးဘာမှမသိဘူးအယုတ်တွေရေးရတယ်သူကပကြီးရနေတဲ့တည်းကအဲ့တော့ခိုးရှိလေးတို့ကဆိုရုပ်ကြီးတွေပေါ့အဲ့ဒါဆိုတယ်အဲ့ဒီမှာခိုးရှိလေးကရေးရတဲ့ခေကဝန်ကြီးကအယုတ်ကသဘောကျနေဒီနေ့လမ်းလျှောက်သွားတယ်ဆိုတော့အထုပ်ကောက်တွေတက်လိုက်ခီးကလေးတက်လိုက်လက်ကြီးကိုသူကလဲလိုက်တာနောက်တစ်ခါကျအဲ့ဒီမှာကရုံတော်ကောင်ကဆိုရေးလိုက်ပုံလေးကခန့်တယ်တခါမှဆောင်နေနေပါလားအာခန့်သာပင်အချိန်မျိုးတွေရပါလားခလေးတွေအတန်းပြောလို့တယ်အဲ့တော့တော့ဒီနေ့မင်းတို့ကကြီးကြီးချင်းစားပါအားလားလားဟဲ့သူကဘာလို့လဲတော့သူကဝါလုံးလေးဝိုင်းရောက်ပြီးတော့ဇီးဇီးကိုအညာလေးတက်ခရတက်ဟောဒီမှာဇီးဇီးတက်လို့စားတာမာဟောနောင်နောင်နဲ့ဟာကဲကျွန်တော်လည်းပြောကျွန်တော်လည်းနောက်တစ်လုံးကရော့မင်းတစ်လုံးအဲဇီးဇီးလေးပေးလိုက်လားချက်ပြီးတော့ဇီးဇီးရဲ့အဝါကြီးနေဘာလို့နေမှာမလဲကွာကိုလူဘာလို့လုပ်နေတာငါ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 တော့တက်တော့ကျန်နားမလဲပြောခဲခွဲပါပဲနေတယ်အဲ့ဒါနောက်ပြီးလဲပြီးတော့မင်းတို့ကဒီနေ့တော့ဝယ်ငါဒီမပေးတော့ဘူးမင်းတို့ငါ့ကိုဇီးဇီးရောက်ငါဝယ်မယ်ဇီးဇီးငါလုံးကိုအမှတ်တမှတ်ပေးမယ်ဆိုတော့ဟောကောင်ကဒီဝင်တော့လာဇီးဇီးကိုဝယ်ပေးနေလို့ရှိမလို့ရှိမလဲဘွားဝါလေးလုံးလုံးလေးမှရှိမလဲနောက်ပြီးတော့ဝယ်ဒီလိုဒီလိုရေးတဲ့ဇီးဇီးကအပုတ်ဒီလိုပေါ့ကြောင်းနဲ့မရပေါ့ဒီလိုဒီလိုရေးတဲ့ဇီးဇီးမှမပေါ့နဲ့ဒီလိုဆိုကလေးဝိုင်းခိုင်းတယ်လည်းဘယ်လိုဘယ်လိုလဲရမလဲဒီလိုဒီလိုဝိုင်းရမလဲဘယ်လိုဝိုင်းရမလဲဒီလိုဒီလိုဝိုင်းရမလဲအဲလိုဝဲတဲ့ဇီးဇီးကိုမှငါဝဲမှာကျန်တဲ့ဥစ္စာဒီလိုဒီလိုဝိုင်းလို့ရှိရင်အဲ့ဇီးဇီးအပုတ်ငါလောက်ခံမှာဟာကလေးကဘာဟောင်းလေးဟောင်းသူပဲကဆရာဒီကောင်ဒီလိုကြီးလို့ဝဲတယ်ဟာမဟုတ်ပြဒီလိုဟာလို့ရှင်းပြဒီကောင်ကတို့ချင်းလိုက်ကြည့်တယ်ဒီလိုဒီလိုလို့မရဘူးအဲ့ဒါလောက်ကမှဇီးဇီးလာတာဟာမင်းဇီးဇီးပြနည်းနည်းပင်ပါအမေပေးလိုက်မယ်ဓမ္မပေးလိုက်ဟာဇီးဇီးလာတာရောင်းကြဘာလို့လဲတော့ဘာလို့ပြန်လာလဲဝါလုံးနေတယ်ကြည်လားအဲ့ဒီဇီးဇီးရောက်မှာဝါလုံးနေကြည်နာအကြာကြီးလားတနေ့လာလဲဇီးဇီးတွေဒီဝါလုံးနေတယ်ဘယ်လိုလုပ်လဲညာလဲအမှတ်တပေးလဲဝါလုံးနေဘာလို့ဆိုဝါလုံးကသိမပြီးနေလားကောင်းနေတာခင်ဗျမသိနေနေလို့မှာလဲဗမာအဖေကဝါလုံးမှာအချိန်ခံတာလဲညာနေမှာဝါလုံးမဝိုင်းလို့ရှိရင်အဲ့ဒီတကယ်တကယ်လားဆရာမမူလာလားဆရာမသိမိဆိုလို့ရှိရင်အဲ့ဒီတစ်ကလေးလုံးလေးရေးမလာတော့ဘူးကြည်လားဟုတ်လားငါလေးမလာတဲ့ကလေးကိုကြည့်လိုက်အဲ့ဒီတည်းမှာမင်းဘယ်ဘူလာနာမလဲပြောတကယ်တော့ဝါလုံးနာမလဲပြောအဲ့ဒီဆံမညာတော့နော်အဲ့ဒါပြီးတော့မှခဏိတာကာကြီးကိုကြည့်လိုက်ကာကြီးခါဝဲကာငယ်ကာကြီးငါသာသာမင်းနာမည်ဘယ်လိုလဲကျွန်တော်နာမည်ဘယ်လိုလဲညီနာမည်ဘယ်လိုလဲကျွန်မနာမည်ဘယ်လိုလဲမင်းတို့ကတော့ဘောကနာမည်ရှိလားရှိပါရဲ့ဘယ်လိုလဲနာမည်မရှိတော့ဘာလဲမပါဘူးလားအေးကွာမင်းတို့မှနာမည်မရှိဘူးရှိတယ်ပဲသူတို့လည်းနာမည်ရှိတယ်အဲ့ဒီကောင်ကအကကြီးကိုခေါ်တာကွာဟာဘာလို့ပါလဲအဲ့လိုလုပ်ပြီးသိသွားတာကနောက်တော့ဒီရဲ့ရောင်းရံကနေတော့သူတို့ဘုန်းကြီးဘာတွေသင်တဲ့ခါကျဘာတွေရေးတာသင်နေသင်တော့ခင်မန်းတို့ဆိုမင်းဟောလားကာသူ့စိတ်တဲ့နာမည်လေးကြီးရုပ်ရှင်ကဟာအာလူကြီးမောင်ရှိကြီးလို့ပါအဲ့လိုဟာလို့ရေးတင်တာဟာအဲ့လိုဟာတွေစောက်သင်သွားသူခက်သူခါတော့ပေါ့အဲ့ဒီကောင်ကားရဲ့နာမည်ပေါ့ခရီးကိုတော့ဦးနဲ့အိုက်စာဖတ်နေအမလေးသူတို့ကြိုက်တဲ့ဟာတွေကြီးပဲ။ကဲအဲ့ဒီဆရာဟာမူလာရမ်းဆရာပဲ။မူလာရမ်းမှာဟွာလုံးနေဆရာ။ဒီဆရာတိကျဆန်တဲ့သူလား။နင်းတာတို့အပ်ပါလေ။အဲ့ဒီဆောင်မကြီးလိုက်တော့ပြောလိုက်အောင်ပါ။ဆရာချင်းချင်းမလို့နည်းနည်းဆရာရှိလိုက်အောင်ပါ။ဆိုအဲ့ဒီဆောင်မကိုတန်းကိုလက်လက်ဆူထည့်တာ။
ိတ်ကြတယ်ဒီနားကိုမုန်းတဲ့ကောင်များတော့ချီးကျူးတယ်နားနဲ့ရရှိနေတဲ့ကောင်တောင်းလိုက်ချောက်ဝောင်းနေဟာတကယ်ကိုကောင်းတဲ့ဟာကအဲ့လိုပြောတာနောက်ကြတဲ့ခါကျဆရာတက်တင်ကပြီးတော့ခရီးမလေးတော့သွားတောင်းမင်းကြီးတော့သွားတာအဲ့တောင်းမင်းကဘာလို့ဆင်းနေကိုညာဆိုင်နေသူကတန်းကိုလည်းဆက်ဆက်ကြောင်းလေးတော့ဖွင့်လာတာမူလာနန်းလေးပါလေပစ္စည်းတော့ကြီးရှုပ်ဖွင့်လာတာအဲ့ခရီးကလည်းတရားဝင်ကိုလည်းရှိလေအဲ့လိုကရုံရုံမဲ့သူပြီးတော့ကန်းကိုလည်းလဲခါလေဆောင်းမလေးတပြီးလုံးပြန်ပါလေပြန်ပါလေခါကျတော့အဲ့ဒီမှာဒီခရီးမလေးကကြောင်းကျင်ပေးတယ်တဲ့မိထီလာမှာထမရညဘရားတော့ဆိုပြလိုက်တယ်ကျွန်မတောင်းမင်းကြီးတော့ဟာတောင်းမင်းကြီးဖေးဒီလိုက်ပါတက်တယ်လို့ညကျွန်မကောင်းလည်းလဲဆက်ရှိတာသူစီသွားပြီးတော့ပါဆက်သိကောင်းနေဟာဆက်နောက်ခုကြပြီးတော့ပါအဲ့ဒီနောက်အဲ့ဒီကန်းကိုလည်းလဲဆက်ဆောင်းပါဦးဒီလိုဆိုင်တွေနဲ့ဆက်ပြီးဇာကုစက်နဲ့ဆက်လို့ကျောင်းတွေမှာအခုဆရာတက်တဲ့ကျောင်းတွေမှာအကောင်ပေးထားတာအောင်းလေးလိုက်ခါဘော့တော့တော့မထင်ဘူးကျက်အဲ့တော့နာတော့နာကအပြင်းနီးနာရှားတဲ့ပြနာလေးနာအလုံးသိမြက်လျော့ကန်နဲ့အချက်ဖြစ်ပါတယ်လို့ဆရာဦးမောင်ကလည်းအဲ့ဒါကြင်ကြရပါလားကျမပါလေနောက်တစ်ခုကရှင်းတဲ့လူကြီးများနဲ့ခရတာ28ရက်တင်ကြပေးဒီလိုသိရပါသေးတယ်အရေးကြီးတော့အတတ်ပညာသုံးဖို့တခုစီသုံးဖို့တန်းစီပြရှိပြပါခင်ဗျားတဲ့ဟာအဲ့ဒီမှာအဲ့ဒါတပညာဆင်းတက်မြင်တက်လေးတက်သာတို့ဆန်တို့မြေစီတက်အဲ့ဒါလေသိပါကျွန်တော်လည်းကောင်းအောင်မှန်းလာအဲ့မှာဟာတာပြညာရှင်မပြညာဟာတာတို့တော့အတက်ပြီးတော့မှဟမ်ဟာလေမိမပေါ်ရတက်အဲ့ဒါမသိမဲတဲ့တော့တက်နေတော့ခက်နေတာဘုရားကိုတို့ကြားရတော့မင်းတို့ဒီမှာပြန်ကြည့်ရှင်ရအောင်ပုံပြေကျွန်တော်အဲ့ဒီဥစ္စာတော့ပဲကျွန်တော်မှတ်မိပါတယ်ငါဒါတော့ကျောင်းဝင်လည်းများတယ်အဲ့တော့သိတော့ဒါမဲ့ရှာညီမသာသနာကုသနိုင်နဲ့ဆရာတော်တွေကထောက်ပါ80ကောင်ကဘယ်လိုလဲမဂ္ဂဇင်းတက်ဆောင်မှာကတော့ဆရာကိုဝေဖန်ခဲ့ပါတယ်တကယ်လို့သူများအကြောင်းကိုအိမ်ဆောင်တော်သူအပြစ်ရှာဝေဖန်ခဲ့တဲ့ကတော့ဆရာတွေကဆရာကိုအတော်လေးမကြည်မနှက်ဖြစ်ခဲ့ကြတယ်ဒီနေ့အချိန်ဒီမှာတော့ကတော့ဆရာတွေပေါ်မြင်နေတဲ့ဆရာအမည်ကြောင်းလည်းမရှိမရှိသိကြပါလေကတော့ဆရာတွေမှာဒေါ်တဲ့ဆရာတွေတော်လာညနေဆရာတွေညနေတာပဲတချို့ကလည်းအယုဒ္ဓယာသာသနာပြောတာလေကတော့ကတော့ဆက်ဆက်မှမပါပဲနဲ့မင်းဒီနေ့ကအဲ့ဒီလိုလိုဆရာမင်းတို့တာဝန်ကျေမှာမဟုတ်ဘူးကွာအယုံမြုပ်ထားတော့ဘာလို့မှဒါကတော့တော့ကတော့မထားလိုက်ပါနော်ဟုတ်လားပြောင်းနေလားအဲ့တော့မင်းတို့ဒီလိုအမိုက်တွေပြလို့ရှင်ဒီအတိုက်တွေရစီကံကိုမင်းတို့အဲ့လိုအမိုက်တွေပြင်ဘယ်လိုစီကံရှိတယ်လို့ချင်ပါပေါ့ကွာတယောက်ကပြောလိုက်တယ်ကိုအယုံမြုပ်ကနားထောင်ပါစက်ပြဲလို့ပါဒါကတော့ဆိုလည်းကတော့မထားလိုက်ပါတကယ်ကတော့ကအဲ့လိုမျိုးမှမဟုတ်ဘူးလားတကယ်ကောင်းတဲ့ကတော့ကထားပါတော့ဟုတ်ဟုတ်မှဆိုတော့ဘုရားကျန်ကတော့တစ်ခုတော့ပါသူပြောရတာအာဇာနီနိအားလုံးတည်းပြမအာဂဏိညာလေးပြုနေတယ်အဲ့တော့အာဂဏိညာလည်းလေးပြုပြီးတော့မင်းတို့လည်းခါလိုက်လို့ဆုပ်ပဲနေညစ်ပတ်နေလောက်ပတ်ပြလုံးနေလို့ကြတော့နေနေကအဲ့ဒါပြောတာအာဂဏိနေတည်းပါလို့ညာလည်းလို့ပြီးတော့ချင်းလာလို့လည်းဆိုအုပ်ထက်ပါလားကျောင်းဝင်များမြန်မာနိုင်ငံကျောင်းပြန်ရေးစနစ်မှာရခုမြောက်ပညာရေးထူးခြားတိုးတက်လာဖို့တရားတူပြီးအခြေဆိုစီခြင်းပါလိမ့်မယ်ဒီလိုကကျောင်းပြန်ရေးပညာဆိုလိုက်တဲ့ဥစ္စာအဲ့ခေတုန်းကအဲလိုက်ကပေးလိုက်တဲ့ဆိုဂျွန်ပညာကြီးဂျွန်ပညာကြီးဆိုတော့မျိုးချစ်တိတ်နေစွပြောတော့ဟာအဲ့တော့အင်းလိုက်ပေးလိုက်တဲ့ပညာကြီးနဲ့နောက်တစ်ယောက်ပေးပညာကြီးနဲ့တချို့ကလည်းအတူတူပဲဟုတ်လားအာမတူဒီတိုင်းပဲဟုတ်လားပညာကြီးပဲထို့ဒါမဲ့တော့ဒါမလို့ဘာအတင်မလဲဆင်းတော့အဲ့ဒီချိန်ကတော့ငါပြောမယ်ဆိုင်းကိုတင်မယ်ဆိုလိုက်တာသိပ္ပံကိုဟောတင်ပေးနေတယ်ဒီဗမာတို့အဲ့တော့ဆိုင်းဆက်ပတ်သက်တော့ဘာမှကိုမသိသေးတာလုံးဝကိုမလိုက်နိုင်တာတို့ဗမာအဲ့ခဏတည်းကျန်တဲ့အပိုင်းဘယ်တော့အသိပညာပိုင်းမှာတို့ကတော်တော်ဖုန်ပြခဲ့သမားကြီးရဲ့ပညာရေးကောင်းနေပါလေ။ဟုတ်လားနေပြည်တော်ကမှရရှိမသိလို့သားတွေကခုံရုံပြင်းရေးသိကောင်းနေပါလေ။ဒါမှဘယ်နေရာမှာပြဿနာပေါ်လဲဆိုတဲ့ခါကျတို့ကသင်္ချာမှာတော်တော်ပြဿနာပေါ်ခဲ့တာ။သင်္ချာမှာရှိတယ်မသင်္ချာကောင်းမတတ်ဘူး။အလီတမတို့အလီဘာမရှိဘူး။နှောက်ကနှောတော့ပါဘူး။နှောက်ကနှောသာသိတာ။နှောက်ကနှောဆိုကိုတိကိုရဲ့။နှောက်ကတွေ့ခြားရတာနင့်နဲ့ကိုနေတိဆိုင်ရှိတဲ့။အဲ့ဒီပါရိတွေနဲ့ကြည့်ရတာ။နှောက်ကနှောဆိုဒီကောင်နှောကြည့်နေတာအဲ့ကိုလီကြောင်ရတယ်လို့ပြောတာ။ကာလာဒီနေ့သေးတယောက်ရှိတယ်။သူအဲ့နောက်ကနောက်နဲ့ကြည်လာခဲ့တယ်။ဒီနေ့သေးသူပါတယ်ပါရောက်တော့မှပြလို့ပါဗျာဆွတ်တော့ပြောတော့ပါဗျာ။အဲ့ဒီနေ့အဲ့ဒီကတော့မှရှိတယ်ကတော့လူရှိမှလည်းကြွားရင်လည်းကရေးတဲ့ခါကျအင်္ဂလိပ်ကနန်းနဲ့ဗာနဲ့ရေးတာဟုတ်လားအင်္ဂလိပ်ကနန်းနဲ့ရေးတဲ့ခါကျတော့16နဲ့ဘာ15 20ဘာညာဒါတွေတော့သူတက်တယ်အင်္ဂလိပ်လိုရေးတယ်ခါလားလေးရင်လေးပြောက်လေးပေါက်ပါ4 by 4ဟုတ်လားပြောက်လိုက်တော့လေးနှောက်တော့ကျားတဲ့ခါမှာဟုတ်လားသူက4 4 4 4လို့ပြောတော့အလီရောက်တော့စတုစုသွားတာက16မျိုးစတုစုသွားတာကစတုကလေးလေကွာစတုစတုဆိုတော့
Lele ni buat salah kata saya cakap. Tetapi sudah salah kata 16 tu. Ayo, jom mari ya. Ayo cik cik ya rasa. Ayo dah, mi. Dah mi saya start lagi malah. Beli lagi mah. Beli lagi mi. Ayo dah jom mah. Dah dah mah mi. Saya isi orang mi tu nyamal lagi deh. Dah mi tu nak kah mi. Nyamal lagi deh. Jom deh. Kamu alih tu deh ni kerja. Saya isi orang ni kata dah macam tu balik macam. Jukli lepas ni dia suka. Jukli ha, beli jauh kerja. Jukli sama tu cuma jukli lah. Ayo mi. Tiada sama mi. Nampak ni logo sama cuma depan. Jukli mah. Kau, kamu jangan mah mi lo mah. Siapa lah? Sudah itu. Hey, saya tak jemah, saya tak bawa belanja, saya beli lagi. Jam. Ego, itu malah ini kat tengah sini mah dua hari buka, ini mah dua hari pertama tu, pinjau lagi dah usah campur buka. Ego pinjau lagi dah usah. Tiada yang lebih mah dia lebih solusi. Dia lagi sunnah ni usah. Ini lebih luar. Ini lebih mana? Ini lebih cakap. Ini lebih cakap mah. Ia dia jalan ini ber. Nak ada kalau jauh ini pun nyuci belok. Kalau jauh ini kuda sih tak. Ego dia yang mah ini lebih cakap. Dia usah ura, dia pinjau lagi mah. Esok dah pertama tu usah belok. Kamari ya jual usah. Hey, faham? Jauh. Ini mana tu ada? Homa, pas salur baru, LLB tu, Hello Hamil tu, lawat mana? Tengah macam tu apa boleh? Aiy boleh ramah, aiy, boleh wisau, boleh yang ni, yang mana macam tu, yang ni mana? Tua boleh, kon, elah jaga, elah yang wilau noya korah, wilau noya sih ni, elah, nak elah mana? Tapi mana yang pertama tu boleh, ubi, tigo, kimi elah, kimi elah selesai dia, udah, TPC, mana, Yuji nama, Shah ini, tapi Yuji ni ada di mahu, kimi. ที่มันเสียหน้าเลยนะโดนเราไม่ใช่เนี่ยถ้าเราไม่ใช่ไม่ใช่เนี่ยเนาะมาจีนเราเนี่ยมาบ่มาดิเช่นนี้เนี่ยเราจะมาจีนเราเอ้าคนเราตีงานเนี่ยมาขัดคนเราตีเนี่ยมีนี่กูมีเช่นนี้เนี่ยโบสถ์ใส่เนี่ยนักที่เนี่ยเช่นนี้ไม่ใช่เนี่ยบ่ปีนี้จะได้เช่นนี้มาเช่นนี้เนี่ยบ่อะไรจีนเลยวะตรงละสุดยอดเลยไม่รู้ยุคยังจีนมาซาเดมมาสุดยุคยังจีนเนี่ยบ่กันแล้วก็วิดีโอตัวจีนมาเดี๋ยวช่วยตัวจีนมาซาเดมมาสุดวิดีโอสี
အတတ်ပညာနဲ့အတတ်ပညာကအတတ်ပညာဆိုတာအတန်းစရာဥစ္စာသူ့ဆင့်တဲ့သူတတ်မှတ်ပြီးတော့ပေးသွားတာကအပြင်မှာရောက်တဲ့အခါကျဘယ်အဆင့်ရှိအောင်သင်ခဲ့တယ်လဲဆိုတာသိအောင်လို့အတန်းတတ်မှတ်ထားတာအတတ်ပညာဆိုတဲ့ကမင်းအဲ့ဒီဥစ္စာတကယ်မှမတတ်ဘဲနဲ့အဲ့ဒါကြီးမနေရမယ့်ဓာရီအကုန်တတ်နေရင်လည်းမင်းဒီပညာကတတ်ထားတယ်ဒါမှလောကကြီးမှာမင်းဘယ်လောက်တတ်လဲဆိုတာတယောက်နဲ့တယောက်သွား
ဒီကနေနိုင်ငံရပါမယ်ဆိုတော့တော်ရမယ်ဆိုပြီးရှင်ဟိုကဘာသိနေလဲဘယ်နှစ်နာရီနိုင်ရည်နဲ့မေးတာဘလို့တင်လဲသိနေဆရာကိုကြည့်တာဥမာဆိုရှင်ငါဆိုရှင်ဘာမကဥဝင်လက်တဲ့တုန်းကငါဂျင်းဂျင်းလေးပဲပြောလွတ်ဖို့လွတ်တော့ဂျင်းစင်းလေးကဟိုမှာတူးစီဆောင်ရတာဟိုကသိနေဆရာကိုလည်းဆက်ကြည့်တာဥဝင်မဆံမင်းတို့ကဥဝင်ကတည်းကအောင်လာလဲဆက်ကြည့်တာဥဝင်ကတူကအောင်နေတဲ့ဥစ္စာကအော့ဖော့တာအော့ဖော့တာအောင်ရတာဆိုလို့ရှိရင်သူတင်လာဆိုခွက်လက်ခံတာဒါမှ how many hours ကဗျာဟိုဘယ်နှစ်နာရီသိနေတောက်လျှောက်နော်နိုင်ပေါက်လောက်တင်ခဲ့တယ်စကြေဘလားနိုင်ဘလားတိလို့လာတာအဲ့တော့အဲ့တော့ပြမှာဟိုကကြည့်ပြီးလက်ခံမှာပေါ့အောင်းနေဆိုလိုက်မယ်ဆိုဘယ်ကောင်မှမပါဘူးနဲ့ခွက်လည်းမခံနိုင်အဲ့တော့အဲ့လိုဟာမျိုးကြီးကြတော့ဘယ်နဲ့လုံးမလဲအတန်းမရှိတော့လဲနားလည်တာတော့အတန်းဆိုတာလဲတမာတယ်နောက်အတက်လည်းကြောင်တင်ရတယ်ဆိုချင်တာမင်းတို့သမတ်အဂျီစင်ကကြောက်ပါလေဆက်စစ်မိပါချင်တာအဲ့ဒီမိလုံးကိုဖိနေချင်ရင်နော်နောက်တော့ဓာတ်တက်ပေါ့ဒေါက်တာင်းပေါ့အဲ့ဒါဆက်ချင်နေချင်တာနှစ်ညနဲ့သုံးရက်လက်ချက်မထွက်ဘူးလူတွေကငါဆက်မထွက်တာအိတ်ကုန်မအိတ်တာကြုတ်ကြည့်တာကိုက်နေတာနည်းရမယ်ဆိုရင်ကျက်တဲ့မိချွင်တဲ့ခါကျတော့အဲ့ဒီတိုင်းအထက်ထဲမှာရှိတဲ့တတ်တူကြောင့်ရှိတာမိတွတ်ထွက်နေတာကျအဲ့ဒီဟာထော်ထားတဲ့ဆက်လို့မိဖွားကျက်သွားလိုက်ဆက်လို့မိဖွားလိုက်အဲ့ဒီလိုမိလုံးမပေါ်တခါလေလေလုံးအောင်လုပ်ထားလေထုတ်ထားတဲ့မိလုံးမပေါ်အများကြီးကိုလှုပ်ပြီးဆန်းတာတော့အများကြီးကထောင်းချီးချီးတာတော့ဆန်းတာနောက်တစ်ခါအဲ့မှာရက်တော့တစ်ခုကတွေ့လို့ရက်တော့ငါဟုတ်ဂျပန်ရက်တော့မှာတော့ဝါအမြင်လေးတွေ့လို့အဲ့ဝါအမြင်လေးကောက်ပြီးကောက်ထက်ထားချာချာချာတော့အဲ့ဒီကောင်လည်းနဲ့ဂျင်းနေဟာရှိမိတယ်ရောက်ခြင်းပါရှိမိတယ်ရှိခြင်းပါအဲ့တော့တွေ့ကုန်မတွေ့ခဏဗာတွေ့လို့ဆိုကျုပ်တွေ့ပါလေဟာခွဲဒီခဏတို့ကတထောင်အောင်ဖြစ်နေပြီလေခွဲဒီမတွေ့အဲ့တထောင်အောင်မဖြစ်ဘူးလားကျုပ်တွေ့ပြီဟာမဖြစ်တော့တာတထောင်ကျုပ်တွေ့ပြီလေနောက်ကပြီမတွေ့တော့တာမတွေ့ချင်းရှာမှာဆိုရှားကြနောက်ဆုံးဖြစ်တဲ့ခါကျဆရာတော်ကညောက်တို့မိလုံးမထားဘူးမငြိမ်းစားမင်းနေပတ်တာကဘယ်လောက်ရှိရဘယ်လောက်ရှိမငြိမ်းငြိမ်းကုန်ငြိမ်းလို့အဲ့တော့မကိုက်မင်းစောင့်ကြည့်ဒါလည်းအိတ်ရှင်ပြီအဲ့လောတော်တော်ဒီစောင့်ကြည့်နေရတော့လားရှိတော့မငိမ့်ကမငိမ့်တော့မှတိုင်းပြီဆိုချတာပါအဲ့တော့မှအဲ့ဒီစိဆက်စီရိုးတယ်ဟုတ်လားမိုးရွာနေလည်းမငိမ့်တော့လေတဲ့လို့လည်းမငိမ့်တော့မိနာဆုံးပြန်ပြီဆိုတော့အဲ့လိုဖြစ်တာမင်းအဲ့ဒါမင်း patient ဘောကမင်းသိရှိခြင်းဘောမဟုတ်ဘူးလားတကယ်လို့ပြီဆိုအဲ့ဒါလွဲခေါ်တာဘောကွာ
တတိဘောကတတိဆိုတာခဏချုပ်ကောင်းလို့ရှိရင်တတိနည်းတယ်ခေါ်တော့ရှားရှည်ကောင်းလို့ရှိရင်တတိညားတယ်ခေါ်တော့ရှားရှည်ခံတဲ့တတိကိုဇွဲခေါ်တာပေါ့ကျောင်းနဲ့ခင်ဗျားလေဘဝတကူပညာနဲ့ဒီဆောက်ရတယ်မိမိအချိန်မှာလိုအပ်ပါလေအပညာလိုအပ်တာပေါ့ဘဝတကူပညာနဲ့ဒီဆောက်ရတယ်မိမိအချိန်မှာလိုအပ်တယ်ပညာလိုအပ်တာပေါ့မောင်ရဲ့ဟာနဲ့လာပြောအမလေးပညာနဲ့ဒီဆောက်ရတာပညာဆိုလို့ဘာလို့ဟာမပညာနဲ့ဒီဆောက်ရတယ်လည်းပြောတယ်ပညာနဲ့ဘာလို့လဲဆိုဘာလို့ပညာနဲ့ဒီဆောက်ရတယ်ပြာပြီးပြီးတော့ပညာရာနဲ့ပြည့်စုံတာခေါင်းဆောင်မှသူဖြစ်နိုင်မှာလားပညာရာနဲ့ပြည့်စုံတဲ့သူခေါင်းဆောင်ဖြစ်နိုင်လားဘယ်ပညာမှမှမသိပဲနဲ့မင်းကခေါင်းဆောင်ခြင်းနဲ့ဘာပညာရောကျွန်တော်တက်တဲ့ပညာပြောရတဲ့ဘာတတ်တော့ဆိုရေထဲနဲ့ကျွန်တော်ခဲချတာပြီးပါပညာတို့ရဲ့ဘယ်လိုခေါင်းဆောင်ဖြစ်လို့ဖြစ်မလဲအဲ့တော့ဒါမှတစ်ခုတော့ရှိတယ်ပညာတက်တဲ့သူကခေါင်းဆောင်ဖြစ်နိုင်သားခေါင်းဆောင်တဲ့ခေါင်းဆောင်မှုပညာတတ်မှာပေါ့ခေါင်းဆောင်မှုပညာဆိုပေါ်သေးသေးမထင်နဲ့မင်းကတည်းကခေါင်းဆောင်ဆိုလို့ရှိရင်နိုင်ငံခေါင်းဆောင်မှခေါင်းဆောင်ပညာသင်နေတာ။မဟုတ်ဘူးကုမ္ပဏီတစ်ခုမှမင်းကြီးတိုက်ကြကြခေါင်းဆောင်ပညာ။သူခေါင်းဆောင်မှုတားရတယ်၊စီမံခန့်ခွဲမှုတားရတယ်။အဲ့တော့ခေါင်းဆောင်မှုလုပ်ချင်လို့ရှိရင်ခေါင်းဆောင်ဖြစ်တယ်၊ခေါင်းဆောင်မှုအတက်ပညာကိုသိရတယ်။ခဏနိုင်ငံရေးကိုကြွကျင်နေဦးနဲ့မပြီးဘူး။စီရုံးတဲ့ဥစ္စာဘာလို့တက်ဥစ္စာဘယ်လိုပြောမလဲ၊လူတွေဘယ်လိုပြောမလဲ။အဲ့ခေါင်းဆောင်မှုတက်ပညာကိုသိရတယ်။လူတိုင်းတက်တယ်မလို့မထင်နဲ့ခေါင်းဆောင်မှုတက်ပညာ။ဟမ်။အဲ့တော့ပညာရတဲ့ပြည်သူကခေါင်းဆောင်လုပ်ချင်နေမှာလား။ကျောင်းလိုဖြစ်နေပညာလည်းတက်တယ်ခေါင်းဆောင်မှုတက်ပညာလည်းဖြီးမှုမဲ့လေ့လာမဲ့လုပ်မဲ့ဆိုရင်ဖြစ်နေတယ်ဆရာတော်ကျွန်တော်တို့ဘွေးရပြင်းဘာလို့ရမှာလဲကြောက်တာပေါ့ကွာဘယ်လိုတော့ရမှာလဲဟာဘယ်လိုတော့မှာဆိုမင်းမင်းမခေါ်ရတာကြနောက်ကတက်ပေါ့ကွာဘယ်လားချိန်ခဲ့တယ်ပါရဲကွာမင်းညောင်လေးနဲ့သွားပြီးတော့လုပ်ရုံမိုင်းလုပ်ဆိုဖြစ်ရမယ်ဆိုတော့ပါတယ်မလားအဲ့ဒါပြင်ရတယ်အဲ့ဟာကိုကိုညံနဲ့ကိုပြန်ပြီးသုံးမှာပေါ့ကွာအဲ့လိုမသုံးမနဲ့မင်းဟိုဒီတိုင်းကြီးဟောဘာမှအဲ့ဒါထုတ်မသုံးမနဲ့ဒီတိုင်းကြီးထားရင်တော့တက်လာတာဘာမှမထူဟိုဘာလို့ပဲသုံးမကြောက်ခဏနေပါပြီးတော့ပြန်ပေါ်လာတယ်ဟာတော့ဒီအဲ့ဒီပြင်ရနဲ့ပြန်ပြီးတော့မှပြန်ပြီးတော့ကိုပါဝင်လောကမှာချင်းကပ်ပြီးသုံးရမှာပေါ့အဲ့လိုမသုံးရလို့ရှိရင်ဘယ်နဲ့လုပ်မလဲဒီပညာအဲ့ဒါအပြင်မှာချင်းကပ်ဖို့လို့အတွက်စဉ်းစားဖို့လို့အတွက်သူကပေးလိုက်တဲ့လေးလမ်းပဲဟုတ်လားအဲ့ဒီဟာနဲ့သွားရမှာပေါ့အဲ့တော့ဘွဲရတဲ့ဥစ္စာဘွဲကြီးကိုဒီတိုင်းကြီးဘွဲကြီးတိုင်သို့လို့ရတာမှမဟုတ်ဘူးလေအဲ့ဒီမင်းဘွဲကရတာတော့ရတာပေါ့မင်းကဘယ်လိုလဲဆိုတာဒီဘွဲနဲ့ညီအောင်မင်းအပညာရှိတယ်မင်းစူးစမ်းရတာအဲ့ဒီဟာနဲ့အပညာနဲ့ပြန်ပြီးဆင်ခြင်သွားမှာပေါ့ဒီတိုင်းကြီးသွားပြီးသုံးလို့တော့ပဲရှင်းမယ်ဘွဲကြီးကသုံးလို့ရတာမှာပေါ့ကွယ်ဟမ်ပြောဘွဲတခု900ပေးသားမှာဆိုဘွဲလေးလေးရတာမှာပေါ့ဒါလိုပဲကျမတို့ကလေးမ၄နှစ်လုံးလုံးသင်ယူခဲ့ရတဲ့ပညာတွေဟာဘွဲ့ယူပြီးတဲ့တော့နောက်လက်တွေပေါ်မှာဘယ်လိုသုံးမလဲဆိုတာဆရာခင်ကြီးကပြောပြပါခဏကပြောပါဟောအဲ့တော့ဒီကိုညံနဲ့ကိုပြန်ပြီးဆင်းရဲပြီးသုံးအောင်ပေါ့နော်ကိုအတက်တော့အများအကူကြီးပေးမယ်ဆိုဆီရှိရတယ်မှတ်တာလောကကိုစားပစ်ပေးမှလောကရဲ့အကျိုးကိုဆောင်မှလူရဝင်တာပညာဘာမှစိတ်မတက်တဲ့လူတွေလူရဝင်တာဘာကြောင့်လဲသိလားလောကအကျိုးကိုဆောင်နေကြီးစံကြီးပါအပြင်းတော့ဘိုးရဲနဲ့ခမင်းတို့ခမင်းတို့ဟုတ်ကဲ့ခမင်းတို့ဒီချင်းပါတို့ပါတို့ညာတို့ဒီလိုလုပ်နေတာသူကဘိုးရဲတို့ဒါရက်ကမှရှိတဲ့ဘုရားဘာသာဘာသာတို့လည်းမဟုတ်တော့ခင်ဗျာရှင်းလို့ဒါလုပ်နေတယ်ရောက်ကတော့တခုအကျိုးပြုပါလူရဝင်လာပါလေဆရာတဲ့ပြင်ရတခုရရှိဖို့အတွက်ပါရမီနဲ့ကိုယ်ပိုင်ဘယ်ရကိုယ်ပိုင်ညာဘယ်ရပုံရည်ကြီးပါလားဖြေကြလားပါရမီဆိုတဲ့ကိစ္စဒီလိုတမန်အားဖြင့်ရိုးကြောဆင်ရင်မှုတရားတွေပါလိမ့်မှာပါရမီဆိုတဲ့ကိစ္စမျိုးကသိမ့်မဟုတ်ပါရမီဆိုတဲ့ဘောက talent ဆိုတာဗီဇဘာမှဖြစ်တယ်ဆိုတာသချင်းဆိုတာမျိုးပကြီးရရတယ်ပကြီးတို့သချင်းတို့ဂီတတို့ဘာတို့ကသူကပါရမီကိုဘာမှကိုဖြစ်တာမပါလို့ရှိရင်ရကိုမရတာအဲ့တော့တချို့ကတည်းကစူးစမ်းအားထုတ်လို့ရတယ်အဲ့ဒီမှာပြောရမှာကွာအမင်းကရှောက်ပြီးဟောရောငါဟုတ်မျိုးဆက်တွေတိုးတက်ရဖို့ဆိုတဲ့စာအုပ်နဲ့ကြားဘူးရတာကြားဘူးရနော်ဟာတော့မဟုတ်ဘူးအဲ့ဒီမှာတော့ခဲ့ရပါလေ။ဒုတိယဘာမောက်ခဥောင်းလာတာ။အဲ့မှာဒီမှာလည်းပြောကြအောင်ပါ။မင်းတို့ကလေးတွေတဲ့တိတ်သုံးမှလုံးကပြောလို့နာ။အဲ့ဒီဘာမောက်ကအက်ကဒနာစပစ်ခေါ်တယ်ဒီနှစ်ပတ်လေအဆောင်ရတာကတော့တခုပါ။အဲ့ဒီမှာလို့တော့အဲ့ဒီမှာတော့ညစာဘာသူကပြောတယ်။
ဆရာကဘယ်လိုလဲကစားမိတခြားလာပြီးပြောတယ်မသိဘူးတခုပြောမယ်ကွာတဲ့မင်းတို့ငါ့ကိုဒီသင်္ချာဘာမောက္ခပြေတော့မင်းတို့ငါ့ကိုသင်္ချာပါဠိပါတယ်ဒီမက်သမက်တစ်ဘရိန်းပေါ့ကွာတဲ့အဲ့ဒါတို့ပါတယ်ဗာညာနဲ့မင်းတို့ပြောကြတယ်အဲ့တော့မင်းတို့မားနေရရဲ့ကွာမဟုတ်ဘူးတဲ့မင်းတို့ပြောလို့ငါ့မှာသင်္ချာပါဠိပါရင်းနဲ့ငယ်တော့ငါသင်္ချာတော်မှာပေါ့ငယ်တော့ငါသင်္ချာမှာခြားကျုပ်ကိုလ
ိနေတာသင်္ချာချင်းကိုရောက်မှာငါသိစိနေတာအဲ့ဒီမှာခုနကရောခုနကသူကစတန်းလေအောင်အောင်စိချင်းနဲ့အောင်စိတော့ဆရာသင်္ချာငါသိချက်သိသင်သူကသင်ငါသူ့ပူပြီးနားမလဲလေသူကသင်လေးနားမလဲနောက်ဆုံးကျဆရာနဲ့နင်းကိုပြင်းလို့ချတယ်ခုမှုသွားတာပဲကော်မလေးချက်သွားအဲ့ဒီမှာတော့တုတ်ကိုဒေါ်တာဖြစ်သွားဆရာကိုဖြစ်တယ်လို့ဘာဖြစ်မလဲမသိဒေါ်တာဖြစ်သွားအဲ့ဒီမှာသင်္ချာငါသိစောင့်မယ်ကထာနဲ့ဒီသင်္ချာတော့ဆိုစောင့်မယ်ကထာဒီသင်္ချာတုတ်ကိုတော့မလို့တက်တာအဲ့ဒီမှာခေါ်လာလိုက်ချက်သင်္ချာပြန်တော့လိုက်တဲ့ခါကျမရဘူးလေရအများရတာမရဘူးလေအဲ့ကမရတော့မှငါခုနတန်းလေးချမရ6တန်းလေးချပြန်ချလို့စား6တန်းလေးချပြန်ကြိုင်ရတယ်အစအဆုံးတပုတ်မကြာကုန်တက်ပြန်အဲ့ဒီမှာသင်္ချာ sense ပေါ်လာတာအဲ့ဒီမှာခေါ်နှက်ဆက်တယ်အဲ့ဒီသင်္မကောင်းကြီးအောင်တယ်6တန်းကိုရဆက်တယ်တောက်ဆောင်ငါသင်္ချာကုန်ပြီးဖက်ခဲ့တယ်အခုမင်းတို့သင်္ချာဗမောက်ခဖြစ်လာတယ်ငါပြောမယ်သင်္ချာငါဆက်ပြတာနောက်မှရှိတာပထမတော့တောက်မြင်ကလေးတက်တာတောက်ဒါမှလည်းပါရမီဟုတ်လားအဲ့ဒီတော့တချို့ဟာတွေကြတော့ပါရမီဆိုဟုတ်တယ်ဘုရားကပြောရတဲ့အနုတ္တိညာတို့ဘာလို့အဲ့လိုဟာမျိုးတွေပါဒီမှာဟုတ်ပါတယ်အဲ့လိုမျိုးတွေကြဒီတော့ဘာလို့အတန်ကြောင်တဲ့ကောင်ကတချင်းဆိုတဲ့ကောင်အတန်ကြောင်လဲဆိုတော့အတန်ကြောင်တဲ့ကဟိုကဒီကအတုအတန်ကွာကြောင်နေကြောင်တယ်ဘာကြောင်သူနားကွာကြောင်နားကွာခုနပေါက်လာကွာငါးဘောတန်ကြားတာအဲ့တော့ဟိုကြားတယ်လေဆိုတာသူကအဖားဆိုတာဆိုတော့သူနားထဲမှာကြားသူနားမှားလာဒါသူဘောကနားထဲမှာပါလာပြီဘယ်နဲ့လုပ်မလဲဟုတ်လားအဲ့ဒါကြောင်ပြလို့မရတော့အဲ့ဒါမျိုးသွားမလုပ်နဲ့လို့ပြောတာပတ်ခါလိုက်မှလာလို့ကျင်တယ်ဘယ်ရုပ်လဲမချောဘူးအမေမိလာကလည်းရုံးမလာဘူးဆိုတော့ဘယ်နဲ့လုံလဲဟုတ်လားမင်းသားမင်းလေးဆိုရုပ်ပြီးတော့လာအောင်မှာပေါ့ငါလည်းရုပ်ကြီးကမင်းသားလေးချင်မှရသွားလို့ခေါ်ပါတယ်မဟုတ်လားဟောမင်းကရုပ်ကျင်တယ်နဲ့ဝင်ကျင်လေးချင်မှလူရမ်းမှချင်မှာပေါ့ကွာဒါနဲ့မင်းသားထိုးလိုက်ခံတယ်တနေ့မင်းသားခဏတော့ပေါက်ခိုင်းလက်သေးနဲ့ထိုးခိုင်းအဲ့လိုလုပ်ရတဲ့လူရမ်းမျိုးပဲဖြစ်မှာပေါ့အဲ့ဒါကြောင့်မို့လို့ကိုမတက်နိုင်တော့တက်နိုင်တဲ့နေရာကြည့်ရုပ်ရှင်လောက်ကဝါသနာပါတယ်နော်မင်းတကယ်လို့မင်းသားဖြစ်နိုင်ရောမင်းသမီးဖြစ်နိုင်ဟမ်မင်းတကယ်လို့မဖြစ်နိုင်လို့ရှိရင်အဲ့ဒီနေပဲမှာအကောင်းဆုံးရုပ်ရှင်မင်းသားမဖြစ်နိုင်တော့မှာမယ်အကောင်းဆုံးဒါရိုက်တာဖြစ်နိုင်တယ်အစားထိုးအောင်မြင်ရင်းခေါ်တယ်ဟုတ်တယ်အဲ့လိုသွားတာအသာတို့အောင်မြင်ရတယ်ဒါပေမဲ့မဖြစ်နိုင်ဘူးတော့အကောင်းဆုံးစဉ်းရဲဆရာဖြစ်နိုင်တယ်ဒီလိုသွားရတာဟမ်ရောင်းအောင်လုပ်ရတယ်ပညာရှင်ကိုကျင်တရားရေတော့နေလို့ကိုကျင်တရားကြီးပညာရှင်ကြီးဖြတ်ထားတော့အမိုင်ကောင်းလိုက်ပြီကြီးကျယ်သွားမင်းပညာရှင်ကိုကျင်တရားကြီးရေတော့နေလို့တဲ့ကိုကျင်တရားကြီးပညာရှင်ကြီးဖြတ်ထားတော့တဲ့ဒီမဲ့ရုပ်သာသွားလိုက်ပေါ့ပညာရဲ့ကိုကျင်တရားရဲ့ဆိုကိုကျင်တရားပညာဆိုတာသိတာကိုရှင်တရားဆိုကျင့်လာ။သိမှကျင့်လို့ရတယ်။သိရင်မကျင့်ဘူးတော့ကိုရှင်တရားမကောင်းဘူး။နော်မသိဘူးတော့မကျင့်တော့။သိလို့သိရမှကျင့်လို့ကျင့်ရအောင်။အဲ့ဒီကိုရှင်တရားဘယ်ပုံမှာတည်လဲဆိုသီလပဲ။စောင့်ထိုင်ခြင်း။သူများပြည်စီလိုချင်တာပေါ့မယူနဲ့လို့ခါ။အဲ့ဒါသီလပေါ့ကိုရှင်တရားပေါ့။နော်။ကိုကကြီးကလည်းလိုချင်နေတယ်မသိဘူး။သူ့တယ်လည်းပြေးလိုက်ပေါ့။သူ့ပဲလည်းစဉ်းစားပေါ့။ဟောလောကကြီးမှာအကုန်လုံးကကိုယ့်အတွက်ကြီးနေတာ။ကိုကြီးကနေတာမဟုတ်ဘူး။ဟုတ်လားဓာတိဓာတ်ဆံပြေလုံးเนี่ยပြောအောင်ကိုကျင်ခဲဆိုမမညာကကိုကျင်ခဲတရားကြည့်တော့မမညာရေအဲ့မှာမမညာကတော့လာကျွန်တော်သိကြည့်ပေါ်ကြတာပေါ့ကျွန်တော်အဲ့မှာမသိကြကျွန်တော်မသိကြတာမသိလိုက်ဘူးအနာလူကြကထောင်ကဲမသိကြနေပြီဆိုတော့မှကျွန်တော်မှအယောရီကြီးနဲ့မသိကိုကောက်တက်လိုက်တာအ내ကအထက်အပြောပြင်မဲ့ကရောက်တော့အဲ့ဒီမှာဘယ်ချက်ရှိနေမလို့အားရတာမမညာရေဆိုအဲ့တော့ရေလုံးတော့အ내ကတင်လက်ပေါ့တော့သူများကြီးမြင်တာကိုယ်ကလက်ကိုဆက်ရလမ်းသိကြည့်တော့မှဗိုက်ကချီးမြင်တာအဲလိုလေးပေါ့ကြည့်ရတဲ့သူ့ပဲကိုယ်ပဲစဉ်းစားရတဲ့ဟာလေးပါတယ်ကိုချင်းတရားကောင်းလာတာဘောဟုတ်လားခက်တာမှလို့ပြေခေါ်မျိုးမြင်မှုဆိုအဲ့အကြောင်းကြားကိုရှာတာခရီးဖြစ်သွားတာအဲ့အကြောင်းကြားကိုသိသွားတာမစ္စနာကြည့်ပါလားဒီပန်းနေရာဆိုတော့ဘာကြောင့်ဖြစ်လဲသိတာဘာကြောင့်သိရလဲသိတဲ့နေရာရှိလို့ရှိရင်မသိတဲ့နေရာမရှိဘူးလားခက်တာအကြောင်းတရားမဟုတ်လားမသိတဲ့နေရာကြည့်အောင်ငါသွားမယ်ရှာမယ်ဆိုတော့မှရှာတော့မသိတဲ့နေရာကြည့်အောင်သွားကြလက်နဲ့ကြမ်းလေးလိုက်ရှာလို့ရတာမျိုးမဟုတ်ဘူးဒါမျိုးဟုတ်လားအဲ့ဒီတော့ထိုင်းပြီးစဉ်းစားကြတာဘာလို့ကြာလဲဒုက္ခတွေက6မိနစ်ဆိုတော့မင်းစဉ်းစားကြည့်ပါတော့ရှာလိုက်ကြလေနောက်ဆုံးရတဲ့ခါကျတော့မှအကြောင်းရရှာပြေးတယ်ဒါပြေးတယ်အနေကစာတိတန်ဆာကဆိုမကျေဝါလိုက်ဆိုမတူဘူးလားဖျားဖြစ်တော့ဥတိုင်းကြည့်လိုက်တဲ့ဆိုဟုတ်လားငါရဲ့ခန္ဓာကိုယ်အသိစိတ်ကိုဆောက်ခဲ့တော့တဏှာရောက်ကြလက်သမားမင်းကငါတွေ့ပြီဒီအစားကငါ့အတွက်ခန္ဓာကိုယ်အသိဆောက်ခွင့်မရှိတော့ဘူးတဏှာရောက်ကြလက်သမားအကြောင်းကြီးကတည်းကဒါအကြောင်းပေါ့ဟုတ်လားအဲ့တော့
ပညာဆိုအကြောင်းပြောက်သေးလို့ဆရာပြောတယ်ဒီကောင်ညာမြင်မှုနဲ့ဘယ်လိုပတ်သက်လဲဆိုတော့အဲ့ဒါပဲပေါ့ကိုရင်နော်ဒီဟာကဘာမှမထူပါဘူးဒီမဲ့စဉ်းစားကြည့်ရမလို့မျိုးလုံးနှလုံးရှိတယ်နှာခေါင်းနှစ်ပေါက်ရှိတယ်မျိုးနှစ်ဖက်ရှိတယ်မျက်စရာရှိတာစဉ်းစားလားစဉ်းစားလားပုံညာစရာရှိလားတုံညာဆိုတဲ့အဓိပ္ပာယ်ကဘာလို့ဘာမှမရှိတာဒါမှဘာမှမရှိတာကြီးကလောကမှာမရှိဘူးလားဒီမဲကွာမျက်လုံးနှလုံးရှိတယ်အဲ့မျက်လုံးနှလုံးမှာဖြစ်နေမှာပေါ့ကွာနှာခေါင်းနှစ်ပေါက်တွေနှာခေါင်းနှစ်ပေါက်ဖြစ်နေမှာပေါ့ကွာမျက်စုံတော့ထုတ်လိုက်တဲ့အခါကျဒီကောင်တစ်ပြီဖျားနှစ်စုံတော့ဖြစ်နေတယ်ခွေးနှစ်ကောင်မှမဖြစ်နိုင်ဘူးလားထုတ်တာအဆက်ခေါ်တာထုတ်တာအဲ့ဒီထုတ်တာကိုပြန်ပြီးသုံးတဲ့အခါကျမှအလီပေါင်းဖြစ်တာအလီပေါင်းနေသူ့ကြည့်တက်ကဘာလုံးကြဒီနေ့ကလည်းဘာလုပ်ရလဲ။ဘာမှတော့မရ။အဲ့ဒီအိမ်ကပညာသာသူ့ကြည့်တော့ဘယ်တော့မှရမှာမလဲကွာ။ဘယ်အဲ့ဒီဆိုပြန်ပြီးအတော့ချရမှာ။ဘယ်အတော့ချတဲ့ပုံမှာမူတည်တည်အတော့ချမှာပေါ့။တော်ဝဲရှင်မ။အခုမစားတတ်တဲ့ကိုငါအရင်မင်းတော့ဘာလို့တော့လို့ကဲ။မင်းတို့ကလည်းစားဟုတ်နဲ့မင်းတို့ရင်တော့စားသိတယ်။ကဲ။ခွင်းခွေးသုံးတာပေါ့လားမင်းတို့နဲ့။ဒီပညာကိုသုံးရချင်မှာလား။ပြောမိတာဘာလို့မေးတာ။မေးတာလားကွာမင်း။ပညာမဲ့မို့လား။ဖြစ်အရင်ရှင်းတဲ့အရေးအတွက်ကိုခွဲကြကြပါအာအရင်ရှင်းတဲ့အရေးအတွက်အရေးအတွက်ဆိုအရေးအတွက်ပါအရင်ရှင်းဆိုအရေးချင်းပါရှင်းပါလားရှင်းပါလားအောင်မင်းတို့အဲ့လိုပိုင်တာဖြေပုံကအရေးအတွက်နဲ့အရေးချင်းဆိုတာသွား quantity to quality ဆိုတာရှိခဲ့မလဲကွာပြောရင်လည်းပြအရေးအတွက်ကဥပမာဆိုကြပါစို့တစ်ခုမှဖြစ်သေးဘူးနှစ်ခုမှဖြစ်သေးဘူးသုံးခုမှဖြစ်သေးဘူးအချိန်များလာတဲ့ခါကျဖြစ်သွားနှစ်လုံးနဲ့ဆီကိုကြည့်ဦးနှစ်လုံးမှများတော့ရှင်းဖြစ်သွားတယ်အရေးအတွက်ပေါ့ကွာနာရပေါင်းရတာအရေးတွေပေါ့ထိခက်လားအရေးချင်းပေါ့တော်တော်များများကြိတ်ကြည့်နေပါဆက်လာဒါပေါ့ကွာရှင်တို့တို့ထို့တဲ့ရဒီဒီတက်တက်တက်လာတဲ့စန်တီဂရိတ်မှာ1 2 3 4တက်တက်တက်လာဒါဆိုပဲကြာခန်းတက်လျောက်ဘောဆိုပွက်လာဘိုင်းလင်းပွိုက်ဟုတ်လားအဲ့ဒီဒီဒီဖြေးဖြေးပူလာတဲ့ဥစ္စာတွေအရေးတွေပေါ့ကွာအဲ့ဒီများတဲ့ခါကျအရေးချင်းပေါ့ကွာတယောက်အားနဲ့ယူလို့မရသံဃာနဲ့ယူရရည်ဆိုတာဒါအရေးတွေပေါ့ကွာသံဃာအားကတယောက်နဲ့ယူလို့မရဘူးသံဃာနဲ့ယူရရတာအရေးချင်းပေါ့ကွာဆက်ပန်းကြည့်တူကလာဒီလိုပါလားနော်အဲ့ဟာတော့ပါလားနော်ဒီကနေ့ကိုတခုတစ်ထောက်တစ်ထောက်ပဲစာကြက်ပြီးတော့မှတ်မိအောင်ကြက်တယ်ဆိုတော့ပညာရှင်ကြီးပေါ်ရောက်တယ်မှတ်မိတော့မလားဦးဇဝေးဆာဟုတ်တယ်မလားဒီနေ့တခုတစ်ထောက်တော့ဒီဒီအတွက်ပေါ့ကွာနောက်ဆုံးပြပြိကတော့ပုံဆောင်တာအရေးအတွက်ပေါ့ကွာအရေးချင်းပေါ်လိုက်ကြဟုတ်လားအဲ့ဒါပေါ့ကွာအရေးအတွက်နဲ့အရေးချင်းသာပညာနဲ့ဒနာကုံကိုနိုင်ရှင်ပြပါဘာနိုင်နေတယ်ဆိုတခြားစီဆောင်ကောင်းကားကဘုန်းကြီးပေါ့ဒနာကောင်ကပိုက်ဆံချမ်းသာတယ်ပေါ့ကွာပညာရှိတယ်ဆိုပညာရှိတဲ့ကောင်ပေါ့ကွာတော့အိမ်မှာမချမ်းသာရင်လားပညာရှိရင်လားဒါပဲရှိတာပဲငါချမ်းသာရင်လည်းငငယ်ရပြိတ်မရှိကြဘူးတကယ်မရှိရတာအဲ့ဒါလည်းမချမ်းသာတာဒါမှပညာနဲ့ပတ်သက်ဆိုငါစိတ်ဝင်စားတယ်ငါဖြစ်တာနောက်တယ်ရေးတော့ရဒီကောင်ချမ်းသာရင်ဘိုးချမ်းသာရင်သူချမ်းသာသွားတာပဲချမ်းသာတော့ရချမ်းသာတာပေါ့ငါလည်းသူချမ်းသာလို့ဆိုသိတယ်မယ်ဟာချမ်းသာဆိုမဆိုးဘူးပေါ့ငါလည်းဘိုးကြည့်စီစီသုံးနိုင်တယ်ပေါ့ကောင်းတယ်ပညာလေးနဲ့ငါလေးနဲ့ငါသုံးရတာပဲပေါ့ဒါမှသူ့စိတ်ထဲမှာတာမိုးအင်းကြီးဝေးမှသူကနွေးတယ်လို့ထင်တယ်ငါကဘာသာကဒီတာမိုးအင်းကြီးတွေနဲ့မျိုးပြီးရတယ်ငါ့ဘုံမှာဒါတော်ယူပေါ့ဖခင်ကတော့အဲ့အသိပညာကိုသူကတာမိုးထားတယ်ထားလို့မလို့အဲ့ဒီပက်ကောင်လိုက်မှသိဆိုရင်ဖခင်လိုက်နေသူ့တော်မှာမင်းတို့ကောင်းလေးကွာဘာရည်ရသေးလဲမင်းရောကြောင်မှပါတယ်ဒီကြီးမကြည့်ရစားချုပ်ပြစားကောင်းစပင်းကြီးရဲ့ဒိတ်ပါဟာအဲ့ဒါကနေသုံးတော့မင်းတို့လည်းဒါတစ်ချောင်းချာရှာတာဟုတ်လားဟာပြောဟာသင်ဟာသင်ဟာကြတော့ဗျာအာတန်ကဘာမဲ့သင်ကြဲကောမှသူများတွေဖြစ်ကြတာရှိသားပဲကွာဘန္ဓုကုဏနေမုတ်လေးနဲ့လင်းကြရတော့ပတ်ကူဟုတ်လားသင်တို့ကလည်းအလောက်ပါဖြစ်ပြတဲ့ဝိတ္တိလေးဟာဝိတ္တိရှိတယ်အဲ့ဒါလေးယူပေါ့ကွာဟာအဲ့ဒါလေးကကိုယ်စားပြအဲ့ဒါမင်းချုပ်ဖို့အတချောင်းကြတာအဲ့ဒါလေးကိုအယောင်အယောင်ဆုံးလိုက်ကွာနဲ့ကိုယ်ကွက်ဒီကွက်နဲ့မကြီးလို့ရှိမင်းသိခေါအောင်ဆုံးလိုက်ပြီးတော့ဘာမှလုပ်မလဲကိုယ်ပတ်ထားလိုက်တော့အပေါ်တရာအောက်ထဲချုပ်ဖို့ဣပုရိထေသာတော့ပေါ့ကျွန်တော်ထွေးတော့အောက်ကတပိတ်တစ်ခုရှိတယ်ပြီးတော့ဆိုတာမင်းဘာမှကြီးမင်းတန်းအဲ့တော့တွေ့မနေနဲ့စားတဲ့ကမှငါဒီတရားအထုတ်လို့စားတာဒီဥစ္စာအရသာရှိရှိမရှိငါနဲ့မဆိုင်ဘူးအဲ့ဒါမတွေ့နဲ့ဟာဒီလိုတော့ပဲရှာအဲ့ဒါကြောင့်မင်းလိုတဲ့တည်းရှင်းမျိုးပဲရှိတယ်ပါတဲ့ပြိဿရရှိမှတော်ပါအဲ့လိုကိုချတာရှင်းမလားမင်းမင်းတို့လည်းအဲ့တိုင်းပဲမင်းပညာရှာတဲ့ကိစ္စကိုမင်းတို့အဲ့ပြိဿရရှိပန်းနဲ့လုံလောက်လို့ရှိရင်အဲ့ဒီနဲ့ကနေတကယ်ကြက်လိုက်ခါခါတော့ဟိုအားစားနေတာလို့ဒီလိုရှာနေပါတရားတိုင်းနဲ့ဒီလိုလေးဝေးရင်ဒီနော်အဲ့ဒါတို့တွေများလို့နေလို့ရှိရင်အဲ့ဒီပဲစိတ်ရောက်မှာပေါ့ဟုတ်လားလားတော့ချောင်းပြင်းနေဆိုတာညိုတွေကြက်စမ်းကြတော့တိတ်တာလောက်ပြင်းပြီဆိုလို့ရတယ်။စားလဲစားကိုကကိုခေါင်းမချုံပြီးအိမ်လာဘယ်သူမှမရှိဘူး။အဲ့ဒါပြဖို့ကဘဲရှိတာဆွဲရသေးတာ။ဟုတ်လားဘိုးကြီးမှတော့မဟုတ်ဘဲရှိတာပေါ့။ဘဲ
င်းအောင်လို့ငါကြီးလာနေရင်မှုကြတော့ရင်လို့ကြပါတရားကြရင်တရားနဲ့ဘောကဘယ်မှာကျန်နိုင်တနာချာပေါ့တရားတော့လည်းသူ့ပုံနဲ့ဆိုတော့ရှိတာကြီးပဲဘယ်ကုန်ကိုလိုချင်တော့တာပေါ့ဟမ်ချစ်ခင်လေးသားတော့ဆက်ခင်ဗျားနဲ့မြန်မာနိုင်ငံလူသားတော်ကြီးလူလိုက်ပြီးသူကကြီးဘုမတော်ကြီးဖားကြီးဘိုးရောခါဤအမေပညာကျိုးသက်မှုတွေ့တော့မှမှတ်တမ်းနဲ့ကိုကျင်တရားကောင်းအောင်ဆောက်တည်မှုစန္ဒတော်အချက်များကိုဆရာလေးလာသိစောက်ဒီနေ့ကျောင်းသားတို့ကဘုသူတ္တအတူယူအားကြရပြောပြပေးပါဂျူလီလေးသားရဲ့ဘုရားမျိုးဆက်သိကျောင်းသားများအမေမင်းတို့ကအလကားအလကားနဲ့အဲ့ဒီတော့ဗျဓမ္မကြီးရှိတယ်ကွာကိုယ်ကပေါ့ပြီးငါပိုင်လဲရတဲ့ကိစ္စအဲ့ဒါတော့ငါပြောင်းလာအလုပ်ဆော်လုပ်နေဘုရားကမင်းသူကဒီလိုကသူ့မှာသိတစ်ချက်နဲ့ချက်တော့ပြလိုက်ပါနော်ဘုရားကငယ်တော့မင်းကြောင်းထားလို့မရဘူးအဲ့ဒါသိတယ်မလို့ကြောင်းကိုမနေရကြောင်းထားတာကိုမနေတာအကြာကြီးသူတော်ကြီးမှရောက်တရတာအသက်9နှစ်လောက်ရှိပြီကြောင်းထားတော့အဲ့ကြမှာကြောင်းနေတာဘာလို့ထားတာရှင်တော့ကိုကိုဦးအောင်ကကိုအောင်ကကိုရှင်ပြတော့ကိုကသူလည်းရှင်ပြနေတယ်ကွာဟာရှင်ပြတော့ရှင်ပြရင်ရှင်ပြရင်ကျောင်းရှင်မရှင်ပြရင်ကျောင်းလေးကျောင်းမရှင်ရှင်ပြလို့ရအောင်အဲ့ဒါမှဒါရင်ကောင်းတယ်ကျွန်တော်ကျောင်းလေးအဲ့ဒါမှကျောင်းထားလို့ရတာရှင်ပြရှင်ပြမယ်ဆိုတော့ရှင်ပြလို့ရှင်ဘယ်ဆိုင်ကျဲသူကဘိုးကျော်လည်းဆိုင်ဝါနာပါလေသိဒီလိုသိကြည့်တဲ့ခါဒီလိုဒီလိုလို့ဒီမှုတွေပါလေအပေါ်ရောက်ကြည့်ရဲအဲ့ဒါဟာမျိုးကျွန်တော်အဲ့ဒီကြက်တဲ့ဆိုင်ကိုနှားဖို့ပေးရတယ်ဒီလိုမင်းတို့ပြောရမှာဘိုးကျော်အောင်ဆိုင်အကိုဦးအောင်လည်းရှိပါဦးHe is my godfather. Not godfather. So, I don't know. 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 I don't know.ကြည့်ပြီးတော့ပြန်လာတယ်အဲ့ရုပ်ရှင်ဇာတ်လမ်းအချင်းချုပ်ကိုအင်္ဂလိပ်လိုရေးတင်ရမတင်နိုင်မကြည့်အောင်အဲ့လိုလုတ်ခဲ့ရမင်းတို့အဲ့လိုလုတ်ခဲ့ပြီးတော့ရံတော်တက်ပြီးတော့သူကနိုင်ငံရေးကိုငငယ်တဲ့ဝါသနာပါလွတ်လပ်ရုပ်သိလို့ရှိတယ်အဲ့ဒီမှာလိုချင်တော့တဲ့လိုကြောင့်သာတတ်မဲ့ကအင်္ဂလိပ်လိုပြောရတယ်ဘာမှလို့ပြောလို့မရဘူးဟောကလားကြောင့်လားတွေပါတယ်ဒီကြောင့်လားတွေပါတယ်ဒီအောင်ရဟောဘက်ကနေပြောအင်္ဂလိပ်လိုပဲအိန္ဒိယနေအောင်လာတဲ့ကောင်တွေပါတယ်နဲ့အောင်လာဒီမှာသူကအင်္ဂလိပ်လိုပဲပြောတာကောက်ကွက်အဲ့တမ်းမဲ့ကမှတခါတယ်ကြောင့်မတမ်းမဲ့ကမှအင်္ဂလိပ်လိုပြောရမှာဆိုတော့အင်္ဂလိပ်လိုမပြောရလို့ရှိရင်ရဖို့မရဘူးဟောကလားအင်္ဂလိပ်လိုသူ့လည်းပို့ကျွမ်းတယ်ကျမ်းမဲအောင်ဆမ်းမဲအင်္ဂလိပ်လိုမပြောနဲ့ကိုကတိတ်ဘာသာပြန်တမ်းမဲ့ကမှဝင်လို့လို့မရနိုင်ဘူးဆိုတော့မှာလို့တဲ့ဖြစ်တော့ပါလီမန်မှာပြောခဲ့တဲ့အင်္ဂလိပ်ဝင်ကြီးတွေကောင်းမဲ့ဆိုတဲ့မင်းဝင်တွေဒီစရီလို့ glassstone လို့ဆိုတဲ့မင်းဝင်ရှိကြီးတွေအလွတ်ကျက်ပြစ်တာအရှင်ကြီးမတော်ရည်မင်းဝင်ကြီးတွေအဲ့ဒါတွေအကုန်အလွတ်ကျက်ပြစ်တာဒေါက်တာပန်းမော်ရဲ့အတန်းပူတယ်ဆိုအဲ့ဒီအတန်းကိုသူ့အောင်ကိုတယောက်ထဲကျင့်တာမင်းအဲ့လိုလုပ်တာအဲ့ဒါကိုကျင့်တရားအဲ့ကိုကျင့်တရားနဲ့မဆိုင်ဘူးအဲ့ဒါတတ်တတ်ပြောကိုချင်းတရားကြတော့လည်းဘယ်တော့ဖြောင်းလဲဆိုတဲ့စားဘယ်တော့ချုပ်ကြည့်နေလဲဆိုတာငါတခုလည်းပြောဂျပန်ပြည်ရောက်တာသူ့အထုပ်ပတိနော်အထုပ်ပတိမှာသူရေးတာသူကိုယ်နဲ့ရေးထားတဲ့အထုပ်ပတိသူ့လက်ရေးကြီးနဲ့ကိုနားဖားတာကိုအောင်ပန်းစမှာကော်ပီကြီးရှိတယ်ငယ်တော့အဲ့ဒါရှမ်းပတ်ငါငယ်ရရှိတယ်ဂျပန်ပြည်ရောက်တဲ့ရေးတာကိုမတလားနှာတော့လိုက်တင်းနပ်ပြလိုက်တဲ့ခါတင်းနပ်တော့တယ်မှာသူ့ကိုခါတယ်နောက်ဆုံးမှကြတော့နှာတော့ရှိခဲ့တယ်သူ့ဟာဂျပန်မှာသူကထုံးတတ်ဖြစ်လာတာဒီဟာသူ့ရဲ့ရည်ကြည့်မှုတော့မှာဘာမှအပြစ်မဟုတ်အဲ့တော့သူကယောက်ျားလေးဖြစ်တယ်မိမလေးနဲ့ပြောပါရင်လည်းဆိုတော့စနစ်တကျကိုတခါပြောပါဖို့လို့ပြီးပြီးတယ်နော်အဲ့တော့သူကတော့ထုတ်ခဲ့လို့ဖြစ်ပြီးဒီညာလိုက်တယ်ကျွန်တော်ကြီးစိတ်ကြီးတယ်ငါဒီဥစ္စာဟာငါ့ကိုစံချိန်မှဖြစ်တယ်လို့ခံစားနေတယ်စားတယ်ဂျပန်ကသူ့ကိုစမ်းနိုင်လို့မဆိုဘူးငါ့ရဲ့ကိုကြီးကိုစမ်းနိုင်ခြင်းဖြစ်ပြီးခံစားတယ်ထို့ကြောင့်ငါ့ဤဒီလိုဘဝကိုအိမ်အောင်ကြမှာဆွလို့မျိုးတော့အလေးခံရထိုးထားဖို့လေကျွန်တော်ကြီးရှောင်ပလိုက်လိမ့်မယ်ကဲကိုရင်တို့နဲ့တော့ဒီနေ့လက်တော့ပဲမင်းတို့ဟာစဉ်းစားကြကျန်တဲ့ဥစ္စာဘေးရှိလိုက်နော်ဘယ်တော့ဖြစ်အောင်အပြည့်ယောက်ျားကောင်းလဲဆိုတက်ကြည့်ချုပ်တီးချင်းချိုးကြံခြင်းဆိုယောက်ျားကောင်းမှန်တယ်မြမင်းမင်းမြမှန်တယ်မြချုပ်တီးချိုးကြံမှုမှာအားကြီးရတယ်ကိုယ်စိတ်ကိုထိမ့်နေရတယ်နိုင်ရတယ်မာစတာဆက်မာစတာဟုတ်ကိုကိုကမာစတာလုပ်ခဲ့နော်ပြန်မိုးနေဆရာကလည်းလူကောင်းလူတော်နဲ့လူတော်လူကောင်းအကြောင်းပြောလဲဖို့ရတယ်ကြားဥပါတယ်တဲ့ဆရာအနေနဲ့ဘယ်လိုဖွင့်ဆိုလဲဆိုတာသိကြမှာလဲခင်ဗျာလူကောင်းနဲ့လူတော်နဲ့လူကောင်းနဲ့လူကောင်းလူတော်ဆိုတာရှင်းတော့ပြောမှလွတ်ခါတာပါဒါပါတို့အရင်ဆုံးကတော့လူတော်လူကောင်းဆိုတော့ပြောတော့တို့မူလဆက်ခါလဲတွက်နေပြီတော့အိဗယ်ရှိပါတူတဲ့ဒုက္ခနာမှာအမှဒီဥစ္စာဖြစ်သွားတဲ့ဥစ္စာတခြားမဟုတ်ဘူးကဒီဥဒ္ဒရာကြီးဥနေပင်ကအဲ့တော့ပြောလိုက်ချက်ဘူး
တော့ဥစ္စာ तू อ่ะ तू အတွေ့အကြုံနဲ့ तू ဘာတွေစိတ်ညစ်ပြီးပြောလိုက်တယ်မသိဘူးပြောတဲ့ဥစ္စာကကျွန်တော်တို့တဲ့အဲ့ကိုချင်းသိက္ခာကောင်းတဲ့လူတွေများလာရဖို့လူတွေတဲ့ပါတီမှာစုဖို့လူတွေတဲ့အဲ့တော့တစ်ခါပြန်ကြတော့ဟိုတဲ့မတော်တဲ့လူကိုတော်အောင်လွတ်လိုက်ရတဲ့ဥစ္စာကလွယ်သေးတယ်တော်အောင်သိပြီးပြရတယ်မကောင်းတဲ့ကောင်ကောင်းအောင်လုပ်ရတယ်ဆိုတော့တော်ကိုခက်တယ်တဲ့ဒါကြောင့်မလို့ကျိုးကတစ်ခါကြီးကလူတော်လူကောင်းဆိုမှချမ်းကျွန်တော်စိတ်ကမှလူကောင်းတာကိုပို့ပြီးတော့လူကောင်းလူတော်ဆိုတော့ကောင်းတာတောင်ဥစ္စာပေးရရမလားအောင်းမိမိတယ်လို့သူကပြောရတာအဲ့တော့ဒီနေ့တော့ကတယောက်ကမိကိုပြောလိုက်ဆိုသတင်းသာဆရာဆိုတာဟုတ်ကဲ့ဒီတော့ဒီမှာမှားမေးပြီထိုးချက်ကြောင့်မို့လေးနဲ့ဆိုကျွန်တော်ပိုက်သွားပြီဘာညာဘာညာနဲ့ရှောက်ပြီးလုပ်ရတဲ့ဥစ္စာနဲ့လူကောင်းလူတော်ဒေါင်းလူတော်ရှောက်တာဒါပဲအမအတူတူပဲတော်တယ်တော်ချင်းနေစွန့်ရင်နဲ့ဆိုင်ကောင်းချင်းနေစာရိတ်နဲ့ဆိုင်စွန့်ရင်လည်းရှိရမယ်ကိုချင်းလည်းကောင်းရမယ်ဒါပြောချင်တာပဲဟုတ်လားအခုဖြစ်လာတာပဲဆိုစီးပွားရေးတကားပဲစီးပွားရေးလုပ်ငန်းတကားဖွင့်လိုက်ရတယ်အမြဘာတွေပါလာလဲဆိုပစ္စည်းတွေညာကြီးဝင်လာအဝတီအထည်တွေအလုံးပစ္စည်းတွေဟိုဝါတွေတရားတွေဟာအများကြီးပဲဝင်လို့မကုန်နိုင်ဘူးအဲ့ဒီအများကြီးဝင်လာတဲ့ရုပ်ဝတ္ထုပစ္စည်းတွေကိုနင်းတို့မက်မောင်းအားကြီးလို့ရှိရင်သတိတတ်ပြတ်သွားတယ်နော်ပညာတုတ်တက်မှုဘဝတုတ်တက်မှုဆုတ်ဆိုင်သွားတယ်အဲ့ဒါတွေသူ့မက်မောပါနဲ့အဲ့ဒီဥစ္စာမျိုးတွေကိုမက်မောင်းအောင်အားကြီးတဲ့သူကစိတ်ညစ်အားခန့်ညံ့လူတွေလို့သဘောထားရုပ်ပစ္စည်းရဲ့သိဆောင်မှုကိုတော်လှန်နေတဲ့ဉာဏ်တရားတွေဘယ်တော့မှမမြင်ဘူးကွာမှတ်တာရုပ်ပစ္စည်းရဲ့ဆွဲဆောင်မှုကိုတွန့်လှန်နေတဲ့သူမှအဲ့ဒီရဲ့စိတ်ကမှအားကောင်းတဲ့စိတ်၊ဓမ္မကြီးကောင်းတဲ့စိတ်မြင့်မြတ်တဲ့စိတ်ဖြစ်လာတယ်။ဒီနေ့မှာလို့စီဝါရီတကားဝင်တဲ့သူပါလာတဲ့ရုပ်ပစ္စည်းညာရဲ့ဆွဲဆောင်မှုကိုထိတ်တဲ့လောက်ရုံးကန်နိုင်တော့စိတ်တော်ရှိတော့သူများဖြစ်ကြပါလေ။အဲ့လိုအဖြစ်ကိုချင်းတရားရှိတော့ကောင်းလာတော့သူများလည်းဖြစ်ကြပါလေမိမိကိုမိမိပတ်ဝန်းကျင်တဲ့အတော့ဝင်အောင်လုပ်နိုင်တော့ယောက်ျားတော်မိမိနဲ့လည်းဖြစ်ပါစေလို့ဆရာညီကို